ี่ชูนี่ได้ไม่เสียมีอารมณ์เลยมิงกลาบาลุนนกเสฉิมบาร์เลยอภิมายาชินี่ได้จะมาดูเอ็ดีพี่อามาสเลยกูเลยมิงกลาบาลุนนกเสฉิมบาร์เลยชินโอเคป่ะทีนี้สรุปชินเลยอายันมายิงคงพวกเก่าเนี่ยสิสินเนี่ยว่าห้องโปรเจกต์มาอภิมายาชินี่ได้ไม่เสียมีอารมณ์ยิงคงจ้าละชินว่าห้องโปรเจกต์มาบนโอชิเดสรุปชินเอากันนี่บนโอซาลิดีมีมีนี่ล่ะไปรู้ยาบาเลยพี่เห็นอคุสโลชินรู้เยบ่เนาะในยาจ่อๆ300วินจินชินี่บีถ้าไม่ยงจีเดบ่เนาะทีเอสซีซินกากูก็ฉิฉินบ่เนาะลายอกพี่ด้ออินคาร์เนมาซีซินน่ะဖြစ်တဲ့အတွက်ကြောင့်မလို့မတိလိုက်ရတဲ့တူတွေမကြားလိုက်ရတဲ့တူတွေမမြင်လိုက်ရတဲ့တူတွေလည်းရှိနိုင်တယ်ဒါကြောင့်မလို့အခန်းထဲမှာရှိနေတဲ့စီးပွားရှင်များအားလုံးရော World Home Project မှာကြီးရှုနေတဲ့နိုင်ငံတကာကစီးပွားရှင်များအားလုံးရောပဲဗောနော World Home Project ရဲ့ base ကိုတစ်ချက်လောက်ဝင်ပြီးတော့ကိုလိုက်ကို share လေးဗောနော်ကိုရဲ့ဖွဲ့သားလေးတွေ group တွေထဲမှာထပ်မှန်ပြီးတော့ share ပေးဖို့အတွက်ဗောနော်တိုက်တွန်းချင်ပါတယ်ဒီနေ့ကျတော့အရင်ကကောင်းတဲ့အစီအစဉ်ဖြစ်တဲ့ကိုတိချင်တဲ့ network marketing နဲ့ပတ်သက်တဲ့အရာတွေကိုနားမလည်သေးတဲ့အရာတွေအားလုံးကိုကျမကအားလုံးရဲ့ကိုစား World Home Project ကနေကြီးရှုနေတဲ့မိတ်ဆွေများအားလုံးရဲ့ကိုစားပါတော့ဒီနေ့ကျမတို့ရဲ့ဒီပြမဆလိုက်ဝင်းကိုလာရောက်ပြီးတော့မေးမြန်းတော့မှဖြစ်ပါတယ်အကြောင်းမလို့ကျမအပါဝင်အဖွဲ့သားတွေအားလုံးလည်းအမကိုယုံကြည်တယ်ပေါ့နော်ဒီနေ့မိခွန်းတွေအားလုံးဟာအမဟာတီးကြပြီးတော့ပြက်တာမှန်ကန်တဲ့အဖြေတွေကိုဖြေနိုင်တယ်ဖြေပေးမယ်ကျမတို့လည်းအားလုံးနားလေတပေါ်ပေါက်သွားမယ်လို့လဲကျမယုံကြည်လို့ပေါ့နော်အားလုံးကိုလည်းအတူတူကျမအပါဝင်အမကိုဒီနေ့ပေါ့နော်တိရှင်တဲ့အရာလေးတွေလာရောက်ပြီးတော့မေးမှန်းမှာဖြစ်ပါတယ်ရှင်ဟုတ်ပါတယ်ဒီနေ့မှာအပြင်မှာလာတဲ့သူတွေလည်းအများကြီးပဲရှိရယ်နော်ဟုတ်ယုံမှာဆိုလို့ရှင်ပြည့်နေရောပဲပြီးတော့ World Home Project မှာဆိုရင်လည်းလူကြီး263ယောက်ရှိတယ်အခုလည်းရှိနေသားမှာဟုတ်အခုလို့online နေမှာရောเนาะတည်နေဆိုရင်လဲကြံ့နှံ့နေတာပဲဟုတ်တယ်မလားဟုတ်တယ်ရှင်အဲ့ဒီတည်နေကိုတိရှင်နေเนาะမေးစရာမေးခွန်းနေမှာအများကြီးပဲတယောက်ချင်းစီလိုက်ခေနေမယ်ဆိုလို့ရှင်เนาะတေးကြတဲ့အမားတို့မေးခွန်းဖြေတဲ့အချိန်နဲ့ပဲအလုံးလုံးတဲ့အချိန်မရှိတော့ပြတ်သွားမယ်မှန်ပါရှင်အခုလိုမျိုးလေးနိုင်ငံအသီးသီးမှာရှိတဲ့သူတွေရောအပြင်မှာရှိနေတဲ့เนาะကိုတိုင်းကိုကြလာရောက်ပြီးတော့လေ့လာတဲ့သူတွေရော World Home Project ထဲမှာအလုံးကိုစီကိုငါနော်ကိုပိုင်စီးပွားရေးကိုဝင်ရောက်လောက်ကင်ပြီးတော့မှနေစာအလုပ်လေးတွေတွဲပြီးတော့လုပ်တဲ့သူတွေရောတနေ့တစ်ချိန်ထဲမှာပဲအကုန်လုံးတီးခွင်ရအောင်နော်မဆူလိုက်ကလာရောက်ပြီးတော့ဖြည့်ပေးมาဖြစ်တယ်အခုလို့ဖြည့်ပေးတဲ့အကြောင်းရင်းအကြတော့မဆူလိုက်ကကိုလုံးနေတဲ့အလုပ်ကိုကောင်းတယ်မကောင်းဘူးကိုကိုတိုင်းတော့မှမသိရင်သူများတစ်ခါဘလို့သွားပြောမလဲဟုတ်လားပြောမရေဟုတ်ပြောမရေရှင်ဟုတ်တယ်ဒါကြောင့်မလို့ကိုလုံးနေတဲ့အလုပ်ကိုကိုကိုတိုင်းလည်းအရင်သိထားရမယ်ကိုကိုတိုင်းလည်းနားလည်ထားရမယ်ဟုတ်တယ်နော်အဲ့တော့ကိုကိုတိုင်းနားလည်ထားဖို့ဆိုတာကသင်ယူထားဖို့လိုအပ်တာပေါ့ဒါကြောင့်အမားတို့ကပထမဦးဆုံးနေနဲ့ဘာကြောင့်သင်ယူရသလဲဆိုတဲ့မေးခွန်းဟာဒီနေရာမှာအဖြေချိသွားပြီးသားပဲနော်ဟုတ်ကိုရဲ့အလုပ်ကိုတိတိကျကျသိနိုင်ဖို့အတွက်ဒီလိုအလုပ်မျိုးတွေကိုတစ်ခါမှမလုပ်ခဲ့ဘူးပတ်ဝန်းကျင်မှာလည်းမမြင်ခဲ့ဘူးဆိုတဲ့သူတွေနော်ပြီးရင်လောက်ခဲ့ဘူးတယ်အောင်မြင်မှုမရသေးဘူးဆိုတဲ့သူတွေဟာများများပို့ပြီးတင်ယူရမှာဖြစ်တယ်မှန်ပါတယ်ရှင်အဲအဲ့တော့အဲ့ဒီတင်ယူတဲ့အပိုင်းကိုအမားတို့ကအမြဲတမ်းစတင်ပြီးတော့ဒီ success mode စီးပွားရေးတွေကိုဝင်ရောက်လောက်ကင်ပြီးဆိုတာနဲ့အရင်ဦးဆုံးအမားတို့ပြောတာကတော့တင်ယူပါဟုတ်ပါတယ်တင်ယူပါဘယ်လောက်ထိတင်ယူရမလဲဆိုလို့ရှင်80ရာခိုင်နှုန်းလောက်ထိကိုတင်ယူခိုင်းတာမှန်ပါတယ်ရှင်ပြီးတော့မှကိုတင်ယူထားတဲ့အဲ့ဒီ80ရာခိုင်နှုန်းကို30ရာခိုင်နှုန်းအနေနဲ့လက်တွေ့ပြန်လဲလက်ဆင့်ကန်ပြန်လဲလုတ်ကင်ပေါ့နော်အဲ့တော့တင်ယူတဲ့အပိုင်းကိုများများဘာကြောင့်တင်ယူခိုင်းရတယ်လဲဆိုတော့လုံဆောင်တဲ့နေရာမှာအမှားမရှိအောင်လို့တင်ယူခိုင်းတာဟုတ်နော်အဲ့တော့တင်ယူတဲ့အပိုင်းကိုဦးစားပေးပြီးတော့အမားတို့ကတင်ပြခဲ့တာဖြစ်တယ်အဲ့တော့ဘာကြောင့်တင်ယူရတယ်ဆိုတော့မေးခွန်းကိုအားလုံးကအဖြေကိုလည်းသိရှင်ကြရတယ်နော်။ဘာကြောင့်တင်ယူရလဲတချို့ဆိုရင်မတင်ယူခြင်းဘူး။မှန်တယ်ရှင်။ဟုတ်လား။မှန်တယ်။စီးပွားရေးစားတယ်လောက်ကံပြီးဆိုဘယ်လောက်ရင်းရမလဲပြောလိုက်။မှန်တယ်။ဒီတင်တိုင်းနေမတက်ရှင်ဘူး။အခုလိုမျိုးအထူးသဖြင့် World Home Project ထဲဝင်ကိုမဝင်ခြင်းဘူး။အိမ်မှာနေပြီးတော့ဖုန်းထဲမှာနားထောင်ရတာကိုမလုပ်ခြင်းဘူး။မှန်ပါတယ်။အဲ့လိုမျိုးမလုပ်ခြင်းဘူးဆိုရင်တော့တေးကြတဲ့မိတ်ဆွေဘဝမှာအမားတွေအများကြီးဆက်ဖြစ်နေဖို့အချိန်ပေးနိုင်တယ်ဆိုရင်တော့ဖြစ်လို့ရတယ်။ဒါပေမဲ့မဖြစ်ဒီစီးပွားရေးလောက်ကင်တဲ့သူတွေကအဲ့လိုမျိုးအမားတွေအများကြီးလုပ်ဖို့အချိန်ပေးနိုင်လား
เป็นนายโอ้ใช่แม่เนี่ยย้ายลูกผู้ไปเชิงกงเจน่ามอบละมามาเลยไม่ย้ายลูกเชิงนี้เลยส่วนเนาะมาเตียนอยู่ลุยอะไรเอ้ยชิจูบาร์เลยทีนี้มากูไปลูกเลี้ยงเนี่ยเบี้ยมาเลยไปลายาวีโร่ลีลาเลยดูดิถ้าลีลาลีลาเต้นเนี่ยเจ้าอย่าตะคูพี่เด็กเก้าเซนตะคูพี่เด็กทีนี้เก้าเซนอ่ะส่วนเขาบาร์เลยใช่โอเคป่ะโอเคป่ะอาม่าเลยติอยู่ได้ป่านนี้ดิบ่เนาะชิมปะไปดอดได้อะยันเนี่ยมาเจซุบนะบาร์เลยติชาเนี่ยกูอ่ะตันยิตุเดียวผิดเด้ติอยู่หมู่อบายมาปู่ดองมาอเยจี้เด้บ่เนาะจม้าဆိုလို့ရှိရင်တောင်မှမတိနားမလဲတဲ့အရာတွေအများကြီးရှိတယ်ဒီနေ့ဆိုတော့အားလုံးရဲ့ကိုစားပေါ့နော်အာကျမနန်းထွေးလူပေါ့နော်လာတယောက်အနေနဲ့လာရောက်ပြီးတော့မေးမြန်းပေးမှာဖြစ်ပါတယ်ကျမတို့ကိုလာရောက်ပြီးတော့ဖြည့်ပေးမယ်အမလည်းနည်းနည်းပေါ့နော်အာ World Home Project မှာကြီးရှိနေတဲ့မိတ်ဆွေများအခန်းထဲမှာရောက်ရှိနေတဲ့မိတ်ဆွေများအားလုံးလည်းအမနဲ့ပို့ပြီးတော့တည်သွားအောင်ရင်းနှီးသွားအောင်တစ်ချက်လောက်ပေါ့နော်မိတ်ဆက်စီချင်ပါတယ်ရှင်ဟုတ်ကဲ့ပါမဆုလိုက်ဝင်ဒီစီပွားရေးကိုဝင်ရောက်လောက်ကင်တာဆိုရင်ခုနှစ်နှစ်ရှိသွားပြီเนาะမက်ဆူလိုင်ကိုမိတ်ဆက်ပေးတဲ့သူကကြတော့အာလီတိုင်ကြီးကိုစမ်းမင်းဖြစ်တယ်ကိုစမ်းမင်းอ่ะဆိုရင်လက်ရှိမှာ Blue Diamond ရာဒူးနဲ့တလောက်ကို7သိန်းဘတ်ဝင်းကျင်ရရှိပိုင်ဆိုင်ထားတဲ့ခေါင်းဆောင်တစ်ယောက်လည်းဖြစ်တယ်ဝါးလက်ခံတဲ့လူသားရှင်ပါတယ် Success Mall စီပွားရေးကိုစောင့်ဝင်တဲ့အချိန်တွေကအခုအချိန်အထိနေစဉ်တရက်မှမပြတ်ဘူးတရက်မှမပြတ်ဖဲနဲ့တိုင်မင်ဆွေးနွေးนีปะลั้นปะตินปะแก่ได้ข้องส่องว่ารอมะไหลนูเยอแท้นีปะဖြစ်တယ်อาจารย์ณัฐพงษ์ปั้นทัดตินဖြစ်ပါว้าวอกุเลชิมามะไหลกาแบล็คไดมอนด์เนี่ยตะลอกโวงๆตะตั้นปะวินจินป้ายใส่ท่าราဖြစ်တယ်ซัสซัสมอลุลาราก็รอ9เนี่ยวินจินชีบีအသင်းဖွဲ့အနေနဲ့ဆိုလို့ရှိရင်တော့ဒါနိုင်ငံအသီးသီးပေါ့เนาะနိုင်ငံထိုင်းကနေပြီးတော့มาပြန်ပွားသွားတယ်နိုင်ငံအသီးသီးအများကြီးပဲရှိတယ်အဲ့တော့ဒီနေ့မှာမဆူလိုင်ကိုတီးထားပြီးတဲ့သူတွေလည်းရှိတယ်လို့မတီးတဲ့သူတွေလည်းရှိတယ်အခုမှဝင်ရောက်ပြီးတော့လေးလာတဲ့လူတစ်ကလေးတွေလည်းရှိတယ်ဒီနေ့လူတစ်ကလေးတွေအနေနဲ့ဘယ်လိုနားထောင်ရမလဲဆိုလို့ရှိရင်ဒီစီးပွားရေးကိုငါစတင်တော့မယ်ဆိုရင်ငါလမ်းမှားမရောက်အောင်နော်ဘယ်လိုမျိုးမှန်မှန်ကန်ကန်စတင်ရမလဲဆိုတာကိုအာတင်ယူရမှာဖြစ်တယ်လူဟောင်းနေနေနဲ့ဆိုလို့ရှိရင်တော့ဒီလိုစီးပွားရေးကိုပြန်လက်ဆင့်ခံရတဲ့သူတွေဖြစ်တယ်ကိုမှိုင်းရင်ကိုတယောက်ပဲရှုံးမယ်ကိုမှိုင်းရင်ကိုတယောက်ပဲမအောင်မြင်ဘူးခေါင်းဆောင်နေနေနဲ့လူဟောင်းနေနေနဲ့ကကြတော့ပြန်လက်ဆင့်ခံတာမှားလို့မရဘူးလက်ဆင့်ခံတာမှားရင်အများကြီးဆုံးရှုံးရမယ်ဒါကြောင့်မလို့ခေါင်းဆောင်နေနေနဲ့ကကြတော့လေပြန်လဲလက်ဆင့်ခံတဲ့နေရာမှာမှန်ကန်ဖို့အတွက်နားထောင်ရမှာဖြစ်ပါတယ်မမနဲ့ရှင်လက်ခုံတန်ကျဲလေးတားရှင်ပါတယ်အရန်နဲ့မမနဲ့ရှင်ပြီးအထူးသဖြင့်ကျမတို့ကတိုင်းရင်သူတွေဖြစ်တယ်တချို့တိုင်းရင်သူတွေပမာလို့မတက်ဘူးပေါ့နော်တမီတို့ကနေတီချာတင်ယူပြီးတော့လက်ဆင့်ကမ်းရတာဖြစ်တဲ့အတွက်ကြောင့်မလို့အရန်ကျေးဇူးတင်ပါတယ်ကိုတယောက်ထဲမားတယ်ဆိုကိုတယောက်ထဲပဲရှုံးတယ်ဒါပေမဲ့ကိုလက်ဆင့်โอเคပါကိုလက်ဆင့်ကမ်းတာမားတယ်ဆိုလို့ရှိရင်တော့တီချာတယ်ကိုရဲ့အဖွဲစီတစ်ခုလုံးပေါ့နော်ဒုက္ခရောက်သွားတတ်တယ်အရန်နဲ့မကျေးဇူးတင်ပါတယ်မအရန်မနဲ့စကားဟုတ်တယ်မလားရှင်ဟုတ်ပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ဒီနေ့အစီအစဉ်ပေါ့နော်အချိန်မဆွဲတော့ပါဘူးဒီနေ့စီစဉ်လာတဲ့မိခွန်းလေးတွေနဲ့အမကိုစတင်ပြီးတော့မေးမြန်းသွားမယ်ရှင်ဟုတ်တေးချတယ်ပေါ့နော်ဒီနေ့ကိုလုပ်နေတဲ့အလုပ်ဒီဆက်စမောအလုပ်ဟာဆိုလို့ရှိရင်လူတိုင်းတည်နေပြီးသား network marketing အလုပ်ဖြစ်တယ်ဟုတ်ကဲ့ဒါပေမဲ့ပို့ပြီးတော့တည်ရှင်တာကဒီ network marketing ဆိုတဲ့အလုပ်ဟာ MLM ဆိုတဲ့အလုပ်နဲ့တူလားဆိုတဲ့မိခွန်းလေးပေါ့နော်network marketing က MLM နဲ့တူလားဆိုတော့အဲ့ဒီအဖြေလေးကိုမဖြေခင်ပေါ့နော်မစလန်ပြန်ပြီးတော့မေးခွန်းလေးပြန်ထုတ်ခြင်း ਨੇ အာဒီထဲမှာထိုင်နေတဲ့သူတွေယောက်ျားလေးတွေပါလားမသိဘူးအာယောက်ျားလေးတွေလက်ထောင်ပါအောင်မိန်ကလေးတွေပါလားပါပါတယ်မိန်ကလေးတွေလည်းလက်ထောင်လို့ရတယ်နော်မိန်ကလေးတွေလည်းပေါ့မိန်ကလေးချင်းချင်းအတူတူပဲလားယောက်ျားလေးချင်းချင်းရောတူလားဘယ်နေရာကွာလဲဒါဟာတောင်းဖြစ်နေပြောတာเนาะမြင်အောင်လို့ရအောင်လို့အာတူလားတချို့ဆိုယောက်ျားလို့ဆိုပေမဲ့လေယောက်ျားလို့ဆိုပေမဲ့လေယောက်ျားဆိုတဲ့အနေအထားတစ်ခုမှာဟောအဖေဖြစ်တဲ့သူဆိုအဖေသားဖြစ်တဲ့သူဆိုသားဟာလာဦးလေးဖြစ်တဲ့သူဦးလေးเนาะဆိုပြီးတော့မှသူ့ရဲ့ခေါင်းစဉ်လေးတွေမကွဲသွားဘူးလားကွဲသွားတယ်အဲ့ဒီတည်းမှာမှာကောင်းတဲ့သူရှိတယ်မကောင်းတဲ့သူလည်းမရှိဘူးလားရှိပါတယ်ယောက်ျားတွေမကောင်းဘူးလို့ပြောရင်ယောက်ျားတူကြီးလက်ခံလားမကောင်းဘူး
ม่มาเลยมาก้าวบุลบอยไม่มาดูยาวแล้วค่ะล่ะแล้วมาเข้าอ่ะเราไม่ต้องไรก็เนื้อว่ามาร์เก็ตเนี่ย M on M ตู่ตู่เวล่าส่วนเนาะตู่ตู่เวตู่ตู่เวเนื้อว่ามาร์เก็ตเนี่ยสุดาเนื้อว่าตะคุเนาะเนื้อว่าตะคุลูเรอมยาจีเนี่ยมาร์เก็ตเนี่ยมาร์เก็ตเนี่ยเราโก้เราจ้าล่ะเนาะลูเรอมยาจีเนี่ยมาร์เก็ตเนี่ยสุดเลยซีบอยตะคุโก้เราเดะเราตะคุพี่เดะเดี๋ยวเทเราเดะเราไม่รู้เอาล่ะเออเตี่ยวแท้ซียောင်းดาหมอบูเตี่ยวแท้เอาเลุดาหมอบูเออซีบอยเตี่ยวแท้เอาดาหมอบูลูอมายีเนี่ยเลุเต M on N ဆိုရင်လဲ multi level marketing multi level marketing အဲ့တော့အတူတူပဲဒါပေမဲ့လူအများစုက network marketing နဲ့ M on M နဲ့တူလားလို့မေးရတဲ့အကြောင်းရင်းက M on M ဆိုရင်မကောင်းဘူးဆိုတော့ mindset ရှိတာလို့ဟုတ်မဟုတ်ဟုတ်ပါတယ် M on N ဆိုရင်မကောင်းဘူးဟုတ်တယ်မလားအဲအဲ့လိုမျိုး mindset ကြီးထားလို့အဲ့တော့ MLM မကောင်းဘူးဆိုတာလည်းပဲမှန်တယ်မဖြစ်နိုင်မလိမ်ဘူးမှန်တယ်နော်ဒါပေမဲ့မကောင်းတဲ့အရာတွေကအများကြီးရှိပြီးတော့ကောင်းတဲ့အရာအနည်းစုရှိတယ်ဆိုတာကိုလည်းလက်ခံရမယ်ဒါပေမဲ့လူတွေအများစုကမကောင်းတာတွေကိုပဲအများကြီးတွေးခဲ့ကြတယ်နော်အလိမ်ညာကုမ္ပဏီတွေတွေးခဲ့ကြတယ်မကောင်းတာတွေလိမ်တာတွေတွေးခဲ့ကြတယ်ဒါပေမဲ့မိတ်ဆွေတို့เมคอนตะคู่อนิเนกูกูกูเปลี่ยนพี่รอเปเฮนี่ตะคู่อนิเนဖြည့်ကြည့်ရမှာကအဲ့ဒီမကောင်းတဲ့အရာတွေအများကြီးရှိနေတာတောင်မှလူတွေကဘာကြောင့်ဒီနေ့ဒီချိန်ထိလုံနေသေးတာလဲဒီเมคอนမကောင်းတဲ့အရာတွေအများကြီးမကောင်းဘူးအကုန်လုံးသာမကောင်းဘူးဆိုလို့ရှင်ဒီနေ့ဒီချိန်ထိဒီ network marketing ဆိုတာရှိနေပါအောင်မလားမရှိဘူး network marketing ဟာမနေ့တနေ့ရမှာပေါ်လာတာမဟုတ်ဘူးနှစ်ပေါင်း60ကျော်ဝန်းကျင်ရှိသွားပြီဟုတ်တယ်နော်အဲဒါကအောင်မြင်နေတဲ့ company ကိုပြောတာစတင်ပြီးပေါ်ပေါက်လာတာကကြတော့နှစ်တွေ80 80နှစ်ပေါင်းအများကြီးကြာနေပြီဟုတ်တယ်မလားဒါမဲ့လုံးဝ network marketing ဆိုပြီးတော့တရားဝင်အဖြစ်နဲ့နိုင်ငံတော်တွေကကဘာကအသိမှတ်ပြုပြီးတော့သတ်မှတ်ခြင်းซีบัวยีหม่ากันเนี่ยซีบัวยีตะแยกอนิเนี่ยตับแม่ชิงขันย่าดาก็တော့2ปอง60จ่อลาเก๋บีဟုတ်ไอ้2ปอง60จ่อลาเก๋บี2ปอง60จ่อ80วินจินดีจ่อลาได้กาลาตะคู่มาลุ้งๆไม่ก้าวหน่าฤจิเป้ရှိနေมั้ยဆိုရင်ဒီနေ့ network marketing ဆိုပြီးတော့ခေါင်းစဉ်จำပါအောင်မလားจำပါဘူးမจำဘူးလူတွေကိုမြဲတဲ့ဒုက္ခပေးတယ်အကုန်လုံး2ปองฉันยองဟုတ်လားအကျွေးတင်လင်မယားကွဲเนาะအမျိုးမျိုးဒုက္ခရောက်ဆိုတဲ့အလုံးတာဖြစ်မယ်ဆိုရင်ဒီနေ့ဒီချိန်ထိကြံစရာအကြောင်းမရှိဘူးမှန်ပါအဲ့တော့အတုတွေကြားထဲမှာအစစ်ဆိုတာရှိလို့ရှိကိုရှိလို့အစစ်ဆိုတာရှိတာဖြစ်တဲ့အတွက်အဲ့အတုဆိုတာကလည်းအစစ်ရှိလို့အတုဖြစ်တာဟုတ်ပါတယ်အစစ်မရှိပဲအတုဖြစ်လို့ရလားရဘူးအစစ်မရှိပဲအတုလုပ်လို့မရဘူးဟုတ်တယ်နော်အဲမိမစစ်စစ်တည်းရှိလို့မိမချာဆိုတာရှိတာဘာလဲမိမကိုတုချင်တာလေဟုတ်လားအဲအဲ့တော့အစ်စ်မရှိရင်အတုဖြစ်လို့ရလားမရဘူးအတုဖြစ်လို့မရဘူးအဲ့တော့အစ်စ်ဆိုတာကိုကိုကရှာတတ်ဖို့လိုတာလေအစ်စ်ဆိုတာကိုကိုကသိဖို့လိုတာဟုတ်လားအဲ့တော့ဒီသဘောတရားကိုနားလည်ဖို့လိုအပ်တယ်အဲ့တော့ကိုတွေကသူများကြားဘူးနားဝါနဲ့ဟေးဒီနေ့คิดมีล่ะพี่อะเช่นน้องก็တော့မှန်တယ်ไม่ตีနိုင်ตูเมียတကလာပြောတဲ့အချိန်မှာပဲกูว่าตีနိုင်มั้ยจ้าနိုင်มั้ยအခုလို2ပေါင်း60ဆိုတော့အခုလို့ကာလမှာဘယ်အကြောင်းညာကိုပဲตีခြင်းตีခြင်း Google ဟာကိုကိုအသိပညာပေးနိုင်လားပေးနိုင်တယ် Google ထဲမှာချာလို့မရဘူးလားရပါတယ် Google ထဲမှာချာလို့ရတယ်ကိုဒီဒီမေးခွန်းဟာမဆူလိုက်အောင်မေးစရာမလို့ Google ကိုမေး Google ဖြေတတ်တယ်ว้าวလက်ခောက်ကန်နေကြားချင်ပါတယ်အဲ့တော့ဒီနေ့မိမိတို့ကတကယ်သိချင်တာမဟုတ်ဘူးဟုတ်တယ်မလားဒီတိုင်းပဲမေးလိုက်တာပဲနင်းဘလို့ဖြေမလဲငါသိချင်လို့ဒီတိုင်းမေးလိုက်တာပဲတကယ်သိချင်တဲ့သူဟာ Google ထဲမှာသွားရှာတာမှန်ပါတယ်အဖြေကိုသွားရှာတာအစ်စ်ဆိုတာဘာလဲအတုဆိုတာဘာလဲမကောင်းတာကဘလို့မကောင်းတာလဲကောင်းတာကဘလို့ကောင်းတာလဲဟေးဒီနေ့ကောင်းတာတွေလည်းရှိတယ်လို့မကောင်းတာတွေလည်းရှိတယ်အေးဒီစီးပွားရေးကိုငါစိတ်ဝင်စားတယ်ဆိုရင်တော့ငါအနေနဲ့သိထားရမှာမကောင်းတာကဘလို့တွေလုံးရင်မကောင်းတာလဲကောင်းတာကဘလို့မျိုးတွေဆိုရင်ကောင်းတာလဲဆိုတော့ကြိုတင်သိထားရမှာဟုတ်လားဟုတ်ပါတယ်ဟုတ်တယ်အဲ့တော့ဒီမေခွန်းလေးရှင်းလားရှင်းရှင်းပါတယ်အားလုံးရှင်းကြလားโอเคအဲ့တော့ဒီထဲမှာ
Wang belajar macam ni dek tu dia, siapa? Siapa ni no? Siapa solusi? Awak ni bano salah di komen ni di mian mian ye lah belu ya mana? Amau ye nama Yesus di mana? Di mekun takun ni dong mana bano amiaji nale doa dek, hok dek, hok la sih. Di sana, nama mereka di ne MLM ne Dula, Dude, tapi mereka kau dah si telo, mak kau dah si de, atu ne asis sura, kue cha daya me, kue cha si ne solusiin, Google ma, tua shalu ya de, tapi mereka di ne me dah kah, tuke, cemaru yang dia masuk lewi kah belum yupi malle, belas ke si le sura senci nala. ที่ไหนเนี่ยพี่ไหนโอเคมาเข้าบ้านบุ๋นเนาะแต่แกมาชาติได้ดูดีเลยที่ไหนมาเลยไม่ที่เราไม่พี่ไปได้ด้วยยันมาเจสุดีมาเลยโอเคว่าโอเควันโฮมโปรเจกต์นี่บ้านเนาะถ้ามันไปโดนไม่คุณเลยเดี๋ยวชีเดสโลชินเลยยี่หลาลุยยาบ้านเลยที่กันนี่บ้านเนาะพี่ยินเนี่ยบ้านเนาะไม่คุณเลยเด็กกูก็ต้องไปลุยยาบ้านเลยเช่นโอเคบ้านนอกจากไม่คุณเลยตะคุบ้านเนาะอามาเอ็ดดี Nawa makatine maluai di bawah kau singa do. Nawa makating asin ne atu bano pelumiu kaya malay de mai. Okay, Google ni mah tuaji dah jare. Nong aku website lagi to. Okay, ano asin ne atu surau do tisin ne, hande no. Okay, mah asin surau cuma ru belu tuan caya malay no. Atu surau belu tuaji malay. Nah, yang ni mah Tiada ni, siapa aje kalau kau ingin mesuhi, asal sura belum yule, tu sura belum yule. Puma blender engine dia, pipi peta air dia, kau ingin solusi. Atas dasi, hala, no, atas dasi tu ye, atas dasi gudia. Tiada cara mesti ye, tu you asal lo sobi layang nak kaya nama boh, hala. How about it? Alam you. Ano assist ne, tu ne gu kau cah tapos wa kuku naga belum bongsam yule peta air asal. No blend si, wajen na solusin le. Oh tu ye betul eh ha. Tapi, cuma tapi, tangan solusin le. Dahga bahaya, mizang tah tapi, way masuk le. Dahga mizang tah ha belum pungsam yu. Caya malah, caya malah. Eh sah tapi, no tu ye tah terzaga belum yu. Cuk bong cuk ni belum yu. Dahga kongkong kuat itu ayam eh. Dahga ubah mana ni ne piu piara. Nawa marketing malay be, Tony tu zahbe. No, atu ne asis surago, kue cha biru, mielu, ya bare. No, atu ko aje jia. No, atu suraga, lu miasu ti thara, lu miasu ti thara. Di ni nawa makatin ha solusin. Along ha atu duwe, mabio jau la. Mabio bare. Along ha atu duwe. Kuga lebe di ni di cai ma. Atu duwe hok la sobiru ma. Kuku kule tan dia si ni de duri le. Pagau, panai ni, no, di bawah itu tema. Dah cakap di bawah tema, jiji lain meh. Dah mayu ni yongjimu, mayu ni yongjimu sura. Along atu duwe lupa lah, ada mayu ni yongjimu pade, no, ada di lomyo, nawa makatin ni hal, biri me pungsan pade, biri me pungsan sura. Kadi lomyo terikam pungsan lupa lah. No, terikam pungsan je deh. Ini terikam pungsan surah le. Belum yule teru amnya. Pilih mehok lah lo mera. Pilih me lo pialai pi surah le. Turuga terikam pungsan ko mien yang biro. Apa zon luga? Amnya zon tu be. Ajen uzon di komuni masatin lo kan biro. Aten wentare tuha. Amnya zon tu be. No, ini lo mew teruwa duit hare. Now so ma. Lure solusin, dah lama mengamnya nang. Rata sudah mereka ni soin, di ni ama dah lama tanda lebi lama mana dah di mereka. Macam ni aku, ubama, sesat mau siapa ye, sesat mau kaum ni mah luu ye, tetanjang aku atenwen halasi le. Ho deh mula, aku nampak di ni atenwen ada tu sila, di ni atenwen ada tu sila, nampak belau le. Nampak nampak belau si le. Tatan ni mah belau le. Tatan ni belau le. Tatan cawat ting. Tatan cawat ting jo. Kau dengar lah. Tatan ni cawat ting jo si dia luu ye tapa. Tuah. Tatan ni cawat ting jo mana? Ho, aw songa tu. Aku di ni tengwe ni tu bo. Di ni tengwe ni tu ha. Aw mian nai lah lu tu ruam mera. Biar tu luka. Di ni mah tengwe ni tu ha. Tatan ni cawat ting jo luu ye mah. Di ni tengwe nara tu ha. Aw mian nai mah mah ho pulu tu ruat deh mah. Ho lah. พี่นายล่ะทีนี้น้าเท่าไหนได้ดูดิทีนี้เต้นเวนได้ดูหามเอาเมียนายอยู่ล่ะบาลุเลยทีนี้เต้นเวนหาได้ดูหา ต,
ู้นี่เนี่ยซีบวายีซาเต็นลูกแก่บีโร่ดีนี้สนิทเด็กอุตินยูเม่ดีกรมนี่ก็เฉลี่ยเด็กซีเมียซีกันเด็กอุไลนามเม่ดีกรมนี่ก็เต็มพยาบีเด็กอัตไอตู้ลูกเม่โซโลเจนตู้เล่เอาเมียนายเนี่ยลีน้องเซนนี่น้องเซนนี่มาเต็มเวเนี่ยตู้เอาเมียนายมั้งล่ะเอาเมียนายตู้ก็ดีซีบวายีโก้โจซาบีโร่ลูกแก่เม่โซโลเจนโอ้ปัทมาอูซองอะเต็งเวนหาเดะตูกะตูไอ้นี่เมะตูบ่ามาไม่เลิกวูออมเห็นได้มะมะล่ะออมเห็นได้ออมเห็นได้วูอะแล้วทีนี้ดีพีระมิดปုံซันเนี่ยอปอซองกะลูกดิเบะย่าเดะลูกပြောเดะตูดิฮะซัสเซสบอมาอะเต็งลาหมูเวนยาเตยเดะตูดิผิดเดตะแกยื้อตูโดตาอะเต็งเวนบูบี้บีซวยตูโดอปอมาปะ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 เลดิไม่เลิกเบะเนี่ยอะเต็งเวนหาเดะตูดิบ่ามาปะสันไม่อยากวูซอตูโดตีเนบีดาเบะဟုတ်လားဟုတ်ပါတယ်ဟုတ်တယ်အဲ့တော့ဒီဆက်ဆက်ပေါ်မှာအသင်းဝင်လာတဲ့သူတွေကဒီမင်းခွန်းကိုအဖြေချိနေပြီးသားပဲဟုတ်တယ်မလားဟုတ်ပါတယ်ကိုတွေသိနေပြီးသားပဲအဲ့တော့ဒီထဲမှာတော့မပါအောင်မယ်ကိုရဲ့အထက် upline တွေလွန်ခဲ့တဲ့တစ်နှစ်လွန်ခဲ့တဲ့နှစ်နှစ်ကအသင်းဝင်လာတဲ့သူတို့တွေမလုပ်ဘူးသူတို့ရလားမရဘူးအဲ့တော့အဲ့ဒီမေးခွန်းကိုမေးတဲ့သူကလုံးဝ success model ကိုရှေ့မချပဲနဲ့အပြင်ကနေပြီးတော့ပဲရှောင်းကြည့်ပြီးတော့ပြောတာโอเคเนาะเนาะအဲ့တော့ဒီဟာဥစ္စာဒီလိုပီရမစ်ပုံစံဟုတ်လားလို့မင်းဘာဖြစ်လဲမဟုတ်ဘူးအဲအဲ့ဒါမာယွန်းနေတယ်ဟုတ်လားသူများကဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုလို့ရှိရင်အဲ့ဒါမဟုတ်ဘူးဆိုတာကိုကိုကတီတီကြကြပြောနိုင်ရမယ်ဟုတ်ပြီလားโอเคနံပါတ်1အနေနဲ့လူအ ਨੇ စုပဲကြိုက်တယ်တဲ့ဒီစီးပွားရေးကလူအ ਨੇ စုပဲကြိုက်တယ်တဲ့လူအများစုမကြိုက်ဘူးသူများလူတိုင်းမကြိုက်ဘူးလူအ ਨੇ စုပဲကြိုက်တယ်တဲ့အည်သွေးကောင်းတဲ့ထုတ်ကုန်ပစ္စည်းကိုသုံးဆွဲရတာလူတိုင်းမကြိုက်ဘူးလားကြိုက်ပါတယ်ဘဝမှာအာပတ်စံလူတိုင်းကပတ်စံချာကြတာဟုတ်တယ်နော်ဟုတ်ပါတယ်ပတ်စံချာတာဘာလို့ဖို့လဲသုံးဖို့တချို့ဆိုရင်သုံးဖို့တောင်ချိန်မရှိဘူးတသက်လုံးချာနေရလို့ဟုတ်ပါတယ်ဟုတ်လားအေးအဲ့တော့ဒီနေရာမှာကပတ်စံအချိန်အကန့်အသတ်နဲ့ခြာပြီးတော့သုံးဖို့အတွက်ကိုအချိန်နေအများကြီးပေးထားတာလေအဲ့ဒါမကြိုက်ဘူးလားကြိုက်ပါတယ်အဲကြိုက်တယ်နော်ကြိုက်တဲ့အရာတွေအများကြီးစက်မရေးကောင်းတာမကြိုက်ဘူးလားကြိုက်တယ်နော်အဲ့တော့လူအများစုကကြိုက်ပါတယ်လူအများစုကမသိသေးတာဩနော်အဲ့တော့လူအ ਨੇ စုကြိုက်တာမဟုတ်ဘူးနော်အဲ့တော့ဒီတဘောလူအ ਨੇ စုပဲကြိုက်တာလားမဟုတ်ပါဘူးရေသွေးကောင်းတဲ့ထောက်ကုန်ပစ္စည်းကိုလူတိုင်းကြိုက်ပါတယ်နော်ဟုတ်လားအဲရေသွေးကောင်းတဲ့ဘဝကိုလူတိုင်းကြိုက်ပါတယ်နော်ဒါကိုကိုကနားလဲတာမယ်ဒီနေ့ success small စီးပွားရေးကိုလူတိုင်းမလုပ်ဘူးဆိုတာလူတိုင်းမကြိုက်လို့မဟုတ်ဘူးအဖြေရပါလဲအဖြေရပါလဲအဲရှင်းလားအဲတိတိကျကျဖြေနိုင်သွားပြီဟုတ်ပြီနော်ပြီးရင်လူအများစုကလက်မခံဘူးတဲ့လူအများစုကလူအ ਨੇ စုပဲကြိုက်တယ်ပြီးရင်လူအများစုကလည်းလက်မခံလက်မခံအောင်ဆိုတာနင်တို့စီးပွားရေးတွေဟာငါတို့ကဖြစ်နိုင်ဘူးပေါ့မဖြစ်နိုင်ဘူးတကယ်ကောင်းတယ်ဆိုတာမဖြစ်လက်မခံအောင်ဆိုတာမဖြစ်နိုင်ဘူးလို့ပြောတာမကြိုက်ဘူးဆိုတာကတော့သူတို့မသိလို့ဟုတ်တယ်မလားမကြိုက်တာလက်မခံအောင်ဆိုတာကသူတို့တွေကသိပြီးသွားပြီးလေးလာပြီးသွားပြီးဒါပေမဲ့လုံးဝမဖြစ်နိုင်အဲအဲ့လိုမျိုးပြောတာနော်လက်မခံဘူးလက်မခံရတဲ့အကြောင်းရင်းကဘာလဲဆိုတော့သူတို့တွေကတခါမှပတ်စံအများကြီးတယောက်တည်းနဲ့မရခဲ့ဘူးဘူးဆိုရင်လည်းလက်မခံမှန်ပါတယ်ဟုတ်လားဘဝမှာသူတို့သိထားတာကဘာလဲဆိုရင်ဘွဲ့ရပညာတတ်ဖြစ်မယ်ဆိုလို့ရှိရင်အခုဝင်ငွေအနေနဲ့တယောက်ကို2သိန်းမှ3သိန်းသို့မဟုတ်5သိန်းနော်တို့မြန်မာဝင်နေထိုင်းနိုင်ငံမှာဆိုရင်လည်းပဲလူတယောက်ဟာဘလောက်ပဲတော်နေတော်ရင်တထောင်ခွဲထက်မပိုဘူးဟုတ်တယ်မလားဒါလူတိုင်းရဲ့ mindset မှာတည်ထားတာဖြစ်တယ်အဲ့တော့လူတွေဟာအခုဒီနေ့မဆုလိုက်ဝင်တလောက်ကိုတထောင်ဝင်းချိန်ရနေဆိုလက်မခံလုံးဝမဖြစ်နိုင်အဲအဲ့လိုမျိုးနော်ဘာလို့လဲနေကဘာနဲ့တောင်းပြီးထားတာမို့လို့လဲဘယ်မလဲနေစည်းပွားရေးဘယ်မလဲနေဈေးဆိုင်ဘယ်မလဲနေရဲ့ဆိုင်ကိုဟာလားသူတို့ဘာမှမမြင်လက်မခံဘူးပန်းဆန်များများရတယ်ဆိုတာကိုသူတို့ကလက်မခံဘူးဒီနေရာမှာစ조사ရင်အောင်မြင်နိုင်တယ်ဆိုတာကိုလက်မခံဘူးများများလုပ်ရင်များများရတယ်ဆိုတာကိုလက်မခံဘူးရေးရှိဒီထုတ်ကုန်ပစ္စည်းတွေကိုလူတိုင်းသုံးဆွဲရင်းနဲ့နှဝက်ချဲ့ထွင်ပြီးတော့လူအများစုနော်ကိုဖြန့်ချီပြီးတော့စီးပွားရေးလောက်ကင်လို့ရတယ်ပညာတတ်စရာမလိုဘူး
อมยาจีปัญญามาตัดเลยเวซีบวายเยตบอเตียกูน้าเลยเยลุลุยาเลยสุดเอาตรงว่าเล่ไม่ขันฮัลโหลอภิญโลกมาบาลุเล่ไม่ขันน่ะเลยเล่ไม่ขันยาเลยเจ้าเย็นอ่ะอภิญจีจีเลยเวตูรุไม่จงบูลุไม่จงบูลุอติสันนี่อเย็นว่าสุดโลชินเลี้ยงเปียนดูเรื่องมาเลี้ยงเปียนอินตัวอะไรสุดาโอ้ยเขาก็เลี้ยงเปียนมันมีบุเรดูเรื่องตัวพี่จิตรุลเล่มข้าวมันเองเล่มข้าวที่ส่งเลยตะลงเนี่ยเนี่ยพี่เรามาน้องอากงลงหัวจีโรยาเลยสุดาเล่มข้าวมันบ้าเลยส่งเนี่ยเนี่ยพี่เราอากงลงน้องบวบเจ็บว่าลงลุยาเลยสุดาเลยตรุลเล่มข้าวมันบ้าเลยช่วงนี้จีน่าเนี่ยจีพงเนี่ยเนี่ยบวบเจ็บว่าพงเก่งเลยฮัลโหลเอออะไรอย่างเกินนี่เลยเนาะอะไรมีอะไรสักอีหลงว่าบังว่าเปียตัวเลยเฮ้ยมันเนี่ยไปชันอะไรทีนี้อ่ะหลงว่าบังว่าเปียตัวเอออะไรมีอะไรเลยสิเดอะเราตัวเดียวอะไรมีอะไรกูเล่นไม่ขานายบูอเมียยี่พ่อเนี่ยเดียร์เนี่ยพี่เราไปพี่พี่อเมียวเมียวบ่เนาะคิดเองมีลาลาเนี่ยอเมียตัวเราเย่ mindset ตัวเองขอวิ่งเวชาเรนีลาฮะเข้มมีเดบูส่วนยังตัวเล่นไม่ขานถ้าพี่นายเนี่ยเนาะอ้าวตูรู้เล่ามาขันบุสุเรียกูกูเรียกทีนี้ success มันลงนี่เรียกตูเรียกลูกอเมียซูมีลาเอาเล็ดด้วยยาเอาลูกยายาอะไรพี่เด้ว้าวเนาะลูกยายาพี่เด้อมาเลยไหมมาดูซาเต็งลูกไก่เนี่ยเชิงนว่าบดูมาเล่ามาขันเนาะตูมีอะไรเปล่าเนี่ยกูมีบ้านเรื่องเล่ามาขันนี่เอาเมียมาไม่พอนี่ลูกนายมาไม่พอกูสืบเมียนี่กูมาหนูมาเรื่องเล่ามาขันเอาเดี๋ยวมาเนียนตีบูเนียนตับบูเนียนมันเล่าตับบูแล้วทีนี้เอาเมียลาเร่เนียนท้าตะคุมาแล้วขันเนี่ยดูเลยแต่พี่พี่เนี่ยมันยาลาล่ะยาลาเลยยาลาเลยแล้วกูยังตามงาบาลเลสโรไอ้รู้เล่ามาขันบูสุดเลยดูเลยมียาชีเนี่ยแล้วขันเนี่ยดูเลยมียาชีลาเอากูก็เล็ดด้วยยาเลยยาเอาจูซาพยายามมาบาร์เลยแล้วเขาตั้งในจ้าชิมาเลยสิพี่ได้ยังยองชาเลยได้ยังยองชาเลยได้ยยาวนะเท่าไหร่ได้ยังเวได้ยังยาวนะมึงได้ยังเวล่ะเท่าไหร่ได้ยังยาวเนี่ยได้ยังยาวเนี่ยกูมีไปเช่นตอนที่สุดวีสีใส่พื้นปีโดตัวได้สีทันยาวเนี่ยรู้ล่ะสีโอทันยาวเนี่ยรู้ล่ะก้องโชยเท่าไหร่ล่ะได้ยังยาวนะมึงเท่าผู้เนาะได้ยังเวอยู่ยาวละเท่าไหร่เออกูว่าเนี่ยเป็นว่าได้ยัยเวอยู่อะล่ะทีนี้กูเวต้องลาตะเหมี่ยกูทีนี้อาลองหาเอ็งจีดิบ้องมีดิพะแน่ดิเวลาห่าละเอาเด้อเนาะซีลาละอกงลองกูเวทาได้เอ็งจีกูเวกูกูเวทาได้บ้องบีกูซีทาได้พะแน่ดิไอ้ดิเบใส่ยังว่าได้ยัยเวทาอะละเวลุยะล่ะได้ยัยไม่เอาปาลุไม่เอาละบดุท่องตามันหนองไม่ตีกูกูกูสิอยู่กูขนาดกูบอกยาวลาบูด้วยบันเนสเนี่ยเราอเมียสาธาปีเลยกูเลยไม่ตีอยู่มาเน่ตีล่ะไม่รู้ไปดูผีได้เลยไม่ต้องเล่าผีไปว้าวเราจะกันผีได้ล่ะตีชาร้าเราลู่ได้กูต้องลงมือชี้เนี่ยอยู่ดีใช่ไหมลู่ได้เอ้ยวิธาเลยลู่ได้บ่าวมีวิธาเลยกูวิธาเลยเอ้ยเนี่ยบ่าวมีเลยกูได้ยัยเบียนยานี่ตัวเวเลยอะล่ะกูอเส้นๆเบี้ยนี่เบี้ยนี่ตะเส้นบีตะเส้นနိုင်ငံသားမှာရှိနေတဲ့သူတွေဒူဘိုင်းကရှိနေတဲ့သူတွေတချို့ဆိုလို့ရှင်ဟောကရင်ဆိုရင်ကရင်တိုင်းရင်းသားအင်းကြီးလေဒါတကယ်ရက်ကန်ရက်နေတဲ့နေရာနေတော့ဝယ်လာတာလားဟုတ်ပါဘူးမဟုတ်ပါဘူးဟုတ်တယ်မလားအစင်းစင်းကိုပြတ်ပြီးတော့မှလာတာဖြစ်တယ်အဲ့တော့ဒိုင်းရိုက်ဒိုင်းရိုက်ရောင်းချတာကိုတွေကိုဒိုင်းရိုက်ရောင်းချတဲ့စနစ်အနေနဲ့မဟုတ်ဘူးကိုတွေကဒိုင်းရိုက်ဝယ်ယူရတာတဆင့်ကံဝယ်ယူရတာကြိုက်လားဒိုင်းရိုက်ဝယ်ယူရတာကြိုက်လားတိုင်ရအေးဥမာဟိုကိုဝှက်ထားတဲ့အင်ကြီးတွေစိတ်ယုံကနေပြီးတော့ဒိုင်းရိုက်ရောင်းပေးတယ်ဆိုလို့ချင်းကိုသိတယ်ကိုအိမ်နဘေးနားမှာအဲ့ဒီကိုဝှက်ထားတဲ့အင်ကြီးစိတ်ယုံကြည့်တယ်ဆိုရင်တဆင့်ကံစီမှာတော့ဝယ်မှာလားအဲ့ဒီစိတ်ယုံမှာတော့ဝယ်မှာလားစိတ်ယုံမှာတော့ဝယ်မင်းစိတ်ယုံမှာတော့ဝယ်ဈေးချိုတယ်ဆိုတာကိုသိနေတာပဲလေဟုတ်ပါဘာလို့တဆင့်ကံဈေးမှာတော့ဝယ်နေမှာလဲမှန်တယ်ကိုသိနေတာ哦ကိုမသိလို့ဝယ်ခွင့်မရတာဟုတ်တယ်မလားဟုတ်တယ်အခုဒီနေ့ဒိုင်းရိုက်ဝယ်ယူလို့ရတဲ့နေရာသိနေတာဒိုင်းရိုက်ဝယ်မှာပေါ့မှန်ပဲရှင်းလားရှင်းပါတယ်အဲโอเคဘာမှလောက်ဆရာမလို့ပဲပတ်စံရတယ်တဲ့ဘာမှပတ်စံမလို့ပဲပတ်စံမရဘူးဖုံးကြီးတွေတော့မရဘူးတရားဟောမှရတာဟုတ်လားဘာမှလောက်ဆရာမလို့ပဲပတ်စံရရင် success ဘောမှာ
อะกงลงอะเต็นเนี่ยวินบิงงอดุ๊กดิถ่ายนี่มาบ่ฮล่ะบ่ามาลงเสียบ่รู้เว้ยปะสันย่าดาบ่หอบบ่าวตะคามาแลบ่ตื่นเปบูๆเอ้ดีโลบ่ามาลงเสียบ่รู้เว้ยปะสันย่าได้ซื่อเอ้ดีลูหาลูเล่มมาแลอัญญ์ไตลงยงเบ้เด้ล้วยกูเด้เด้บ่ามาတော့လုံးเสียမလို့အာโอเคဟုတ်ပြီအညွန်တိုင်းတချို့ကြတော့လဲသူတို့တင်ပြပေးတဲ့အတိုင်းအဲ့လိုလေးပဲလှုပ်လိုက်ရုံပဲဟိုမှာပစ္စည်းအကြောင်းကြော်ညာတယ်ဘာမှတင်ယူเสียမလို့ရော့ဒီစာရွက်လေးဖတ်ပြီးတော့တော့ဒီတိုင်းလုံးအဲ့ဒီလိုမျိုးပဲလုံးလို့ရတယ်တကယ်အောင်မြင်ခြင်းနဲ့ဆိုရင်အဲ့လိုလေးလုံးရုံနဲ့ရလားမရဘူးဒီနေရာမှာတခြားနေရာမှာတွေထက်ပို့ပြီးတော့မှအာလုံးရမယ့်အချက်ဟာဘာလဲဆိုလို့ရှင်ကိုကိုကိုပြုတ်ပြင်းပြောင်းလဲတဲ့အပိုင်းကိုလုံးရတာဟုတ်ပါတယ် success more see why မှာဘာတွေလောက်ကန်ရလဲလို့မေးရင်တချို့ကလူတွေပြောတယ်ဟိုသူတို့ကိုကြည့်ရတယ်ဘာမှလောက်ဆရာမလို့ခုကုတ်အင်ဂျီလေးဝစ်ပြီးတော့အလှပြင်ပြီးတော့လူတွေကိုလိုက်ပြီးတော့ပြောယုံပဲเนาะအဲ့ဒီလိုပဲလှုပ်လို့ရတယ်မဟုတ်ပါဘူးပထမဦးဆုံးအနေနဲ့ကိုကကိုကိုကိုပြုပြင်ပြောင်းလဲရတယ်ဘယ်လိုပြုပြင်ပြောင်းလဲရလဲဆိုတော့ကိုကအောင်မြင်ခြင်းနဲ့သူချမ်းသာခြင်းနဲ့သူဖြစ်အောင်ပြုပြင်ပြောင်းလဲရတယ်ဟုတ်ပါတယ်ဟုတ်လားပထမဦးဆုံးမှာမိမိတို့ဒီနေ့ထိုင်နေတဲ့သူတွေအကုန်လုံးပေါ့အကုန်လုံးเนาะပင်လေကြီးထဲမှာတို့ကျွန်းတကျွန်းကနေပြီးတော့မှအတူတူအကုန်လုံးသင်္ဘောပုံစံသင်္ဘောလောက်ပြီးတော့နောက်တနေရာနောက်တကန်းကိုကူးမယ်ဆိုလို့ချင်းပထမဦးဆုံးလုံရမယ့်လောက်ကပါလေပထမဦးဆုံးလုံရမယ့်လောက်ကပါလေတိတားတွေခြာရမယ်ဟုတ်တယ်မလားသင်္ဘောပုံဘလူပုံစံမျိုးဆွဲမလဲလူဘယ်နှစ်ယောက်ကိုမဘလူဘယ်နှစ်ယောက်ကြည့်လဲ10ယောက်ချင်း10ယောက်ဆက်နဲ့သင်္ဘောပုံစံပြည့်အောင်ဟုတ်တယ်မလားပုံဆွဲရမယ်တစ်သားတွေခြာရမယ်ဗါတွေမလုံရအောင်လားလုံရတယ်လုံရမယ်ဒါပေမဲ့အဲဒါတွေကိုလုပ်ဖို့အတွက်အဲ့ဒီသင်္ဘောကိုပထမဦးဆုံးခြေကနေပြီးတော့ကူးခတ်ဖို့အတွက်နော်သွားဖို့အတွက်ကိုလုံရမယ်အချက်ကဟိုဘက်ကမှာဘာရှိတယ်သူဒီလူတွေကိုဒီမှာကိုနဲ့အတူတူဒီသင်းမောင်းကိုပြုတ်လောက်ပြီးတော့ခက်ခက်ခဲခဲပြုတ်လောက်ပြီးသွားမဲ့သူတွေကိုဟိုဘက်ကမှာဘာရှိတယ်ဆိုတာကိုပြောပြတာရမှာဟုတ်ပါတယ်ဟိုဘက်ကမှာသင်မင်းရှိတယ်ဆိုသူဒီသင်းပေါ်လောက်မလားမလောက်ဘူးဟိုဘက်ကမှာကိုလိုချင်တဲ့အိမ်နေချမ်းနေတိုက်တွေကားတွေကျမ်းမာရေးတွေမိဘတွေအဲ့လိုမျိုးရှိတယ်ဆိုလို့ချင်းဒီသစ်ပင်ခုံးရတာပင်မန်းတယ်လို့သူပြောမလားတနိုင်တပိုင်အကုန်လုံးလောက်ကြတော့မှာပဲမဟုတ်ဘူးလားဟုတ်ပါရဲ့အဲမလောက်တတ်ဘူးဆိုပြီးတော့ထိုင်ပြီးတော့ညင်းညူနေမလားမညင်းဘူးဟာသူတို့တွေတော့မှသွားတော့မယ်ငါလည်းသွားရမယ်အတူတူတနိုင်တပိုင်အကုန်လုံးတတ်တဲ့ညံရည်ညံစွမ်းညံစားချီတလို့တခါမှသစ်ပင်မခုတ်ဘူးလည်းပဲခုတ်တတ်အောင်ခုတ်မှာပဲမဟုတ်ဘူးလားဟုတ်ပါရဲ့အဲသင်းမောတခါမှမလောက်ဘူးလည်းလောက်တတ်အောင်လောက်မှာပဲမဟုတ်ဘူးလားအေးအဲ့တော့သူတက်ရင်သူတမျိုးတက်တဲ့သူကလည်းမင်းဟိုနေရာလေးမှာတန်ရိုက်လိုက်ဒီနေရာလေးမှာဒီလိုမျိုးရိုက်လိုက်တန်မရှိဘူးဆိုရင်လည်းတစ်သုံးနဲ့တစ်သုံးနဲ့ရှိတ်ပြီးတော့ဘလို့လုံနေဆိုပြီးတော့သူများကလမ်းပြပေးတယ်ဆိုကြံတဲ့သူတွေလိုက်မလုပ်ဘူးလားအဓိကဒီလူတွေလိုင်းလုံးရတဲ့အကြောင်းရင်းကတစ်ဖက်ကမ်းမှာသူတို့လိုချင်တဲ့အရာရှိလို့ဟုတ်တယ်မလားဟုတ်ပါလေအဲ့တော့တူတူပဲဒီစီးပွားရေးမှာပဲဘာမှလုံးစရာမလိုပဲနဲ့ပတ်ဆံရတဲ့အညွန်အတိုင်းပဲလုံယုံပဲဆိုတော့ခေါင်းစဉ်တွေဟာဆိုလို့ချင်းမဟုတ်ပါဘူးဒီစီးပွားရေးကိုလောက်ကင်တဲ့သူတွေဟာဘလို့အခက်ခဲပဲရှိရှိသူများတကားတွေမလုံနိုင်တဲ့တို့ကိုလုံနိုင်ဖို့အတွက်ငါတို့ဟာငါတို့ဘဝကိုမြင့်မားအောင်ဟုတ်လားနောက်9နှစ်ဘာဖြစ်မယ်နောက်10နှစ်ဘာဖြစ်မယ်ဆိုတော့ကိုဘဝကိုတယုတ်ဖို့ပြီးတော့မှအကောင်းဆုံးရည်မှန်းချက်တွေကိုဥတည်ပြီးသွားနေတဲ့သူတွေဖြစ်တယ်အ ਨੇ ဆုံးတော့ရည်မှန်းချက်အရင်ရှိရသေးတယ်မှန်ပါတယ်ဟုတ်လားဟုတ်ပါတယ်လူတိုင်းကတော့ပြောလိုက်မယ်ဆက်ဆက်သမောလောက်တဲ့သူမှရည်မှန်းချက်ရှိတာလားတခြားသူတွေကရောရည်မှန်းချက်မရှိဘူးလားရှိတယ်ဒါပေမဲ့ကိုတယောက်တည်းပေလေကြီးကိုတပတ်ကန်ကူးပြီးတော့ကိုကအခုနေရာမှာနော်ကျွန်းတစ်ခုမှရောက်နေတယ်ဆိုလို့ရှင်တယောက်တည်းကူးလို့မရဘူးလေဟုတ်လားအဲကူးလို့ခြင်းနဲ့အရာကိုတယောက်တည်းကူးလို့မရဘူးဆိုတာဖြစ်တဲ့အတွက်ကိုကအသင်းဖွဲတစ်ခုနေနဲ့အလုံးတစ်ခုနေနဲ့နဝတ်တစ်ခုနေနဲ့တီဆောက်ပြီးတော့ကူးလို့ခြင်းနဲ့အရာကိုရောက်အောင်ကိုရည်မှန်းချက်ကိုဥတီချက်ထားပြီးတော့မှသွားတာဖြစ်တယ်ဟုတ်လားဟုတ်ပါတယ်ပုံမှန်အလုပ်တွေကကြတော့ကိုကိုတယောက်တည်းစ조사ပေမဲ့လေအဲ့ဒီဥတီချက်ကိုမရောက်နိုင်ဘူးဟုတ်လားဟုတ်ပါတယ်အဲဒါကြောင့်မလို့အဖွင့်လိုက်အသင်းဖွင့်လိုက်နေနဲ့အမားတို့ဒီနေရာကိုရောက်ရှိအောင်သွားတာဖြစ်တယ်အဲ့တော့အညွန်တိုင်းလုံးယုံပဲဆိုရင်တော့တေးကြတဲ့လုံးဝအညွန်တိုင်းလုံးယုံပဲမဟုတ်ပါဘူးကိုကိုကိုပြုတ်ပြင်ပြောင်းလဲရတယ်ဒီအလုပ်သဘောတရားကိုနားလည်ရတယ်
ดีกงมันนี่มาชีเดซีเมียซีกันเนี่ยอากงลงกูไล่นายอะไรเอาล่ะเอาไปเลยเอ็ดหามาเอาเมียมาเนาะโอเคปีโลชินอาศีเวตยันลูคอยันยาบีเดย้อนเจน่าไม่สักคอยันยาบีเนาะลูเรียกว่าไอ้ตีนั้นเนี่ยโอ้ขอตัวเนี่ยบามาเบียดตัดเสียมลูลากะลากะสุดยอดกบกูบีก็กูสวยบีก็ขอละย้อนเอ็นทายสุดยอดเอาเมียตัวย้อนละมาเอาเมียมาบูลูเรียไล่ขอยงเนี่ยเอาเมียเนี่ยสีวายมาหอบบ่าวอ่ะเนาะลูเรียกว่าขอละมาหอบผู้ลูขอยาเนี่ยสีวายมาหอบผู้ถ้าไปแม่กูเยอะเลิกกูตุ้มยาตะกาตีเอาน้าเลยเอาตะบอปอกเอาชิมปลายาได้สีวายีพี่เดกูชิมปลาไล่ลูตูน้าเลยตัวลูตูตะบอปอกตัวลูตูใจเย็นตูลูตูไม่ใจเย็นกูบ่าชงเลยบ่ามาไม่ชงบูอะแล้วตูไม่ใจลูตูไม่เลิกบูโซเลยบ่ามาไม่ผิดบูกูเนี่ยตะบอจ้าได้ตูยีแม้เจชินตูได้ตูหอดเหมล่ะเอ้ไอ้หลูမျိုးกูก็ไล่ฉาพี่รอไล่ยุยพี่รอกูเนี่ยอดุๆซีบวายเยลงแม่ตูတွေကိုไล่ฉายาล่ะဖြစ်တယ်ဒီနေရာမှာအမားတို့ကပြောချင်တာဟိုလူခေါ်ပြီးတော့မှစီဝေးတက်ယုံပဲဆိုလို့ရှိရင်အောင်မြင်သွားသလားလူအများကတော့အဲ့လိုပဲအမြင်မှာပေါ့အပြင်ကနေကြည့်ရင်ပေါ့အဲ့လိုမျိုးလေးပဲထင်တာအဲ့တော့ဒီတဲမှာအစီဝေးလာတက်ရင်လာတက်ရင်နဲ့ငုံတုံးလာထိုင်ပြီးပြန်သွားပြီးတော့ရလက်ရတဲ့သူဘယ်နှယောက်ပါလဲပါဘူးပါလားပါဘူးမပါဘူးအဲ့တော့ဒီစီးပွားရေးကိုလောက်ကင်နေတဲ့သူတွေဆိုရင်ဒီမေခွန်းတွေဆိုရင်ဖြည့်တက်ရမယ်ဟုတ်လားပါတယ်အဲငါတို့လည်းအတူတူပဲသင်တန်းတက်ကြတာပဲဒါပေမဲ့သင်တန်းတက်ပြီးဘာမှပြန်မလုပ်ဘူးဆိုရင်လည်းဘာမှမရဘူးဟုတ်တယ်မလားအစီဝေခန်းတွေကိုသူများတကာကိုသွားပြီးတော့အစီဝေခန်းတွေကိုရောက်အောင်ခေါ်လာဖို့ဆိုတာကိုယ့်ရဲ့အလုပ်သဘောတရားကိုနားလည်အောင်သူများကိုရှင်းပြတတ်ရသေးတယ်ဟုတ်လားเออไอ้รู้ซีเวตက်ควาบี้ပြီးဆိုရင်ဒီအကြောင်းအရာဟာဘာပြောတာလဲဆိုတော့ပြန်မရှင်းပြရအောင်လားပြန်ရှင်းပြရဖို့အတွက်ကိုဘယ်နဲ့ချိန်ဘယ်နှခါလောက်တောင်တင်ယူထားရလဲတစ်ချိန်တစ်ခါတည်းတင်ယူပြီးရလားမရဘူးအဲ့တော့တစ်ချိန်တစ်ခါတည်းတင်ယူပြီးတော့ဘူးမသိဘာမသိပဲနဲ့သွားပြီးတော့မိတ်ဆက်တယ်သွားပြီးတော့ပြောတယ်ဆိုရင်တော့အဲ့ဒီလိုမျိုးပြောခံရမှာပဲโอเคအတူတူနောက်ထပ်နံပါတ်3မေခွန်းပေါ့နော်တူကြလားပေါ့နော်မေ့ချင်တဲ့အရာနဲ့ဒီနံပါတ်3မေခွန်းနဲ့ပေါ့နော်တူကြလားတူတယ်ဆိုလို့ရှိရင်အတူတူရင်ခုန်ကြရအောင်နံပါတ်3မေခွန်းကတော့ TTSA ဆိုတာပါလေပါအတွက်ရှိတာလဲပေါ့နော်တခြားတယ်ကိုရဲ့ဆက်စပ်မို့ကုမ္ပဏီဟာဆိုလို့ရှိရင်လည်း TTSA အဖွဲ့ဝင်ကုမ္ပဏီဖြစ်တယ် TTSA ဆိုတာကပါလေမတိတဲ့သူတွေရှိလားဝါဟုံးပရောဂျက်ကနေကြည့်ရှုနေတဲ့မိတ်ဆွေများအားလုံးရောမတိတိတဲ့သူတွေရှိလားရှိလဲဆိုလို့ရှိရင်လည်းအောက်ကနေပေါ့နော် comment လေးတွေရေးလာပေးလို့ရပါတယ် TTSA ကဘလို့ကောင်းတာလဲတိချင်တဲ့သူများရှိလားရှင်ဟုတ်ကဲ့ပါအမောက်ဒီအပိုင်းလေးပေါ့နော်အားလုံးသဘောပေါက်သွားအောင်ကူညီပြီးတော့ရှင်းပြပေးဖို့တောင်းဆိုချင်ပါတယ်โอเคပါ TTSA ကကြတော့မတို့ကဒီထိုင်းနိုင်ငံနော် T ဆိုတာကထိုင်းလန်ပေါ့ထိုင်းနိုင်ငံကိုကိုစားပြုတာအဲ့တော့ထိုင်းနိုင်ငံမှာတရားဝင်အနေနဲ့လုပ်ကင်ခွင့်ရတဲ့ဒီ network marketing စစ်မှန်တဲ့ network marketing တခုကိုထိန်းသိမ်းတဲ့အဖွဲ့အစည်းပေါ့နော်အဖွဲ့အစည်းအဲ့တော့ TTSA လက်မှတ်ရရှိထားတယ်လို့ပြောရင်တရားဝင်လုပ်ပိုင်ခွင့်ဒီမှာကတရားဝင်တဲ့ကုမ္ပဏီတခုဖြစ်တဲ့သူတို့စစ်ဆေးပြီးသားနော်တရားဝင်သူ့ရဲ့အသင်းအဖွဲ့ဝင်ကစစ်ဆေးပြီးသားဖြစ်တယ်အဲ့တော့ TTSA ကိုမပြောခင်မှာဆိုလို့ရှိရင်အမားတို့ကTTSA စာမျက်နှာเนาะတာဒီမှာမှားနေတယ်ဒီအာโอเคဟုတ်ပြီဟောတို့ဘယ်လိုနေရလားအာဟုတ်ပါပြီဒီမှာဆိုလို့ရှိရင် TTSA ကိုမရောက်ခင်ကိုသူကတကဘာလုံးဆိုင်ရမှာဒီလိုမျိုး network marketing လောက်ကင်တော့လူတိုင်းလူတိုင်းအခုလိုမျိုးလိန်ညာခွင့်ဆိုပြီးတော့အစိုးရကမပေးထားဘူးဟုတ်တယ်မလားဒီလောက်လူဦးရေကိုတယောက်နှစ်ယောက်သုံးယောက်မဟုတ်ဘူးလူဦးရေတောင်းတဲ့ရှိတိမ့်တဲ့ရှိလိန်ညာဝင့်ဆိုပြီးတော့ဘယ်ဆိုရပေးမှာလဲပေးပါဘူးအဲ့တော့အဲ့လိုမျိုးလိန်ညာတဲ့သူတွေရှိလာရင်အေးအေးယူလို့ရအောင်တို့စီမင်းစီကံဥပဒေအနေနဲ့မချမှတ်ဘူးလားချမှတ်တယ်ချမှတ်တာပေါ့အဲ့တော့ကဘာပေါ်မှာကဘာနော်ဒီမှာအဖွဲ့ချုပ်နော်ကဘာအဖွဲ့ချုပ်အနေနဲ့တိုက်ရိုက်ရောင်းရခြင်းအသင်းဖွဲ့ဆိုပြီးတော့မှဒီမှာသူတို့ကအသင်းဖွဲ့ထားတာဖြစ်တယ်ဘယ်လိုမျိုးပုံစံဆိုလို့ရှိရင်အစ်စ်မှန်ဖြစ်တယ်တနိုင်ငံနဲ့တနိုင်ငံအရေးသွေးခြင်းမတူဘူးတက္ကုမဏီနဲ့တက္ကုမဏီအရေးသွေးခြင်းမတူဘူးနော် DDSA မှာလည်းပဲအဲ့တော့သူတို့ကမကုန်မတူ
แจงเนี่ยท้อกงไปมาดูลูกเนาะตุ๊ดชูกงนี่เลยสูรุ่งเช่นสับยี่สิบใบสายยาเลยเนี่ยพี่แม่ตุ๊ดชูกงนี่เลยสูรุ่งเช่นเลยเว้ยดีจังมาเย่ท้อกงพี่สี่เลยเนี่ยพี่แม่อ๋อสับยี่สิบใบสายยาเลยกูจังมาเย่เล่มาป่ามาสูบีดอกยาละมาดูสุดาอารมณ์อยู่เอ้ยมาดูสับลมอยู่มาดูอะไรแล้วคอมมินิตลองแน่ตลองว่ามาดูเลยเขาเลยมั้งล่ะสับยี่สิบเลยยาวมาเลยสูมาจังมาเย่เล่มากับน้าตาตาว่ามั้งจำมาเอท้องกงพี่สิเดียวนะกงนี่มาไปจำมาเอลำแม่ชิมาบ่เข้าบ้านเลยเข้าละไอ้อะไรมิวไอ้รอเป็นลำแม่ติกงน้องตู้เย็ดแต่ติท่องท่านี่เนี่ยดีลุมิวเพื่อเจ้าสูบยาชีอะไรไอ้บ่มามากระบาบ่มาไอ้ลูกเพื่อเจ้าสูบยามาเนาะ D D D S A เพื่อเว้น D S A บ่ย้อมเป็น D D S A สว่าได้ D S A เนาะ D S A เพื่อเว้นเจ้าชีทางบิบิสุรมาอย่าท้ายบ่เนาะท้ายสุรุจิเชียร์ในบิโรมาทีสูบย่อปานะอะไรทีก็จะเนาะ T T S A พี่ตัวเดียวจะมีอะไรเลยท้ายไหนเงี้ยแต่ยาวเว้ยยาวช้าเว้ยอามาเดซี่ยาชีทาร์เร่กงมันนี่สูบย่อมาพี่ตาอะที่ก็เนาะที่ยาก็เต็มเพื่อเว้นตะคู่บ่อุบมาดูดีก็ยัวแต่ยัวมาบ่ยัวแต่ยัวมาสูรุ่งลูบิวเขาเนี่ยกาลาตาเขาเนี่ยมีชีวะเออชีเดสูรุ่งลูบิวเขาสูบิโดชีเดเนาะเขาเดมละอ่ะเต็มพ่อมาลูบิวเขาลูบิวเขาสูบิโดชีทาร์เดสูรุ่งเอ้ยลูบิวเขากูมัดเบียวเป็นเนี่ยเมงลาสังลุยละไม่เอาเออลมโยอะไรไม่เอาลมโยยัวลูเรสโรยัวลมโยเชียนยามาเขาเดมละเนาะยัวลูยัวลูจีพีบีบีสูรุ่งเนาะลูบิโอคองสู่พี่รอชื่อเด้อะเนาะอปิโอเนี่ยลูบิโอมิงลาส่งพี่รออยู่รอแม้สู่โลชิงลูบิโอคองโออจองจายาเลยเนาะลูบิโอคองว่าหนีพี่รอมาบลูปงซาบลูปงซาตรุตะยวนเนตุยาตูล่ะเอตะชูตายินตาเลยสู่โลชิงยอกจองเลดิยาเม็งเกเลโกบลูပြောมั้ยเล็บขวยอยินอูซงဟုတ်တယ်မလားတင်တောင်းနေဆိုပြီးတော့มาไปရတာရှိတယ်เอตะชูနေရာเลยสู่โลชิงเม็งเกเลကတင်တောင်းတာတွေရှိတယ်ตูล่ะမတူတချို့နေရာတွေကြာလို့ရှိရင်လည်းပဲမင်္ဂလာဆောင်တဲ့အခါမှာအဖေအမေတွေကိုပေးရတာရှိတယ်မိန်းကလေးရဲ့အဖေအမေတွေကိုပေးရတာရှိတယ်တချို့နေရာတွေမှာဆိုရင်လည်းပေးစရာမလိုဘူးဟုတ်တယ်မလားဒါသူ့ရဲ့သူ့ရွာရဲ့ delay သူ့ရဲ့ delay တခုဟုတ်တယ်မလားဒါပေမဲ့လည်းကိုကသူ့ရွာမှာနေတဲ့သူသူ့အဲ့ဒီရွာကမိန်းကလေးကိုယူမယ်ဆိုရင်တော့အဲ့ဒီရွာရဲ့လူပြူခေါင်းနဲ့တိုင်ပင်ကိုတိုင်ပင်ရမယ်မင်္ဂလာဆောင်မယ်ဆိုရင်သဘောပြောပြတာဒီလိုအထိပ္ပယ်ပဲထိုင်းနိုင်ငံမှာနေဒီလိုမျိုးလုပ်မယ်ဆိုလို့ရှိရင်တော့စီးပွားရေးတရားဝင်စီးပွားရေးလုပ်တယ်တရားဝင်ဆိုရင်တော့ DDDSA လက်မှတ်မရပဲတရားဝင်လို့ကြောညာလို့မရအောင်ဩတဘောပါလားပါပါပါလေအဲအဲ့ဒါလူပြိုခေါင်းကလက်မှတ်ပေးထားတာနင်းနဲ့သူနဲ့ယူခွင့်ဆိုပြီးတော့ဟုတ်တယ်လေအဲ့လိုမျိုးရှင်းမဟုတ်တယ်မလားမဟုတ်လည်းလဲတောသူဆိုတော့တောသူဆန်းဆန်းလေးဖြေးမယ်လေရှင်းလားအဲ့လိုမျိုးဆိုရှင်းပါရဲ့အဲ့လိုမျိုးအဲ့လူပြိုကောင်းလက်မှတ်ပေးထားလိုက်ပြီတဲ့အဲ့လိုမျိုးအဲ့တော့ဒါကတော့ဟာပါဖြစ်နေပြောတာပါနော်โอเคအဲ့တော့ DDSA ဆိုလို့ရှိရင်လေးချားမှာဆိုလို့ရှိရင်လဲ MDSA ဟုတ်တယ်နော်စင်ကာပူဆိုလို့ရှိရင် SDSA အဲ့လိုမျိုးပေါ့သူ့နိုင်ငံကနေပြီးတော့မှဒီကုမ္ပဏီဟာတရားဝင်ဖြစ်ပါတယ်ဆိုပြီးတော့အဖွဲ့ဝင်ရနေပြီးတော့ပင်းဆိုပြီးတော့ဒစိတ်ထိုးပြီးတော့မှဒါဟာစစ်မှန်တယ်ဆိုပြီးတော့မှလက်မှတ်ထုတ်ပေးထားတာဖြစ်တယ်အဲ့ဒီလိုလက်မှတ်စစ်မှန်တယ်ဆိုတော့လက်မှတ်ကိုရော့ဆိုပြီးတော့တထောင်ဘိုးနဲ့သွားဝယ်လို့ရလားမရဘူးအဲတထောင်ဘိုးဆိုပြီးသွားဝယ်လို့ရလားမရဘူးသူတို့စီးမြင်စီကံအချက်လက်တွေနဲ့အကုန်လုံးပြည့်စုံမှအဲ့ဒီလိုလက်မှတ်ရတာအလကားရထားတာမဟုတ်ဘူးမှန်ပါတယ်ဟုတ်တယ်မလားပွဲစားနဲ့ထိုးပြီးဝယ်လို့ရတဲ့လက်မှတ်မဟုတ်ဘူးတဘောပါလားโอเคป่ะอะยังเจซุติมาเนี่ยละคอนตันเลยจ้าฉิมาเนี่ยวอร์ฮอมโปรเจคเนี่ยนี่จิชิได้เมสเสร็จมะลงแล้วอันเดปုံนี่ดิยามๆนี่ล่ะไปตั้วจ้าป่ะทีตะคอกสุดอ TTSA ปูพี่รอน้าเลยตั้วล่ะရှင်ตูมะเมลาได้สู่ยงจีมุอปีเนี่ยเปลี่ยนเลยพี่รอผีနိုင်ပြီล่ะမတိပဲနဲ့မေးလာတဲ့လူသစ်များရှိတယ်ဆိုလို့ရှိရင်လည်းဒီတစ်ခါပေါ့နော်ပို့ပြီးတော့နားလည်သွားပြီလို့တော့ကျွန်မယုံကြည်ပါတယ်ဒါကတော့နံပါတ်3မေခွန်လေးပေါ့နော်မနောက်ထပ်အချိန်မစွဲတော့ပါဘူးနံပါတ်4မေခွန်ဆက်သွားမယ်ရှင်နံပါတ်4မေခွန်ကတော့ online shop နဲ့ network marketing ကအတူတူပဲလားတဲ့မယေokay online shop နဲ့ network marketing နဲ့အတူတူပဲလားဆိုတော့ online shop ကကြတော့ तू ကရေသွေးကောင်းတဲ့ပစ္စည်းကိုရေသွေးမကောင်းတဲ့ပစ္စည်းကိုဘယ်သူပဲထုတ်ကုန်က
กมนีก็เบี้ยเบี้ยพี่พี่เนาะที่ไอ้ยี่ตัวดีพี่สีกูประตูเท่าตาเบี้ยพี่พี่ตัวอากงลงหัวชงวิโดยาวนะเนาะตู้ยาวลงยาตำยาพี่สีอากงลงกูตู้สีมาตู้ยาวเราเวได้ตู้ชี้ยังดีพี่สีเลยไม่ชี้บูลาลงเมย์ยังเมย์ได้พี่สีได้กูอากงลงกูชงวิโดยาวนะพี่เต้เอรีเนี่ยมาออนไลน์ชอบยาวเนี่ยดูเรียนเนี่ยแต่ยาวเนี่ยพี่สีเดียเลยปางเจมปางเมย์แต่ยาวมึงเนี่ยพี่สีเดียเลยปางเจมปางเมย์ตัวนู้นอ่ะส่งยาวหน้าพี่เดียด้วยยี่ตัวเขาเนี่ยพี่สีปางเจมเลยปางเมย์มาปางเจมเลยมาปางเนาะไอ้ลูกมิวลูกมิวพี่เดียข้ามาแกอยู่ตู้ยาวเนี่ยพี่สีเดียมาส่งส่งอ่ะเบลดูแต่ยาวมึงเนี่ยพี่สีก็คู่คู่พี่ตาหน้าพี่ยังตู้ยาวหน้าพี่เดียด้วยตู้กูไปดูมาอาบ้ามาขำไปเนาะอ๋อดูแล้วน้องว่ามาร์เก็ตติ้งทุกคนพิซซี่ดีกว่ายังช้าราคาจ้ารอแต่แกยุ่ยพิซซี่ก็ยืดด้วยมะกาวนาโร่เนาะพิซซี่ก็เด็กเอาเนร่าโร่พิซซี่ก็อะเทมาตูรู้เบียวตัวมิวอะยาตามาฮู้ฟูพิเนด่าโร่โซโลเช่นกูมันนี่ก็ตามไว้อยู่ไปเลยเฮ้ยล่ะเนาะอุปมากูยังไล่ได้พิซซี่ก็มองเลยดิพี่เด็กถ้าเป็นแม่กูว่าเดียร์ลีเดียร์มองลีเดียพี่เดี๋ยวสูบีดอซาตงตัวเล่เทวยาวตัวลูกอะเคยพี่นี่เดี๋ยวสูรู้จีเอซาตงตัวเฮ้ยนี่นู้นยาวหน้ามองบาลูกเคยนี่ด่าเลยเองามาต้องเย็บสูรู้จีอะโอเคเปล่าล่ะเอริพี่สีกูกูมันนี่กูเบลูย่าเลยเนาะกูมันนี่ก็ต่างเงินอยู่เบียร์ไหมที่พี่สีบาลูดีลูกพี่ด่าเลยปีตูเปลี่ยนบีดออะซาตงเล่เบียร์ไหมเขาเรียมล่ะเอถ้าเป็นแม่แต่เช้าตอนออนไลน์ช่องสี่มาจ้ารอไอ้ลูกมีตู้รู้กูมันนี่เด็กอ่ะเนี่ยพี่รอดทิ้งได้เนาะตู้กูได้ตัวพี่รอดดีพี่สีเนี่ยได้ยังเวียอยู่ท่าเราไม่เข้าหูตั้งสิงกัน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 เนี่ยเป็นนั้นสิงกันนั่นเลยพี่สีมันมาตีด่าเรื่องตู้ก็นั่นไม่จริงหรอกป้าไปพี่เนาะยังกังลูสูบีตู้อยู่ยังเนี่ยฮะซาตงตู้เรียนเลทเฮมาพี่ตั้งนับพี่ตัวพี่ส่วนไอ้ดีพี่สีอยู่ตู้ไปดูสีอยู่ตัวพี่รอดปูยังเลยโพสอย่างนี้อ่ะไม่ใช่หูเขาล่ะเออไอ้เนาะสมมติว่าเบลล์ดูไอ้เนี่ยพี่สี่อ่ะมะกาวมะกาวมะกาวเนี่ยสูบิโดยาวเนี่ยดูเซ่มาขายอ่ะล่ะเซ่ขายอ่ะเนี่ยเอ้ยาวเนี่ยดูเซ่ขายอ่ะเลยไอ้เนาะกูทีนี้นักว่ามาร์เก็ตติ้งทุกที่พี่สักสักสมมติทุกคนพี่สี่เดียวกูว่าเปลี่ยนพี่พี่ชิมไปเลยยอบพี่ไปเลยยาวช้าไปเลยซาต้องดูเรียมะกาวบูมะใจบูเนาะเย่ด้วยดิลูมิวพี่เต๋อเนาะปองมางาต้องนี่เลยไอ้เย็นตะเข้าก็งาเต้าได้ S O D เนี่ยดีตะเข้าก็งาเต้าได้ S O D เนี่ยมาตูบูน้องนั่นแบบจะใส่เลยเดย์เอาเดย์สูรุ่งเช่นไม่ย้วยเปลี่ยนอยู่ละแกเช่นไม่ย้วยกลมเนี่ยเปลี่ยนเลยไปเลยโอ้อันนู้นเอามาขันจะดีสิเลยโอ้ตบป้าล่ะตบป้าไปโอเคโอเคป้าอย่างเจสุดีมาเลยปูพี่ด้วยตบป้าตัวเลยป้าน้องอ๋อออนไลน์ช็อปเนี่ยเดี๋ยวผมมาเก็ตติ้งอ่ะเป็นหลุมเยอะกว่าเลยดิฉันเนาะพี่สีได้ก็เนาะออนไลน์มายองจ้ามาไปดาบิแม่ดูละกว่าละก็เนาะนักวอร์มาร์เก็ตติ้งสวากากรมดีก็นี่เพี้ยนฉี่ได้ทุกคนพิสิตาวินยูมุตาวินคันมุชิเดปูพี่ดอน้าเลยดอเนี่ยมันละชินโอเคป่ะดาสโลชินนอกแทบอ่ะเนาะตะคูเมคุนเลยท้ายหลุมမျိုးดิเปียวๆเนี่ยป่ะเนาะท้ายနိုင်ငံมานี่ได้ดูดิโดเปียๆโตจ้าพูเลยแม้ลุคซูลุคซูဆိုတဲ့อะหยาป่ะเนาะเมียนมาโลปาดาเปลี่ยนแม้ဆိုတော့ซินปวาซีปวายีโลတော့ထင်ပါတယ်ซินปวาซีปวายีဆိုတာဘယ်လိုမျိုးလဲลุคซูဆိုတာဘယ်လိုမျိုးလဲป่ะเนาะแชร์ลุคซูတော့မဟုတ်ลุคซูဆိုတာတီးရှင်းတယ်โอเคป่ะโอเคซินปวาซีปวายีတဲ့သူတို့နားလဲထားတယ်အခုဒီနေ့မေးခွန်းမေးတဲ့သူကနားလဲထားတာကซินปวาซีปวายีဆိုတာဥပမာကုမ္ပဏီကနေပြီးတော့มาမဆူလိုက်ကတရားနဲ့ဝယ်တဲ့ပစ္စည်းတစ်ခုကိုเนาะตยาเนี่ยแหวนะปิสิตะคู่ကိုสิงคโปร์มาตายောင်းมั้ยตะบ้อเนาะสิงคโปร์อ่ะตายောင်းมั้ยဆိုလို့ချင်း तू อ่ะ200เนี่ยဈေးတင်ยောင်းมั้ยเอ๊ะไอ้นี่มา200เนี่ยဈေးတင်ยောင်းมั้ยဆိုလို့ချင်းไอ้นี่ก็ तू อ่ะနေပြီးတော့တခြားသူ့ရဲ့စားသုံးသူတယောက်ကိုပြန်ยောင်းมั้ยဆိုလို့ချင်း200เนี่ย20 200เนี่ย30 200เนี่ย40ဥမာဒီแท้มาထိုင်နေတဲ့သူတွေပေါ့အကုန်လုံးအတူတူပဲအခုမက်ဆူလိုင်ကနေပြီးတော့ဒီညီမလေးကို100เนี่ยยောင်းมั้ยဆိုရင်ဒီညီမလေးอ่ะပုံမှန်ပစ္စည်းနေเนี่ยเตียเน่30ตู้โยงจินเลยยองมั้ยตู้เวมั้ยซอหอดมั้ยล่ะเตียเน่30เน่เวไปแล้วตู้อ่ะနေပြီးတော့အမြဲရမှသူยองမလေตู้เตียเน่30เวထားတာနောက်လူကိုသူပြန်ยองမယ်ဆိုတော့ตู้เตียเน่20ยองมั้ยဟုတ်လားအဲအဲ့လိုမျိုးยองมั้ยပုံမှန်ဆိုလို့ချင်းအခုမားတို့ဆဆုံးကပြောသူလို့ပဲမားတို့ဈေးยองလာတယ်ဆိုလို့ချင်းတခြားနေရာကပစ္စည်းတစ်ခုခုသွားဝယ်လာတယ်เนาะတခြားနေရာပစ္စည်းတစ်ခုခုသွားဝယ်လာတယ်ဥပမာကွာအခုထိုင်းနိုင်ငံတို့ပတိုနာတို့လို့ဈေးမှာအင်ဂျီသွားဝယ်လာတယ်เนาะตะเถโห200ဒါပေမဲ့3เถอะแทဝယ်တယ်ဆိုရင်150เอ้อမကပြန်ยောင်းခြင်းน่ะဖြစ်တဲ့အတွက်เฮ้ยต
เทวเนี่ยต้องเทวเลยสุดแต่ยังอาเซ่เลยสุดต้องเทงเอาไว้ไหลเลี้ยงอาเซ่ไปอาเปียยังไงเนาะอาเซ่ไม่ยันเลยบีแต่เทแต่เทต้องยังกูเปียยังไงเนาะอาเซ่ไม่ไม่ยันเลยละเอ้ยยันเลยบีอาการเลยตัวเทแต่เซ่เทแต่เซ่เทต้องเซ่สุดแล้วเวทว่าเลยเปียยังเนี่ยตู้เนี่ยมาเนาะเนี่ยเนี่ยแต่เซ่เนี่ยเนี่ยเนี่ยเซ่အခါနေပြီးတော့မှသူ့အခန်းပေါ်ကနေပြီးတော့ဟဲ့နင်ဘယ်နေရာသွားဝယ်လာတယ်ငါဒီပစ္စည်းကိုမြမပြီးမှပြန်ရောင်းခြင်းနဲ့ပြန်ရောင်းခြင်းနဲ့ငါ့ကိုဖောက်တယ်ဘယ်တော့ပေးမလဲနော်ဆိုပြီးတော့မှ तू ကနေပြီးတော့ပေးလိုက်တယ်ဟောမြမပြီးမှ तू ပြန်ပြီးတော့အဲ့ဒီအင်ဂျီတွေ तू ပြန်ရောင်းတယ်250 तू ရောင်းခြင်းလဲရောင်းမယ်ဟုတ်တယ်မလားဈေးအကန့်တရှိလားမရှိဘူးဈေးတက်မှတ်ထားတာမရှိဘူးဈေးအကန့်တမရှိဘူးဟုတ်တယ်မလားအဲသူအမြဲရရင်ရသလို तू ရောင်းမယ်ဥမာအကျွေးနဲ့ရောင်းမယ်ဆိုရင်300ဖြစ်ခြင်းလဲဖြစ်မယ်လာပြန်ဘေးနဲ့ဆိုရင်400ဖြစ်ခြင်းလဲဖြစ်မယ်တဘောကဟုတ်တယ်မလားအဲ तू အဲ့လိုမျိုးရောင်းတာအဲ့တော့တချို့ကစင်ပွားစီးပွားရေးဆိုပြီးတော့အဲ့လိုပြောတယ်ဆိုတာတစင်ပြီးတစင်အမြဲယူအမြဲယူအမြဲယူပြီးတော့မှဈေးကြီးတဲ့ပစ္စည်းကို100,000ပစ္စည်းကို1,000နဲ့ရောင်းတယ်ဆိုပြီးတော့ပြောကြတာဒါပေမဲ့လုံးဝလုံးဝမဟုတ်ပါဘူးကုမ္ပဏီမှာဈေးနှုန်းသတ်မှတ်ထားတယ်ဟုတ်တယ်နော်ကုမ္ပဏီမှာဈေးနှုန်း3မျိုး3စားတို့ဈေးကွက်ပလန်ရှင်းပြတဲ့အချိန်မှာမပြောဘူးလားပြောပါတယ်ဈေးနှုန်းသတ်မှတ်ပေးထားတယ်မိတ်ဆွေကစားသုံးသူအဖြစ်နဲ့ဝယ်မှာဆိုစားသုံးသူဈေးဟုတ်လားဟုတ်အဲကိုယ်စလဲဖြစ်နဲ့ပြန်ပြီးတော့ဝယ်ပြီးတော့ရောင်းမှာဆိုရင်ကိုယ်စလဲဈေးမပေးထားဘူးလားပေးထားတယ်စီးပွားရေးသမားအဖြစ်နဲ့ဝယ်သုံးဝယ်စားတာဆိုရင်စီးပွားရေးသမားအဖြစ်နဲ့စီးပွားရေးသမားတယောက်ရဲ့ဈေးဟုတ်တယ်မလားစီးပွားရေးသမားဆိုရင် executive ဖြစ်ပြီးတဲ့နောက်မှာ तू သတ်မှတ်ပေးတယ်စီးပွားရေးသမားအဲ့တော့စီးပွားရေးသမားတွေဝယ်ရတယ်ဈေးနှုန်းဆိုပြီးတော့ तू သတ်မှတ်ပေးထားတယ်အဲ့တော့နောက်ထပ်စီးပွားရေးသမားဘယ်နှယောက်ပဲမိတ်ဆက်မိတ်ဆက်အဲ့ဒီဈေးနှုန်းပဲကုမ္ပဏီကဟုတ်လားဈေးရောင်းနေသူလဲထုံးနီးသူဆိုပဲ तू ကဘူးမရေးပေးထားတယ်အဲ့ဒီဘူးခွန်လေးမှာ तू ကဈေးနှုန်းတစ်ခါတည်းသတ်မှတ်ပြီးသားအဲ့ဒီဈေးထက်ပိုမြောင်ရအောင်လက်လီအမြတ်အကယ်၍မိမိတို့ကဈေးပြန်ရောင်းချင်တယ်ဆိုအဲ့ဒီဘူးမှာပါတဲ့ဈေးထက်ပိုပြီးတော့ရောင်းလို့မရအောင်ရော့ပြီးတော့လေတအားကြီးရောင်းလို့မရဘူးအကယ်၍အဲ့ဒီဈေးထက်ချော့ပြီးရောင်းချင်တယ်ဆိုရင်တော့စောစောတုန်းကသူတို့ကိုကိုယ်စလဲဖြစ်မှာဆိုရင်လေကိုယ်စလဲကတ်ဆိုပြီးတော့မှကိုယ်စလဲကုတ်ဆိုပြီးတော့မှသူတို့ကိုဘလို့အသိဝင်ရတာလဲဒီလိုဈေးနှုန်းနဲ့ဝယ်လို့ရအောင်ဘလို့အသိဝင်ရတာလဲဆိုပြီးကိုပြောပြပေးလို့ရတယ်ဟုတ်လားအေးဒါပေမဲ့ကို့အနေနဲ့အပြင်လောကမှာသွားပြီးတော့မှဒီထက်ပိုပြီးတော့တရားနဲ့ဝယ်ထားတဲ့ပစ္စည်းကို90နဲ့ရောင်းပိုင်권မရှိဘူးအဲ့ဒါကုမ္ပဏီကိုနာမည်ဖြတ်တာအဲ့လိုရောင်းတဲ့သူတွေကိုတွေ့ရင်ပြောအဲ့ဒါတရားစွဲလို့ရတယ်ဟုတ်ကဲ့ဘာလို့လဲသူရဲ့ကုမ္ပဏီမှာစင်ပွားစီးပွားရေးမဟုတ်ဘူးသူကုမ္ပဏီဟာအကုန်လုံးကိုတတ်တတ်မှတ်ထဲဒန်းတူအားလုံးဖြစ်အောင်လုပ်ပေးထားပြီးသားဟုတ်တယ်မလားကုမ္ပဏီကနေပြီးတော့တရားနဲ့ဝယ်သွားတဲ့ပစ္စည်းကိုအပြင်မှာ90နဲ့ရောင်းရင်အဲ့ဒါကုမ္ပဏီကိုနာမည်ဖြတ်တယ်လို့ခေါ်တယ်တရားစွဲလို့ရပါတယ်ရှင်ဩဟုတ်ကဲ့ပါအရင်ကျေးဇူးတင်ပါတယ်မိုင်းရေဒါဆိုလို့ရှိရင်ပို့ပြီးတော့နားလည်သွားတာကစင်ပွားစီးပွားရေးဆိုတာတစင်ပြီးတစင်ပါနော်အာစားသွားတယ်မြက်သွားတဲ့စီးပွားရေးမျိုးဒါပေမဲ့ network marketing ဆိုတာကတော့တတ်မှတ်ထားတဲ့အတိုင်းအာရောင်းစေးဆိုရောင်းစေးကိုစလဲဆိုကိုစလဲကုမ္ပဏီဆိုကုမ္ပဏီအာစီးပွားရေးဆိုစီးပွားရေးစေနှုံးနဲ့ပေါ့နော်ပို့ပြီးတော့နားလည်သွားလားရှင်ဟုတ်ကဲ့ပါနောက်ဆက်တစ်ခုဆက်သွားမယ်ရှင်အာနံပါတ်6မေခွန်ပေါ့နော် network marketing company တဲ့ဟာအကုန်လုံးအတူတူပဲလားတဲ့မဟုတ်ကဲ့ပါဒီမေခွန်လေးတည်ချစ်တဲ့သူများရှိလားว่าโฮมโปรเจกต์อ่ะขึ้นมาป่ะเนาะยีลาได้ตู่ดิแลมีมาได้ป่ะเนาะอกုံลงอตุตุเบ้ล่ะเตะถ้ามาพี่รอเมลาได้ตู่ดิရှိပါတယ်ရှင်ဒီอตุตุเบ้ล่ะဆိုတော့เมกุนมาเนาะตุตุเบ้ล่ะဆိုတော့เมกุนมามาဘယ်လိုလေးဖြည့်ခြင်းလဲဆိုရင်လုံးဝอตุตุမဟုတ်ဘူးဆိုတော့ကိုကအစ်စ်နဲ့အတုကိုကွဲကွဲပြတ်ပြတ်မြင်အောင်ကိုပြောပြနိုင်ရမယ်ဒါအရင်အရေးကြီးတဲ့เมกุนဖြစ်တယ်เนาะအဲ့တော့အခုဒီနေ့နာမည်ပြည့်ရှိနေတဲ့ကုမ္ပဏီတွေတအားနဲ့မှအခုနာမည်ကြီးနေတဲ့သတင်းကြီးနေတဲ့ကုမ္ပဏီတွေအားဆိုလို့ရှင်ပထမအဦးဆုံးသိထားရမှာကဒီအချက်9ချက်မပြည့်ရင်အဲ့ဒီကုမ္ပဏီတွေဟာအတူတွေပဲအဲ့တော့အမားတို့ဒီအချက်9ချက်ဟာအမြဲတမ်းသင်ပြပေးနေတာဖြစ်တယ်เนาะဒီအချက်9ချက်ကိုအခုမှသင်ပေးတာမဟုတ်ပါဘူးနံပါတ်1ကုမ္ပဏီနဲ့ကုမ္ပဏီပိုင်ရှင်ရဲ့အားသာချက်အဲ့တော့ကိုက
กูมันนี่ตลอดเนี่ยมาสิบวันยี่นี่เนี่ยวันยาววิสัตย์เนาะไก่เนาะแม่สุรุ่งที่กูมันนี่หาแต่ยาวเว้ยสาจูชูแล้วแม่ทูท่าด่าห้องมาห้องสุสานว่ามารู้เบื่อเลยที่ตู้หาตะเกียแต่ยาวเว้ยพี่ท่าเลยสุรุ่งตู้มาวัดไซสีเลยเนาะตู้กูมันนี่เย่วัดไซสีเลยตู้เวจีลุยยาเลยเนาะเป็นไอ้คนเนี่ยก็แต่ยาวเว้ยแล้วแม่ทูท่าด่าเลยปีนี้จะโชคอะไรสิดีเลยท้ายนั่งแกเนี่ยมาตีทองท่าเลยส่วนท้ายนั่งแกเนี่ยมาเป็นลำมาทูบิดอ่ะนั่งแกเช้าลำมาทูท่าได้กูมันนี่ได้จีเลยนั่งแกเช้าก็ลำมาทูท่าเราไม่เข้าเบเน่เต้นตัวเองกูเองลำมาไม่ทูท่าเบเน่นั่งแกเช้าปูเลยทุกคนนี่เลยจีเลยไอ้เราสูรุ่งไอ้ที่นั่งแกเช้ามายองชาเนี่ยทุกคนที่สี่เลยฮะกูมันนี่ก็ตาวันอยู่กูมันนี่เนี่ยไม่ตัดสายเนาะไอ้ที่กูมันนี่ไปเชียร์เบรอมาตาวันอยู่เบมาบ่เอาเดี๋ยวมาบาลูเลยสิโรนั่งเงี้ยจ้ามาดูว่าทั่วภาพวิโรยาวช้าหนีเรหาเรียสโลจีกรมนี้ไปเชิงอ่ะแต่ยาวเองตัววิโรเพื่อนวิโรเล่าท่าเรามาห้องเด็ดด้วยเอออุบมาอากาศยุ่ยเลี้ยงยาวมุ่งเลยพี่ตัวแกเลยสู้ยังบ่เนาะแต่ผมไม่พลาดแล้วกรมนี้ไปเชิงหนีเนี่ยแต่ยาวเองเล่าท่าเลยสุดเลยเช่นเลยที่นี่ท้ายนั่งเงี้ยมาป่าวเองนั่งเงี้ยมาคนนั่งเงี้ยกูน่าเชื่อนั่งเงี้ยเนาะฟิลิปปินส์นั่งเงี้ยเนี่ยสุดแต่ยาวเองเล่ามาทั่ววิโรยาวช้ากว่าตัวนายแกมาอธิเต็มตัวยาวช้ากว่าแล้วแม่เด็กยาสีทาราพี่เด็กเป็นกองมันไปเช่นนั่งอู่กองมันไปเช่นนั่งอู่ยังใส่เนี่ยใส่ตัวท่าหาบเราที่ยี่จีเลยยังยี่จีเลยกองมันไปเช่นฮะปัทมาอู่ซ่งกองมันก็สาเต็มตีทองเนี่ยเช่นอ่ะงาเซนนี่กองมันก็ตีทองเองไอ้ที่เซนนี่อัตวินเนี่ยมั้งอ่ะอัตวินดอลลาร์เป็นเราจะยังไงอันเนี้ยตัวสีวายเราเดี๋ยวสัวตัวหามเนี่ยรู้จะรู้เราด่าเขาเดี๋ยวมั้งล่ะแต่เราเจียมเองเต็งเมาแต่เราเจียมเองสัวตัวฟุกัดทาราเลยไอ้เราฟุกัดทาราบีบีสูรุ่งเชียงตัวเนี่ยดูดูเราเราได้ดูเรื่องงารู้เป็นนี่งารู้เราไหมแสนนี่เราไหมแสนนี่ไอ้ตัวเนี่ยมันนิ่มเงียบเงียบเราเงียบเงียบเต็งยัดเราอยู่ตัวเราเยียวยาเจ้ากูมันไปเชียงเยียวยาเจ้าก็ไอ้เราไม่พิจารณาสูรุ่งเชียงเลยดีกูมันมาตัวเราหาเส้นเนี่ยด้วยเนี่ยมาลูมยามยามเวลาเอาตัวเราลงปลูนี้เนี่ยแบบเวเวลูมยามยามเส้นเวลาเอาตัวเราลงกูดีเนี่ยนำไปจีนี่เลยกูมันดีเดี๋ยวลูมยูไปลูมยามยามเวลาเอางาปลูลงยามมาเลยเขาละเอ้ยยุคเช่นนำเป็นตัวมีเดียวต้องยามมาละสบอตเป้เนาะลูมยามยามตีละเอาบุษตาจีจีเดี๋ยวต้องยามมาละเอ้ยซาตเป้เอ้ยลูมยูตัวอันยูมยูลูมยามเส้นเวลาเนี่ยนี่แหละเนี่ยอตองปิ้วดาผิดเด้ถ้าเป็นแม้ไล่หนูเยกอมนีปั่นฉินอ่ะจ้ะတော့ตู้เยอเยินชินนี่ကိုลูมะมะဝင်ลาโพแท้เวลาเดดูไดสိတ်ชันตาပြီးတော့ปျော်ชื่นပြီးတော့ตะเกสิ่นมันเนี่ยออมเย็นมูยาชีโพด้วยตู้เยินชินนี่ကိုอตองจะပြီးတော့กอมนีကိုตีทองดาผิดเด้โอ้ซีโอส่วนแล้วซีโอเยอเยินชินကိုอตองชะเด้ดาวดาเซตวีส่วนเลยดาวดาเซตวีเยอะเชิงกูต้องชาเลยดีเนดีเชิงที่ฮัลโหลกูมันนี่ไปเชิงเนี่ยเซนนี่จ่อเซนนี่ตาด้วยเนี่ยมาเอาเมียนี่ลูกจ่อจ้าเนี่ยลูกจูบีโดไม่มาอยากแต่ยามอยู่บุเขาเดินเนาะกูมันนี่ไปเชิงเนี่ยเอาเมียนี่ลูกช้างตาเนี่ยลูกจูบีโดฮ่าอเมียวเมียวดีเนี่ยแบล็งดีเนี่ยบาดีเนี่ยบาเนี่ยจูบีโดยงูเนี่ยเดินฮ่าโอ้ลุยขนาดไหนจ้าลูกเชียงขุ่นชีขนาดไหนจ้าลูกเชียงบ้านเนี่ยสบิดอเนื้อเส้นเนื้อเส้นไอ้ที่ไอ้ยาเรื่องกงหลงเวียบิดอมาเอาเมียมู่เดียวจ้ามาพยานเองตู้เย่เอาเมียมู่อสิอัมหาตู้เย่จ้าซามู่อาทามู่เนื้อเส้นเนี่ยอเมียลู่ดัดยาวเนี่ยลู่อเมียจีกูไปกันส่งเจ้าเส้นเส้นชิมู่ฮัลโหลยันต์น่ะพี่เชียงไหนเนี่ยตู้เย่ตู้จงเนี่ยตู้เมียเวียบิดอพี่เด็กถ้าตู้กงมันนี่กูตีทองเนี่ยดีกงมันนี่ไปเช่นนะอุ้ยเนี่ยเย่เช่นฮะดีก้าจ้าสองพี่เด็กกงมันนี่ตลอดมาไอ้ดีกงมันนี่ไปเช่นกูกูก็มันลีลาบูกงมันนี่ไปเช่นเนี่ยกงมันนี่ไปเช่นฮะเนี่ยนะคว้าใส่กูตาทารุนนักเขาเนี่ยล่าเลยนักขันเนี่ยล่าเลยกายบลาเลยเต้าเนี่ยสิบแปดเดชเดชสูบีดอกเวนตัวเองอ่ะละซาเลยก็ตัวอ่ะตู้ยาวพี่เด็กด้วยกูเล่าได้จะบีกันมาตู้จีโร่ตอนมาเปลี่ยนเนมวิงกันได้ก็ตัวตู้เว้ยเขาเดี๋ยวละสร้างวิงกันได้ก็ตัวตู้เมียนาดอกมาตู้ตู้เล่าทาราเลยเขาเดี๋ยวละเสียตัวชาในรูปลุยามาเลยเขาละ
เออเอลมิวเออซัสซัสมอคอมมูนิตี้มาคอมมูนิตี้ไปชินนี่กูไรงานิสิตรู้เยสิมันเนี่ยอเยตวยนี่กูชาปะနေတာဖြစ်တယ်ဟုတ်လားဒါကအရင်ကြီးကြီးတယ်နံပါတ်2ထောက်ကုန်ပစ္စည်းများထောက်ကုန်ပစ္စည်းများဟာဒီနေ့နာမည်ကြီးနေတဲ့ကုမ္ပဏီလိုမျိုးပဲထောက်ကုန်ပစ္စည်းတွေဟာရောင်းတဲ့သူပဲရှိတယ်သူတို့မှာဝယ်တဲ့သူမရှိဘူးအတူတူပဲလားဆိုတော့မေးခွန်းသူတို့မှာရောင်းတဲ့သူပဲရှိတယ်အခုဒီနေ့မူဘန်းတစ်ခုထဲမှာနေတယ်အခုရွာတစ်ရွာမှာနေတယ်ပေါ့ဘယ်ရွာမှာနေကြလဲမသိကိုနေတဲ့ရွာမှာမြေရောင်ကြည့်လိုက်ကိုနေတဲ့ရွာမှာကိုနေတဲ့ရွာမှာအိမ်တိုင်းအိမ်တိုင်းကုံစုံဆိုင်နေပွင့်တယ်ဘာလို့လဲဝယ်မလဲဘာလို့ဝယ်မလဲဝယ်တဲ့သူကဘာလို့လဲကျက်တော်နေလဲသူ့အိမ်မှာလဲရှိတယ်ငါအိမ်မှာလဲရှိတယ်သူ့အိမ်မှာလဲရှိတယ်သူလဲရောင်းတယ်သူလဲရောင်းတယ်သူလဲရောင်းတယ်သူလဲနဲ့စီလဲသူလဲရောင်းတယ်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 အကုန်ကုံစုံဆိုင်နေရှိတယ်ဘာလို့ဝယ်မလဲဝယ်တဲ့သူဝယ်တဲ့သူမရှိအပြစ်စီတွေပဲရောက်မလဲ။အိုးငါတို့အဲ့တော့အဓိကကထောက်ကုန်ပစ္စည်းထောက်ကုန်ပစ္စည်းဟာစားသုံးသူတွေလက်ထဲကိုရောက်သွားပြီးတော့သုံးစွဲပြီးကုန်မှသုံးစွဲတာကုန်သွားမှနောက်လာနောက်လာထပ်ဝယ်တဲ့သူရှိမှာပေါ့။ဟုတ်ပါတယ်။ရောင်းတဲ့သူတွေပဲရှိတယ်အိမ်တိုင်းအိမ်မှာသူ့အိမ်မှာလဲအဖာ50ငါအိမ်မှာလဲအဖာ50သူ့အိမ်မှာလဲအဖာ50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 ဘယ်မှာမှလည်းတော့ရောင်းစရာနေရာမရှိဘူးဘယ်မှာမှလည်းရောင်းလို့မရဘူးခက်တာနော်ရုပ်ရှင်မင်းသားမင်းသမီးမောက်တာကိုကအဲ့ဒါပဲအဲ့ဒီကုမ္ပဏီရုပ်ရှင်မင်းသားမင်းသမီးတွေကိုအားကျလို့ဆိုပြီးတော့သွားလောက်တာလေဟာလားကိုကရုပ်ရှင်မင်းသားမင်းသမီးမောက်တာကိုဘယ်လိုရောင်းလဲဒီပါ50ဟာမလားအဲ့အဖာ50ဒီလားမရောက်ဒါပေမဲ့နောက်လာကြရင်ထပ်ဝယ်ရပြန်ပြီတူလားတူလားမန္တလေးအိမ်ကိုရောက်မှုတဲ့သူတွေရှိလားရှိပါရဲ့မန္တလေးအိမ်မှာဗာပစ္စည်းတွေပင်ဖာဖာဖာကြီးတွေနဲ့တွေ့ဘူးလားတွေ့ဘူးတွေ့ဘူးလားတွေ့ဘူးအဲသူတို့လောလောဆိုရင်ငါအိမ်မှာအကုန်လုံး9000ညောင်းလောက်ထားမယ်နေထားမှာရှိဘူးဟုတ်လားဟုတ်ပါရဲ့အေးအဲ့တော့ဒီခုဒီနေ့ထိုင်နေတဲ့သူတွေရောယာတူးရှင်တွေရောဘယ်နှ9000ပွင့်ထားလဲအတိုက်စေးတော်မှာတိုက်ပြီးပြီလားဝယ်ပြီးပြီလားတဲ့မေးနေရဟုတ်လားရေချိုးခန်းထဲမှာသုံးပြီးပြီလားနဲ့မေးနေရအဲ့တော့ပြောချင်တာထောက်ကုန်ပစ္စည်းတွေအများကြီးကိုအရေးသွေးကောင်းတဲ့ထောက်ကုန်ပစ္စည်းတွေကိုရောင်းတာဖြစ်တဲ့အတွက်စားသုံးသူတွေကအများကြီးသွားတိုက်စေးကုန်ဝါထပ်ဝယ်ခေါင်းကျော်ရေကုန်ဝါထပ်ဝယ်အရေးသွေးကောင်းတာကိုဟုတ်လားရေသွေးကောင်းတဲ့ထောက်ကုန်ပစ္စည်းအရေးသွေးကောင်းအောင်လဲသူကထုတ်လုပ်ထားတယ်အဲ့တော့တချို့သောနာမည်ကြီးတဲ့ထောက်ကုန်ပစ္စည်းတွေနော်တူတလားထောက်ကုန်ပစ္စည်းချင်းတူတယ်တချို့ကြတော့လဲအတူတူပဲဆိုပြီးတော့ပြောတယ်လုံးဝမတူဘူးတချို့ထောက်ကုန်ပစ္စည်းတွေဟာတထောင်နဲ့ရောင်းတယ်ဆိုပါစို့တထောင်နဲ့ရောင်းတယ်သူ့ရဲ့အရေးသွေးက200ပဲတန်တယ်မှတ်ထားနော်ရန်အရေးကြီးတယ်သူ့ရဲ့အရေးသွေးက200ပဲတန်တယ်ဒါပေမဲ့အဲ့ဒီ200ပဲတန်တဲ့အရေးသွေးကိုတထောင်နဲ့ရောင်းနိုင်ဖို့အတွက်သူကဘာလုပ်ရလဲဆိုတော့ရုပ်ရှင်မင်းသားမင်းသမီးကိုငှားနော်ရုပ်ရှင်မင်းသားမင်းသမီးတွေငှားတော့ရုပ်ရှင်မင်းသားမင်းသမီးတွေကိုငှားထားတာဖြစ်တဲ့အတွက်သူတို့ရဲ့သူတို့အတွက်သူတို့ငှားရမယ်အခကျင်းငွေအတွက်200ထဲပေါင်ထားလိုက်ပြီအဲ့ဒီမှာ400မဖြစ်သွားဘူးလားဖြစ်သွားတယ်400ဖြစ်သွား400ဖြစ်သွားပြီးရုပ်ရှင်မင်းသားမင်းသမီးတွေကြည့်ပဲဆိုတော့အကုန်လုံးခေါင်းပေါ်မှာလင်ပိုင်းနေနဲ့ရွက်ပြီးတော့ဘယ်သူမှလိုက်မရောဘူးလိုက်မရောဘဲတော့သူတို့ကဘာလုပ်ရလဲဆိုတော့လူများများမြင်လို့ရအောင်အခုဒီနေ့အမြန်လမ်း highway လမ်းမအပေါ်မှာပိုစတာကြီးကြီးတွေနဲ့မပြဘူးလားအဲ people's day telegram နဲ့ပဲနေရာတွေမှာကြော်ညာတွေမဝင်ဘူးလားဟဲ့ YouTube တွေ channel တွေမှာအဲ့ဒီလိုကြော်ညာတွေဝင်ဖို့အတွက်ကိုကြော်ညာဖို့အတွက်ကိုဆိုလို့ချင်းလည်းပဲတက်တက်200ဆိုပြီးတော့မှသူတို့ကအကုန်ခနိုင်နေလေဘာလို့လဲတပူးညောင်းလိုက်ပြီဆိုရင်အဲ့ဒီညောင်းလိုက်တဲ့အထဲမှာဒီဟာအခတွေပါပြီးသားပဲ哦စားသုံးသူတွေကပေးနေပြီးသားပဲ哦နော်ဒါမှမဟုတ်သူတို့အဲ့ဒီမှာပေးထားပြီးသားဖြစ်တယ်အဲ့တော့600မဖြစ်သွားဘူးလားကျသွားပြီ600ပြစ်သွားတယ်နောက်ထပ်200ကကြတော့အခုဒီနေ့သူတို့ကမင်းသူတို့ကတထောင်တန်ပစ္စည်းတွေနော်ရုပ်ရှင်မင်းသားမင်းသမီးတွေရောင်းတဲ့ပစ္စည်းတွေဖြစ်တဲ့အတွက်အခုမတ်လိုက်တို့လိုမျိုးစောင်းကလေးကင်ပြီးတော့ iPad ကလေးကင်ပြီးတော့ console site ထဲမှာအလုပ်ကြောင့်လိုက်မရှင်းပြပေးဘူးဟုတ်တယ်နော်အေးလမ်းပေးရပန်းရံလေးမှာလိုက်ပြီးတော့ဘောမင်းလေးနဲ့စာရွက်လေးနဲ့ကဒါ AC လေးနဲ့လိုက်ပြီးတော့မရှင်းပြပေးဘူးသူတို့ရှင်းပြပေးတာကလုံလန်ဟာတောင်โอ้เตะคู่ฮะเนี่ยมะเอเตะคู่กันเนี่ย
ียจะเก่งนะเมจีเดนเนียไอ้เราบอกว่าตัวเอียกวนเนี่ยลาป้าป้าเนี่ยตัวเซมบัวเนี่ยไม่เคยแข่งบีดอเปียวยองเบลีเขาเด็กนะไอ้เอ็นเนียกาเดียเอาไปดูเบมาซาดงไอ้เนี่ยแต่เนี่ยสีไปโกงยานเลยลีไปดูเบมาไอ้เราซาดงไอ้ซาดงดูเบมาไอ้เราเนี่ยโอ้แทบปังทานเลยเดนเนี่ยเนี่ยดีเนี่ยงาโรเทนเต้เนี่ยมาละกระดาเอซีเลยเนี่ยไก่บีเอโบสายเลยเนี่ยไก่บีเราคอนเซ็ปต์ไซต์เดมาไล่บีเราเซ็กว่าเปล่าเปล่ายานเลยสโลเชนอือสโลเลิกดีอะไอ้เชสยาอีไปไอ้ทำแม่ตัวเชจีละไอ้บอกว่าไอ้อาสุนเนี่ยงานเนี่ยแทบปังไปทานเลยไหมเนี่ยเออเราพี่ตัวบีเลยชี้ยาชี้ยาพี่ตัวบีเออชี้ยาชี้ยาพี่ตัวบีบีสุดไปแล้วน้องแท้เนี่ยก็จะรอกู้เลยเดี๋ยวไปเดี๋ยวลีอย่าบีโดมาอย่ามีอะไรนิ่มยงนั่นเองดูยงเช่นแม่น้าแม่ทั้งมีเดียวจีเจล่ะจีเจเนี่ยส่วนโปรโมชั่นเป็นแบบงาเต็มโมเวเดียดูยอดล้ำมาตั้งสามเออเอลูตัดตามโมเวเดียดูยอดล้ำมาตั้งสามงาเต็มโมเวบีโดเราตัวบีโดเต็มน้ำตัวไหลทับไปเปล่าเราไอ้ที่เวทานะงาเต็มพี่สีไปดูมาไม่ยังว่าว่าการเล่นน้ำห้องดูละดูละดูละเมจิเมซาสักมอสิบไว้มาบักอาเต็งโมบุรุเวเลสิอะไรสินะจีเนบาลุมวยจ้าเลยลุฮะเด็มละอะโนเอ็งลุมโยตูละมาตูบุอะโนมาตูบุสระท้องกงพิสีมาเดเมกูเยตุเอ็มตูบุอะโนที่ฮะท้องกงพิสีเออาตาเจลุเปียวเรวะดีนะเช่นมาชีบุสโอยังกูอะตูพิเนบีเลยตบบ้าละเออบาบาบาตัวว่าบาปิดตาเลยเอ้ยบาปิดตาเลยบาลุเลยไอ้สัสสมอดูดูไปละสัสสมอน้าวใจไอ้ลูกพี่มาละน้าวใจไปลูกพี่มาเลยกองมันนี่ไปเชียงเจม่ามาดูละกองมันนี่ที่ทางบงเจม่ามาดูละเข้าใจไหมล่ะท้องของพี่ซีท้องเราบงเจม่ามาดูละไปลูกดูเลยโอเคละโอเคโอเคพี่ได้ไหมล่ะเชียงละแล้วจะไหนแท้เชียงนับว่าดีละเขาลูกโอเคนับบัดตรงยงเว้ยมีอะไรว่าชี้เจนยงกวยมะสวาชีเจซะซะเปียวบิบิเลยยงกวยนี่ไม่ชีดอฮอเตลมาละวะเลยอะกูทีนี้อะม่าทีนี้ปัญญาลาตินไปเมดีตินญายักกูไม่ตินอยู่จินอุล่ะตินอยู่จินเนี่ยだใบแม้ซะซะสมอยงกวยไม่ชีบูฮอเตลมาฮอเตลกะตะยอกกู900ไปมาเอ900เราไม่ไปอุล่ะกูมา9ตั้งอ่ะไม่รู้ไปมะละกวยฮะ900ไปตองน่ะเราไม่ไปอูเนาะชิมปะไปมั้ยเลยหรอล่ะเอ๊ะไอ้หล่อมิวอะแล้วยงกวยด้วยอ้ายฉิดาทีนี้ฟรีโก้ต้งกวยได้เอ้ยเอาเกฟรีมีดิฟรีต้งกวยได้ลาพี่รอตื่นอยู่กวยได้แต่บ่หมอปะสะไปยามาลงมาล่ะฮะยงโดดาซิริโอပြောยามั้ยตะหยอดวินตะนิด900ก๊อกขายยามั้ยฟรีฟรีดิโซไม่ต้องชิมเนยงดิโซยังบดุมาไม่ตั๋วเนาะไปขายยามากูลงอะแล้วยงกวยมะสว่าฉิจินตูรุมาไอ้ละမျိုးนี่ไม่ฉิบูไอ้ละမျိုးนี่ไม่เลิกทาบูคอมพานีอ่ะไม่ยินดีเบบูกูเสียเบตองน่ะกูเสียเบอยู่ดาเลยดีมากะคอมพานีไปฉินอ่ะตูเลิกไปทาได้กูดิลွယ်กูเสียโบหรอล่ะซีบายเลิกได้ตูดิลွယ်กูเสียโบกูไอ้เนี่ยไซส์เสียไม่รู้อ่ะตบบ่ล่ะโอเคนัมเบอร์4วินวินซีกั่วปลั่นซีกั่วปลั่นเบ้งจีนนี่แหละไม่ถูกตะชั่วอ่ะเมลไล่มั้ยคอมพานีจีนถูกๆเว้ยคอมพานีจีนถูกไปมั้ยปะสันเบ้งจีนไม่ถูกตะชั่วคอมพานีดิส่วน20ยาไก่น้องแม้เบ้เด้เนาะตะชั่วคอมพานีส่วน30 35อะมาซ้องหา35ยาไก่น้องแม้เบ้เด้ซัสเซสมอลคอมพานีมิมิโดโก60ยาไก่น้องที่เบ้ได้เลยโอ้ดูล่ะไม่ดูบุเนาะพี่เห็นนัมเบอร์5นี้สนิทกองกองหมดเนี่ยนี้สนิทมั่นกันเนี่ยนี้สนิทดิရှိတယ်တခြားနေရာမှာအခုပစ္စည်းတွေဝယ်တိုင်းဝယ်တယ်ပြန်ရောင်းတဲ့နီးဆိုလို့ရှင်ဘာလဲဆိုတော့နင်းတခြားလူကိုနင်းလိုမျိုးပဲရင်းနှီးခိုင်းလိုက်နင်းလိုမျိုးပဲရင်းနှီးခိုင်းလိုက်အကုန်လုံးဟုတ်တယ်မလားတကယ်ရောင်းရလို့လားတနေ့ဟောဖာ50 50နေ့တိုင်းနေ့တိုင်းဘယ်သူရောင်းရလဲကွယ်ဟမ်ခေါ်လေကျင်းတို့စေလန့်တို့ဟမ်စားလို့ရပြည့်တဲ့ဟာလည်းမဟုတ်ဟုတ်တယ်မလားတခါတည်းဘိုက်ပြည့်သွားတဲ့အရာလည်းမဟုတ်နှစ်နှစ်သုံးနှစ်တွေစားလို့ရတဲ့ဟာလည်းမဟုတ်ဟုတ်တယ်မလားအဲ့တော့ဒီမှာနီးစနစ်ကောင်းနေရှိတယ်ဆက်ဆက်စမောကုမ္ပဏီမှာတစ်သက်လုံးအမြဲတမ်းဈေးရောင်းစရာမလိုဘဲနဲ့နီးစနစ်တွေမရှိဘူးလား
ซาซาสมอมาเมยแดลูคอไม่เซ่นนี่เสียไม่รู้เด้นี้สนิทดิไม่ชื่อล่ะใช่ป่ะเอ้ยชื่อได้อายนี้สนิทกองหมดในอย่าเลยกูไม่ลงแต่ลงแต่แต่อไปกูไม่แต่ยังแต่แต่อไปเนี่ยตัวกูน้ําไม่เลยน้ําเลยได้อไปเนี่ยตัวบ้ามากูไม่ลงแต่หมู่ส่วนเราตั้วไต่แต่นี้เลยตั้วไต่สีบลูกองเลยสรดอกเตอร์ซิตรีอเมยแดไลฟ์ล้วนพี่รอเปียวปะဟုတ်လားသွားတိုက်စေဘလို့ကောင်းတယ်လဲဆိုတာပဲဟိုပြန်လေပြီးပြောပြတတ်ရင်ကိုစီပွားရေးလုပ်လို့ရနေပြီ။ကောင်းချော်ရေးဘလို့ကောင်းလဲဆိုတာကိုပြန်ပြောပြတတ်ရင်ကိုစီပွားရေးလုပ်လို့ရနေပြီ။ဟုတ်တယ်လေ။ဆက်ဆက်သွားစီပွားရေးမှာသွားတိုက်စေကောင်းချော်ရေးမိတ်ဆွေတို့တွေးကြည့်လိုက်အခုဒီဘက်ဘယ်နဲ့ညာနဲ့နှစ်ရှမ်းကြည့်တယ်။တနစ်ဝင်ရောက်လောက်ကင်တဲ့သူတွေဆိုရင်အ ਨੇ ဆုံး network ဟာဘယ်တရာညာတရာတော့ကြည့်ပြီးသားပဲ။နှစ်နှစ်ဆိုရင်200เนาะအဲ3နှစ်ဆိုရင်အ ਨੇ ဆုံး300တော့ရှိပြီးသားပဲ။အဲ့ဒီလူဦးရေ300နှစ်နှစ်3နှစ်ကိုလုံးလို့เนาะကိုရဲ့ network ထဲမှာကိုနေစာအလုံးနဲ့တွဲပြီးလုံးပါတယ်။နှစ်နှစ်3နှစ်3နှစ်မှ5နှစ်သဘော3နှစ်မှ5နှစ်3နှစ်မှ5နှစ်ဖြစ်လို့တစ်ဖက်မှာလူဦးရေ500တစ်ဖက်မှာလူဦးရေ500ရှိတာ။အဲ့ဒီလူဦးရေ500ဟာဘာမှမဝယ်နဲ့သွားတိုက်စေးပဲဝယ်။ตั้วไต้เสยหาตูรุกုံตั้วเมียนเปียน300หรอมอบูล่ะครับตั้วไต้เสยเวรโลลิมยายันน้อไม่ผิดหรอกบ่าวฮะฉิล่ะตั้วไต้เสยตองโลซุบิลิมยายันผิดแม้ตูบ่ผิดหรอกบ่าวเนาะเอลิมยากวยเดโลเปียวโลเนาะซัสเซสมอลลงโลลิมยากวยเดโลเปียวโลตั้วไต้เสยตองพี่รอลิมยาไม่กวยหรอกหอดเด้ล่ะอะตั้วไต้เสยหลูไดเอรี่หลูเยยอก500ตั้วไต้เสยหลูไดตั้วตอกเมตั้วไต้เมน้องละตูรุแทบไม่เวรหรอกล่ะဘာလို့လဲသွားတိုက်စေရကုန်တက်တဲ့မျိုးလေနော်အဲ့တော့အဲ့ဒီတပူးမှာသွားတိုက်စေတပူးမှာပြီးပြီဘယ်လောက်ပါလဲဘယ်လောက်လဲ30ဆိုလို့ရှိရင်အယောက်500 30မြောက်မြောက်ကြည့်ဘယ်လောက်လဲပြီးပြီဘယ်လောက်ရမလဲပြီးပြီဘယ်လောက်ရမလဲအာစတောင်းခွဲตะตางกวยตั้วไต้เสยตะမျိုးเบ้ตั้วไต้เสยตะမျိုးเบ้ตองตั้วไต้เสยตะမျိုးเบ้ตูเวตั้วไต้เสยหาตองบ่ပြောดาเฉยอ้ายกုံล่ะเฉยไม่ชื่ออูပြောได้ตูดิซะซะมาลบบ่เฉยไม่ชื่ออูပြောได้ตูดิเลยตั้วไต้เสยตองบ่ပြောปะดาวะเฉยนี่อ้ายบะตะนายดิจิ้นปะมาตั้วไต้เสยจองตั้วมันนายบลูไต่อ่ะแหละตั้วไต่ห่าเรานายีเนี่ยไม่จ๋าปูอ่ะตั้วไต่เสยจองจินปะล่ะนายีเนี่ยจ๋าเสียไม่รู้ป่าวหอดดิมล่ะเออตั้วไต่เสยอ่ะบลูก้องเนี่ยบลูอี้ต้วยป่าเลยไอ้หนูမျိုးชินปะได้คําอ๋อนี่ปีปีดิลาไดลาไดถ้าตั้วไต่เสยตะမျိုးเบ้อ่ะยาได้ปีปี30ปีปีเนี่ยเว้ยหอดดิเนาะเมจี้แม้ท้ายไต่กันมาหลูยี่บะนะตันชี้แหละตาเนี่ยไอ้ดูดิตั้วไม่ไต่ปูล่ะเดียวมาตู้อยากจ๋าไต่ปีตู้แม่มาไม่ไต่เผ่หนีรู้ล่ะยาจาတော့လောက်တယ်ဆက်ဆက်စမမိမတော့မလောက်ဘူးလေပြောအေးသူမိမတော့မတိုက်ဘူးလားတိုက်ပါတယ်เนาะသူယောက်จาတော့မတိုက်ဘူးလားသွားအေးအဲ့လိုမျိုးတွားတိုက်တဲ့ထုတ်ကုန်ပစ္စည်းလူတိုင်းနေစင်နေတိုင်းမရှိမဖြစ်သုံးဆွဲရတဲ့ထုတ်ကုန်ပစ္စည်းအေးသွေးကောင်းတဲ့ထုတ်ကုန်ပစ္စည်းဤစနစ်ကောင်းမှုနဲ့ဒီဤစနစ်ကိုသိတာရဲ့ဒီနေ့ဤစနစ်ဆိုတဲ့သဘောတရားကိုဒီသင်ယူနေတဲ့ကိုယ်တိုင်လူတွေကိုယ်တိုင်ကနားမလည်တဲ့အခါမှာအိုးသူများတွေကိုနားလည်အောင်မရှင်းပြတတ်ဘူးအဲ့တော့ကိုကိုတိုင်ကဒီနီးစနစ်ထဲမှာဟောစားသုံးသူကိုမိတ်ဆက်ရင်စားသုံးသူကိုမိတ်ဆက်တဲ့နီးစနစ်ဟုတ်တယ်မလားကိုဘာမှအများကြီးဈေးမရောက်တတ်ဘူးစီးပွားရေးမလုပ်တတ်ဘူးဆိုရင်စားသုံးသူနဲ့ပဲချိုးဖောက်လေ network ကိုသဘောပေါက်လားအဲကိုဈေးရောက်တတ်တယ်ဆိုရင်တော့ဈေးရောက်တတ်တဲ့သူကိုဈေးဘယ်လိုရောက်တတ်လဲကိုရောက်တတ်တာဖြစ်တဲ့အတွက်ရောက်တတ်အောင်သင်ပြလို့ရတယ်ကိုမှအတွင်းခေါ်တွေကောင်းတယ်အိုင်ဒီယာတွေကောင်းတယ်ဒီထက်ပိုပြီးတော့ဝင်ငွေသိမ်းတဲ့တန်းတဲ့ချီရအောင် network share ထွင်ကျင်တဲ့သူတွေသူပေါ့ချင်တဲ့သူတွေဖြန့်ချီချင်တဲ့သူတွေကိုမိတ်ဆက်တက်တဲ့အတွေးခေါ်တွေရှိတယ်အခုလို network marketing အကြောင်းတွေကိုကအများကြီးသင်ယူထားတယ်ဆိုရင်စီးပွားရေးသမားတွေကိုမိတ်ဆက်လို့ရရလေကိုကျွမ်းကျင်တဲ့အပိုင်းအကိုလုံးလို့ရတယ်ဟုတ်တယ်မလားအခုဒီနေ့နီးစနစ်ဟာအရန်ကောင်းတယ် online ရနေပြီလဲလုံးလို့ရတယ်ဘယ်မှာပဲနေနေလုံးလို့မရဘူးလားအေးလုံးလို့ရတယ်ဘယ်မှာပဲနေတရုတ်ပြည်ကလူတိုင်းဝန်ဖြစ်တာပေါ့ဟုတ်လားเออโอเคตูล่ะตูล่ะชิมาตูบูอ่ะตูเดลุเมล่ะตูตูเบล่ะลุเมได้ตัวอ้าตาแจ็ค9แจ็คกูไม่ตีลุเนาะนัมเบอร์6นี่เนี่ยอภเฝซีกองอะเต็นภเฝกองกูไม่ตัดเองตะชาเนี่ยมาก็ตูมาแล้วบดุมาไม่เต็มยะเบยเฮ้ๆญิมาญิมานั้นถุยลุดีละเนี่ย
พี่สีผ่านอาเซ่ไว้ว่าเลยนับได้บุน้องน้องละอาม่ามาเลยนับผ่านอาเซ่ชีเดียนี่ยาวเนี่ยนี่เลงเอาเต็มไปบ่าวบรรลุเต็มไปเลยตู้เราว่าไม่ยาวว่าลูกเขาเด็ดละไอ้ตู้ยาวเนี่ยเลยส่วนน้องตู้น้องละยาวบุชีเดียงเอาบรรลุเต็มไปเลยเขาเด็ดละทีนี้ดีเพื่อนสีมาอะไรมิวมาเต็มไปได้ดูชีละเต็มไปเฉียนลุลุมามาลาได้ดูเวชีละน้องอ๋อเดี๋ยวเดี๋ยวสโลชินกูมาลีดายกูเยลินไนโดสโลชินฮะไม่ใช่ชาแนลนี่เดี๋ยวสุดเต็มไปประตูเรือลาจ้ามเลยประตูเรือลาจ้ามเลยแล้วส่องจิตสีเดี๋ยวไปเดี๋ยวสูบิโอกูตาตมีเดี๋ยวขอบิโอเพราะจ้าเต็มไปเช่นเดียวดูเดี๋ยวย้ายไปลิสต์แรกก็ดูได้มาสูเวลาจ้ามาเวลาจ้ามาเดี๋ยวสูบิโอขออะไรมอเป้ฮัลโหลฮัลโหลเช่เออยูตัวบีอะไรกูนี่อะเต็มพ่อกูนี่เช่นเดียวดูพ่อสีเลยสีเดี๋ยวกูไม่เต็มติอ่ะมาต่ายต่ายฮัลโหลน้องสงสัยเฉยกางเนี่ยดีเฉยมากางเลยล่ะน้องทักกูบิดดีเป็นเนบิดดีพี่แดทีน้องทักยีบีพี่แดทีน้องทักบาบีญาบีเนาะดีทักบาบีมันพี่ตู่เชี่ยแดแดลาร้อมาบีอันนี้ตุ้มลาร้อมเชี่ยอันนี้ลาร้อมาเชี่ยอันนี้ซีจูนี่ร้อมาเนาะอ้าวเชี่ยอันนี้ซีจูมาลงมาล่ะเนาะอ้าวกูเฉยหาเฉยกางเบแล้วดีอะไรกูจะบอกเปล่าลูกน้าเลยท้าเลยสโลชินเฮ้ยทีนี้ซาซาสมองสีไปอย่าซาซาเนี่ยตาด้วยจงอะคู่ลูกเชิงขามาเส้นซาจีเลยอะตู้ส่วนอะตู้กงลงพี่ถ่ายจับอีกว่าตุ้มยังงานนี่เช้านี่เล่าถ่ายออกมาถึงล่ำนั้นเมจีได้กงมันีดาวมาทีลมยุบพี่เดี๋ยวส่วนซาซาเนี่ยตาที่กงมันีกูตีทองบิดอจันสีลาละอะสิบพี่ลูกในนาบอฮัมล่ะฮัมล่ะเออมันไรอะไรทีนี้อะมาเนเน่ลีเนเน่ลีပြောခြင်းနဲ့ကုမ္ပဏီကလည်းစစ်တယ်ရှင်မတ်စုလိုက်ကလည်းစစ်တယ်ရှင်စစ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 ်နဲ့ကိုမြည်တယ်ဟာဟုတ်တယ်မလားမတ်စုလိုက်ပြောထားပြီးစစစမောစီမောရင်းမှာဘသူမကြံကြံငါကြံရမယ်လို့အဲ့တော့ဒီနေ့2024နောက်နှစ်လနေရင်ကုန်ပြီမတ်စုလိုက်2024မှာသင်ယူလိုက်ရတဲ့အရာတွေဟာဆိုလို့ချင်းဘသူဟာအတုလဲဘသူဟာအစ်စ်လဲဆိုမသူလိုက်ကိုကွင်းကွင်းကွက်ကွက်မြင်စေတာဖြစ်တယ်အတုတွေပြောက်သွားလဲမသူလိုက်မနှမြုံအတုတွေထွက်သွားလဲမသူလိုက်မနှမြုံအစ်စ်တွေဝင်လာလိမ့်မယ်ဘာလို့လဲမသူလိုက်တို့ဟာအစ်စ်ဖြစ်တယ်ဆိုတာကိုကွင်းကွင်းကွက်ကွက်ရှားပြနိုင်ပြီးသားဖြစ်တဲ့2025မှာစီးပွားရေးကိုအစ်စ်မှန်လုပ်ပြီးတော့တကယ်အစ်စ်မှန်အောင်မြင်တဲ့သူတွေပဲကြံမယ်လို့မသူလိုက်အာမခံနိုင်တယ်โอเคป่ะยันเจสดิมาเดมาเอโอ้โหดีฉะมาบ่เนาะตูล่ะโอเคนาวมาร์เก็ตติ้งคอมมานีอะลองตูล่ะบ่เนาะตีเนี่ยมาโซชินๆลิงๆตีดว่าบาบีบ่ตูบ่เนาะอสิเนอูสร่าชีบาเดโอเคป่ะอาฉิไม่ซวยดอกบ่าวุชินนาวแทเมคุนบ่เนาะตะคูผิดบาเดตาก็รอคุณอัสเซตเลยบ่เนาะคุณอัสเซตเลยเมลาได้ตูดิแลชีเดဆက်ဆက်မောလောက်ကိုင်းနေတဲ့တူတွေရောမလောက်ကိုင်းနေတဲ့တူတွေရောဗောနော်တည်ရှင်တဲ့တူတွေရှိပါတယ်ဆက်ဆက်မောကိုတဲ့ရေရှည်လောက်ကိုင်းနိုင်ဖို့မန်ကန်ဆုံးနိစ်နစ်ကပဲဟာလေပါလေဗောနော်ဟုတ်ကဲ့ပါမโอเคပါโอเคပါလို့ထင်လဲပေါ့ဆက်ဆက်စမောကိုရေရှည်အောင်မြင်စေနဲ့တဲ့ကျွန်တော်တို့ကတော့အခုလိုကာလမှာဟုတ်တယ်မလားအတုတွေရောဘာတွေရောညာတော့၅နှစ်၆နှစ်ဖြစ်တာတော့မှတကယ်နာမည်ကြီးတဲ့သူတွေတော့မှဒီလိုမျိုးတွေဖြစ်တယ်ဟိုလိုမျိုးတွေဖြစ်တယ်တော့အကြောက်စရာကောင်းတယ်နောက်ထပ်အတုတွေဟောရှိလာနိုင်ဦးလားဟုတ်တယ်မလားအရင်တော့လည်းရှိတယ်နောက်ထပ်ကောရှိလာရှိလာမှာပဲအစစ်ရှိနေသူရဲ့အတုဆိုတာရှိမှာဟုတ်မှန်တာအမရင်နောက်ထပ်အစစ်အတုတွေရောပေါ်လာအောင်မှာလားပေါ်မှာပဲရှိအောင်မှာပဲဘာလို့လဲအစစ်ရှိနေလို့အစစ်ချီလို့ကိုအတုဆိုတာရှိတာအစစ်ချီမှအတုက copy ကူလို့ရမှာလေဟုတ်ဟုတ်လားအဲအဲ့တော့အစစ်ချီလို့ကိုအတုဆိုတာရှိတာပြောပြပြီးစောစောတော့မိမတွေရှိလို့မိမကြာရှိတာလို့ဟုတ်လားအဲ့တော့အစစ်ချီလို့ကိုအတုရှိတာဖြစ်တယ်အဲ့တော့အတုတွေဟာနောက်ထပ်ရှိနေအောင်ပါပဲဒါပေမဲ့အဲ့လိုမျိုးအတုတွေရှိတဲ့နေရာမှာကျွန်တော်တို့တွေကကျွန်တော်တို့အပါဝင်ကျမတို့အပါဝင်ကျမတို့ရဲ့ downline တွေကအကုန်လုံးဟာလမ်းပြောက်တယ်ရေရှည်အောင်မြင်အောင်ဘလို့နီးစနစ်တွေရှိလဲဆက်ဆက်စမောနီးစနစ်3456ကုမ္ပဏီပိုင်ရှင်ကဒီနီးစနစ်နဲ့12နှစ်ကြောင်ထိမ့်သိမ်းနိုင်တာဒီနေ့မတ်စုလိုက်ကတခြားနီးစနစ်ပြောင်းပြီးပြောလို့ကတော့လုံးဝအဆင်မပြေဘူး
บาลุเลยมันเลยกูไหนเลยดีนี้สิเนี่ยเอาเงี้ยแกรับพี่เด็กเตจ่าบีลามิมิโรดีต้องเลี้ยงอาชาวเช่ากูเล่าไก่ไงเนี่ยสุดามิมิโรเล่าสาวนี่เลยใช่ไหมแต่นี่นั่นนั่นนี่ต้องนี่เลนี่บันนี่เบจาจาดีตรงเลี้ยงอาชาวเช่ากูสนิทจานเนี่ยเล่าไก่เกลุดีนี่มามาเอาเมียบูสุยมันจะเล่าเตชาลีลาชาปยาจีจะนอนเล่ากูเล่าเด็ปัทมาอุซงแน่นี่แหละมาเมบี้มั้ยตองเจซัดติจินเยนัมเบอร์1เช็คก็บาเลยนิซีโอเตยายาไกน้องพี่ตองซวยยาได้อาจารย์ยิงกาซาตองดู90ยาไกน้องซียองดู20ยาไกน้องซีบายเลุเตดู30ยาไกน้องไม่เสียชีเสียโบยาชีเสียโบด้วยโกโก้ไดปัทมาอเสอเนเนทุกคนพิซีโอตองซวยยาล่ะဖြစ်တယ်ဟုတ်တယ်မလားဒါဆိုရင်3ချက်စတင်ခြင်းမှာမိမိတို့က3-5-6စနစ်နဲ့တေးသေးချာချာနေစာအလုပ်တွေကထွက်ပြီးတော့လုံကင်နေပါတယ်ဆိုတဲ့သူတွေစာသုံးသူအယောက်80ရှိပြီလားမိမိကနေမိတ်ဆက်တဲ့သူမိမိကနေပြီးတော့မှမိတ်ဆက်ထားပြီးတော့အဲ့ဒီစာသုံးသူကထုတ်ကုန်ပစ္စည်းကိုကြိုက်နှစ်သက်လို့ဆိုပြီးပြန်လဲရောင်းချတဲ့သူအယောက်20ရှိပြီလားမိမိနဲ့အတူစီးပွားရေးလောက်ကင်မယ်မယ်လို့ပြောပြီးတော့အစောဆုံးကလို့စားသုံးသူအယောက်80ဈေးရောင်းတဲ့သူအယောက်20ရှိတဲ့လူ10ယောက်မိမိနဲ့အတူစီးပွားရေးလောက်ကင်တဲ့သူရှိပြီလားတွေ့လား3ချက်စတင်ခြင်းတော့မလုံးရသေးဘူးဘယ်နှစ်တောင်ကြာနေပြီတော့ရှင်းလားရှင်းပါတယ်ရေချီအောင်မြင်အောင်ဘာလုပ်ရမလဲရေချီအောင်မြင်တဲ့ဤတွေကဘာတွေလဲမဆိုနိုင်အုံဖွတ်မမှန်ပေးတတ်ဘူးဟုတ်လား3-5-6ကုမ္ပဏီကလည်း3-5-6အောင်မြင်သွားတဲ့သူတွေကလည်း3-5-6အကုန်လုံး3-5-6မဆိုနိုင်အခုကားဝယ်ထားတဲ့အဲ့ဒီပိုက်ထပင်းเนาะအနည်းရောက်ဒီနှစ်ကုန်လို့ရှိရင်ပြောင်းရမယ်3-5-6ပိုက်ထပင်းဝယ်ထားတဲ့ဘာလို့လဲအဲ့ဒီနီးစနစ်နဲ့ဒီလိုဘဝမျိုးရရှိလို့ဟုတ်လားအဲ့တော့ပြောချင်တာ3-5-6ပါဇက်ကပဲပြောနေအောင်မဟုတ်ဘူးလက်တွေ့လုံးမရမှာလေဘသူလက်တွေ့လုံးလဲရလက်ရကိုရတယ်အဲ့ဒီပထမနံပါတ်1အဆင့်ကိုပဲလုတ်ပြီးပြီလားကဲလက်ထောက်မအောင်မလုံးဝသေးတဲ့သူတွေရဲရဲထောက်မထောင်တဲ့သူဝက်ဆိုက်ထဲဝင်ကြည့်မယ်ဟုတ်လားအဲ့တော့ကျမတို့ကျွန်တော်တို့လည်းလှုပ်လာတာနှစ်တေကြာနေပြီဘာလို့ရေးချင်မအောင်မြင်တာလဲရပူးခဲ့တယ်ပတ်စံနေရပူးခဲ့တယ်ရပူးခဲ့တယ်ဆိုတာစောစောတော့အားသာချက်ကွန်နက်ချက်တဲမှာအသင်းဖွဲ့ခေါင်းတွေရှိလို့ရပူးခဲ့တာနီးစနစ်ခေါင်းတွေကိုမတက်ဖဲနဲ့သူများတက်တဲ့သူတွေရှိလို့ကိုယ့်ကိုတင်ပြခဲ့လို့ရပူးခဲ့တာကုမ္ပဏီပိုင်ရှင်တွေကမိုးလင်းကနေမိုးချုပ်တင်နန်းပေါင်းစုံကို free တွေတင်ပေးလို့ရပူးခဲ့တာကိုလုံးလို့ရဘူးခဲ့တာမဟုတ်သေးတော့ဘူးထင်တာပဲဘာလို့လဲ3ချက်စတင်ခြင်းမှမလုံးရသေးဟုတ်လားဟုတ်ပါတယ်โอเคအဲ့တော့ရေးချင်အောင်မြင်တဲ့နေရာတော့3-5-6နီးစနစ်ပဲဖြစ်ပါတယ်ပြန်ပြီးတော့မေးကြည့်ပါကိုကိုကိုဘယ်အချက်တွေမလုံးရသေးဘူးလဲဘယ်အချက်တွေလုံတော့လုံတယ်မပြည့်စုံသေးဘူးလဲဟုတ်လားအဲဘာပဲလုံးလုံးပြည့်စုံအောင်လုံးဟုတ်လားလုံတော့လုံတယ်ဆိုုံလေးနဲ့မရဘူးပြည့်စုံအောင်လုပ်မှာရလက်ရမှာဖြစ်တယ်ဟုတ်ဟုတ်ကဲ့ပါယင်ကျေးဇူးတင်ပါတယ်ရှင်ဒါဆိုတော့ဆက်ဆက်မောမှာတကယ်ရေရှည်အောင်မြင်မဲ့နီးနစ်အလုံးနားလေတပေါ်ပေါက်သွားတာတူလားရှင်ပါနီးနစ်လေပါနီးနစ်လေဝါဟုံးပရောဂျက်ကနေကြီးရှင်နေတဲ့မိတ်ဆွေများလည်းရေးလာလို့ရပါတယ်ဗောနော်ဆက်ဆက်မောရဲ့နီးနစ်တကယ်ရေရှည်အောင်မြင်မဲ့နီးနစ်ဟာအလုံးတူပါပဲအမောရဲ့နေမှာကျေးဇူးတင်ပါတယ်ရှင်လက်ခုပ်တန်ကျေလေးချာရှင်ပါတယ်ဝါဟုံးဘလော့ဂျ်ကျေကနေကြီးရှိတဲ့မိတ်ဆွေများအားလုံးလည်းအသေးပုံလေးတွေများများနှိပ်လာပေးတော့ကြပါအခုကတော့မိခွန်းလက်တဝက်ပေါ့နော်ရောက်ရှိလာပါပြီရှင်ဟုတ်ကဲ့ပါနောက်ထပ်မိခွန်းတစ်ခုကြတော့ဒီခေလူငယ်တွေနဲ့အယံနမကိုက်တယ်ပေါ့နော်အယံနမကိုက်ညီတဲ့မိခွန်းဖြစ်ပါတယ်အယံနမဖြစ်ပြက်နေတဲ့အရာဖြစ်ပါတယ်အခုလိုမျိုးခေကြီးတွေမှာ technology နည်းပညာတွေရော application တွေရောအမျိုးမျိုးပေါ့နော်ထွက်လာတယ်အများကြီးပဲ
อดีน้าไปมาสู่ทวันลาจ้าเนี่ยมโหบุราเช่นดีลมิวทวันลาดาป่าจ้องดูเด็กอะอันเล็งขายอะไรบ้านออกมาลูเรียมาลูเล็งขายอะไรเขาดูเล็งขายเจนลูเอพี่อะสิโอเคปฐมอุซงนี่เนี่ยตะคามาไม่เลิกผู้เบเนี่ยเล็งขายอะไรเนาะกูโซโลฉิงเนาะกูอ่ะลีลาเต็งอยู่ล่ะอาเนลูกลีลาเต็งอยู่ได้อไปนี่อาเนอดิก็တော့ลีลาเต็งอยู่เลยโซโลฉิงเล็งขันเสียจ้องไม่ใช่อูอเมเยนเต็งอยู่นี่เลยส่วนだจ้องอเมเยนเต็งอยู่ค้านน่ะบาลุเลยคณะคณะอเล็งไม่ขันย่องลูกตะชั่วจ้ะတော့อสกะเลยเว้ยเต็งอยู่ตัวไล่ตะอ้างาติบีงาติบีဆိုပြီးတော့ तू เลิกตัวได้ไอ้คามาตะเส้นจ้าตะวัดมาอเล็งขันย่าเลยบ่อุ้มมาอุปมาปฐมอุซงนี่เนี่ยเล็งขันเล็งขันได้ตูဆိုလို့ရှင်အဲအသိဝင်မယ်ဆိုပြီးတော့ငွေလွှဲွားတယ်အဲ့ဒီသူရဲ့နောက်ခံ background မစစ်ဆေးဘူးဆိုလို့ရှင်အလိန်ခံရမယ်နောက်ပတ်စံလွှဲသွားတဲ့အပိုင်းမှာသူကိုယ်တိုင်တကယ်အသိဖွဲ့နဲ့အလုံးလုံးနေလားငါပတ်စံလွှဲမဲ့သူဟာအသိဖွဲ့နဲ့အလုံးလုံးနေလားဒီစနစ်နဲ့ရှိနေလားဒီအသိဖွဲ့ကြီးတဲမှာဒီသူ့ကိုဘယ်သူတွေသိနေလဲเนาะဒီกรุเเม่มาห่อเย่ลาตีตางาเนง่าอลาตองนาลาเอซะตะเพียงปะสันตะคาล้วเป้เยเย้โซยพ้งเสร็จเปียวบี้ลาเนาะกูว่าเนยปิ๊ดเอ๊ะๆๆฮกแกฮกแกโซปิ๊ดเอล้วเป้ไล่เดเนาะโซลุชิงเนาะอเล็งขันยามาเบ้อะเนาะกูบาเบ้ลุ้งๆสนิดจะเลยเนี่ยลุ้งเดโซลุชิงอเล็งขันยาบูเคยินเนอะกะนี่นอกแท้เชียร์วินเนไอ้สักกะดิปိတ်เดซาตะเพียงอะမျိုးမျိုးตะชั่วตอนตุเรโซยจม้ารุอเล็งขันยาเดจนเราอเล็งขันยาเดเนาะတခြားနေရာတွေမှာလည်းအတူတူပဲကျမတို့ပတ်စံကုန်သွားတယ်ပစ္စည်းမရလိုက်ဘူးပစ္စည်းမရလိုက်ဘူးပတ်စံကုန်သွားတယ်ဆိုတာဘာကြောင့်ပစ္စည်းမရလိုက်တာလဲတချို့သောသူတွေဆိုလို့ရှိရင်ကိုပတ်စံလွှဲထားပြီးတော့တောင်မှကိုဘာပစ္စည်းဝယ်မှာလဲဆိုပြီးတော့မပြောတဲ့သူတွေကြီးတယ်ဟုတ်ပါတယ်ဟုတ်တယ်နော်အဲတချို့ဆိုလို့ရှိရင်ပစ္စည်းဝယ်ပြီးတော့ကိုဘာပစ္စည်းသုံးရမှာလဲဆိုတာမသိဘူးဟုတ်ပါတယ်ဘယ်ပစ္စည်းသုံးရမှာလဲပစ္စည်းကပို့လိုက်ပြီလားဝင်းနေတဲ့သူဆိုရင်ပြောပါတယ်ဒီနေတဲ့သူဆိုလို့ရှိရင်ကိုစီးပွားရေးတရက်လုံးမှာပစ္စည်းလာဝယ်တဲ့အချိန်တခါလေးတော့ယုံလာပေါ့ဟုတ်ပါတယ်ဟုတ်တယ်မလားဟုတ်အေးမင်းလည်းတော့အလိမ်ပဲခံရမလဲစပြီးလုံးတဲ့အချိန်ကအပတ်တိုင်းနေ့တိုင်းယုံလာတာ哦ဟုတ်ဟုတ်ကတချို့ကမဝယ်哦ပစ္စည်းတွေကိုအင်းယုံမှာမလာဝယ်ချင်းတဲ့အပြင်တကယ်ယုံမှာပစ္စည်းမရှိတဲ့ company တွေမှာဝယ်တာကြိုက်ကြဥပမာပေါ့เลยหมดที่ย่องเลยสุบิ๊ดเลยไอ้หลุมမျိုးดิไอ้หลุมမျိုးดิโอเคไอ้ล่ะจ้ะတော့ तू อ่ะคันจินลุคันตาอเล็งคันจินลุโกคันตาเล็งเมนสุราติติยีเนี่ยโหตั้วคันตาบาเลยงะเปียวที่อยุงะเปียวที่ยกโลจิกูบ่ากูซ้วยบ่กูไม่ซ้วยได้ไอ้ไอ้มาคลีดิกูซ้วยคัน तू เงินั้นคลีดิซ้วยไปซ้วยไปไล่มาบะเนยกโลจินเลย30 20รอบไปเองคลีกูม้วนจุยไล่ဟုတ်တယ်မလားဘယ်နဲ့ငပြောသီးတွေအွန်လိုင်းမှာ900 1000ပေးပြီးဝယ်ရတယ်လို့အတချို့တွေဆိုရင်နွားရုပ်တွေဝယ်တဲ့သူရှိတယ်။နော်မြင်းရုပ်တွေဝယ်တဲ့သူရှိတယ်။ဘာဖြစ်လဲအပြင်မှာမျောမ20တန်းဆိုင်ခေါ်သွားမယ်တပုံကြီးပဲရုပ်တွေ။အဲ့တော်ပြီပေါ့အဲ့လိုဝယ်အလိန်ခံခြင်းလို့ခံတာအဲ့ဒါကြတော့ဟုတ်တယ်နော်။အွန်လိုင်းမှာစီပြီးတော့မှလေတချို့ဆိုလို့ရှိရင်ဟာနွားဘယ်နှကောင်ဝယ်ထားပြီးလို့နော်ကျွဲဘယ်နှကောင်ဝယ်ထားပြီးလို့မြင်းဘယ်နှကောင်ဝယ်ထားပြီးလို့ဒီ AI ကနေပြီးတော့အခုဒီနေ့ဒီချိန်မှာเนาะသူများတခါလှုပ်ထားတယ်ဘယ်သူလဲမသိဘူးအဲ့ဒီ page ကိုထောင်ထားတဲ့သူအဲ့ဒီ website ကိုထောင်ထားတဲ့သူဟာဘယ်သူလဲကိုလဲမသိဘူးเนาะကိုဝယ်နေတာလဲအတုတွေအဲ့တော့စပြီးဝယ်တယ်ဟွာအတုဖြစ်ပြီးတော့အစစ်တော့ချာတော့အတုဝယ်ပြီးအစစ်တော့ချာဘယ်လိုရမလဲဒါလေတမျိုးတပါပဲเนาะအဲ့တော့ဒါတော့အမတော့ခံကျင်လို့ခံတာလို့ပဲပြောလို့ရတော့မယ်เนาะအဲ့ဒီဟာကြတော့လေလိမ့်နေလို့ရှိလို့ခံတာတော့မဟုတ်လားမအဲ့လိမ့်နေသူကသူကတော့လိမ့်ပါပဲလိမ့်နေသူကတော့လိမ့်ပါပဲဒါပေမဲ့ကိုကလိမ့်ခံကျင်လို့သွားခံတာ तू ကနင်းနင်းဘသူအားလဲလာခဲ့ဆိုပြီးတော့ तू ကဖွင့်တာပြီးသားအားလဲသူဝင်လာခဲ့တုံးတဲ့သူဝင်လာခဲ့ဆိုပြီးတော့ဖွင့်တာပြီးသားပဲအဲ့တော့ကိုကသွားလိုက်တာအဲ့လိုမျိုးเนาะအလုံးအမအဲ့လိုပဲပြောခြင်းတယ်တကယ်လေးစင်းစားပေါ့နော်ဖြစ်နိုင်ကြီးမဖြစ်နိုင်ဤနော်အဲ့ဒါလုံးဝမဖြစ်နိုင်ပါဘူးအလိန်ခံရတယ်အော်ငါတို့လောက်ခဲ့ပူပြီးဘလောက်ချုံွားတယ်ဘလောက်ကုံွားတယ်ခင်အင်းကိုကဟိုကအလိန်ခံခြင်းလို့အဲ့ဒါကြတော့ဒါဆိုလိန်တဲ့သူအပြစ်လားခံတဲ့သူအပြစ်လားခံတဲ့သူအပြစ်
โอเคเนาะเล็งเนี่ยกูเราเยซูเตียมั้ยอะหลอกเลยมั้ยเล็งตัวลูกโอเคป่ะอะยังเยซูดิมาเลยดิเมคคนเลยเนี่ยตะแกบ่เนาะติฉินลงเมลาได้ตู่ดิชีโลบ่เนาะตะแกဖြည့်ပေးတဲ့အတွက်ယန်ကျေးဇူးတင်ပါတယ်မရေဟုတ်ကဲ့နောက်ထပ်တစ်ခုပေါ့နော်ဒါကတော့ခုနလေအမလည်းရှင်းပြပေးပါတယ်ဒါပေမဲ့တော်တော်များများလဲနည်းနည်းလေးပေါ့နော်မေးချင်လို့မေးတာလားတော့မသိတော့မှဟုတ်နောက်ဆုံးကလူပေါ့နော်နောက်ဆုံးကဝင်တဲ့လူတွေပါရမှာလေတဲ့ဟုတ်အော်နောက်ဆုံးဝင်တဲ့သူနောက်ဆုံးမှဝင်တဲ့သူပါရမှာလေနောက်ဆုံးမှဝင်တဲ့သူကစားသုံးသူလုံးမှာသွားတိုက်စေးဝယ်မှာဆိုရင်သူသွားတိုက်စေးရမယ်နောက်ဆုံးမှဝင်တဲ့သူကခေါင်းချော်ရေးဝယ်မှာဆိုရင်ခေါင်းချော်ရေးရမယ်နောက်ဆုံးဝင်တဲ့သူကစီးပွားရေးအခွင့်အလမ်းဝယ်တာဆိုရင်စီးပွားရေးအခွင့်အလမ်းသူရမယ်နောက်ဆုံးဝင်တဲ့သူကသူ့ဈေးရောက်မှာဆိုရင်သူ့ဈေးရောက်ခွင့်ရမယ်အတူတူပဲနောက်ဆုံးဖြစ်ဖြစ်အပေါ်ဆုံးဖြစ်ဘယ်ဆုံးပဲဖြစ်ဖြစ်အတူတူပဲအကုန်လုံးအပေါ်ဆုံးမှနေပြီးတော့လည်းပဲသူကသွားတိုက်စီပဲဝယ်သုံးတာဆိုရင်သူသွားတိုက်စီပဲရမယ်အဲ့ဒီထက်ပိုမရနိုင်ဘူးဒါပေမဲ့လူတိုင်းမှာရပိုင်ခွင့်တူညီတာတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့စီးပွားရေးလုံပိုင်ခွင့်လူတိုင်းမှာရရှိထားတယ်လောက်တာမလောက်တာသူ့အပိုင်သူစီးပွားရေးလုံမှသူအမြဲရမှာဟုတ်ကဲ့ပါစီးပွားရေးမလောက်ပဲသွားပဲထိုင်တတ်နေပြီးတလားသသိမ့်လိုချင်နေလို့တော့မရအောင်ဒူမလာမပေးဘူးဟုတ်ကဲ့ပါโอเคပါယန်ကျေးဇူးတင်ပါတယ်ဒါလဲပေါ့เนาะတကယ်တီးချင်တဲ့တူတွေအတွက်ကျမအပါဝင်ပေါ့เนาะတီးသွားပါတယ်သွားတိုက်ဆေးဝယ်ရဲဆိုလို့ရှိရင်သွားတိုက်ဆေးရမယ်ပြောချင်တာကတော့စားတုံးတူဖြစ်ချင်တယ်ဆိုတော့စားတုံးတူဖြစ်မယ်ပယ်ရှေ့ဆုံးမဲ့ဖြစ်ဖြစ်ပယ်နောက်ဆုံးမဲ့ဖြစ်ဖြစ်ဝင်ဝင်ပေါ့เนาะတကူတော့ရှိတာပေါ့သွားတိုက်ဆေးဝယ်ပြီးခေါင်းချော်ရေးလိုချင်လို့တော့မရအောင်ပေါ့อ๋อโอเคโอเคပါကျေးဇူးပါအမကျေးဇူးပါเนาะโอเคป่ะตอนไลฟ์เซฟไว้พี่น้องก้าวช่อยหลูชินเนาะไม่ยาแล้วป่ะเนาะเปลี่ยนเลยอ่ะมั้ยทีนี้เล่นตะสันแน่ๆเลยแทบโอเคโอเคป่ะยังเจสุติมาเลยตาเลยตะคู่ป่ะเนาะนอกแท้เมคุนเลยตะคู่จ้ะเนาะสะสมเนี่ยปัดตัดเมคุนเลยผิดแต่มาสะสมมาเนี่ยหลูใต้ออมมีไหนมะล่ะแต่มาด่าတော့ตู่เลยเว้ยโอเคสะสมมาหลูใต้ออมมีกล้วยสิเดだใบแม้หลูใต้ไม่ออมมีဆက်ဆက်သွားမှာလူတိုင်းကအောင်မြင်ခွင့်တော့ရှိတယ်ဘသူဘဝရယ်လို့မသတ်မှတ်ထားဘူးယောက်ျားလေးမမိန်းကလေးမအသက်ကြီးမအသက်ငယ်မအသားဖြူမအသားမဲမပညာတတ်မပညာမတတ်မဆိုပြီးတော့မသတ်မှတ်ထားဘူးဘလို့လူမျိုးမအမြင့်ဆုံးအထိအောင်မြင်ရမယ်ဆိုပြီးတော့လည်းမသတ်မှတ်ထားဘူးနော်ဒါပေမဲ့လူတိုင်းကအောင်မြင်ရတဲ့အကြောင်းရင်းကအောင်မြင်မှုဆိုတာအလောက်မလွယ်ကူနေဘူးနော်အောင်မြင်မှုဆိုတဲ့အရာဟာသူများနဲ့မတူတဲ့သူတွေစီကိုပဲသွားတာအောင်မြင်သူအောင်မြင်မှုတစ်ခုကိုရရှိဖို့ဆိုလို့ချင်းသူကသူများနဲ့မတူတဲ့ပြဿနာအခက်ခဲတွေကိုရင်ဆိုင်ဖြေရှင်းတဲ့သူဖြစ်မယ်နော်ပြဿနာတစ်ခုကြုံလာရင်အနှောင့်လက္ခဏာမဟုတ်ဘဲနဲ့အကောင်းမြင်စိတ်နဲ့အတွေးခေါ်အကောင်းခြာဖွေရမယ်အခက်ခဲတစ်ခုမြင်လာရင်အခွင့်အလမ်းတစ်ခုဖြစ်အောင်တွေးတက်ရမယ်အခုဒီနေ့မင်းတို့လိုက်ဆိုလို့ချင်းဘလို့တွေးလဲအခုဒီနေ့ဖြစ်ပြနေတဲ့အရာတွေအခုတချို့သောသူတွေဆိုရင်ဒီလိုတွေမင်းတို့လိုက်ကိုမေးခွန်းနေမေးဖို့အတွက်ကြိုတင်ပြင်ဆင်ထားတယ်ပေါ့ဟုတ်တယ်မလားဟာဘလို့လုံးရမလဲဘလို့မျိုးလဲမေးခွန်းမှအများကြီးပဲတချို့ဆိုရင်ရှိလိုက်မယ်ဟာမင်းတို့လိုက်ရေကျွန်တော်တို့ဒါလေးမေးချင်လို့နော်ဒါလေးလုံးဖြေပေးပါအောင်ဆိုပြီးတော့ရှိလိုက်မယ်မေးခွန်းနေအများကြီးဒါပေမဲ့မင်းတို့လိုက်ကကြတော့အခုဖြစ်ပြနေတဲ့အနေအထားတစ်ခုမှာအယံကောင်းတယ်အယံကောင်းတယ်ဘာလို့လဲသိလားအဲ့လိုအတုတွေအကြာကြီးရှိနေလို့ချင်းအစ်စ်တွေအလုံးလုံးရတာတအားခက်တယ်မနေဒါကြောင့်မို့အရန်ကောင်းတယ်ဟုတ်တယ်မလားအတုတွေမြန်မြန်ပေါ်ပြီးမြန်မြန်ဇက်သိမ်းသွားတော့အစ်စ်တွေပဲကြံကောင်းလားကောင်းလေအေးအဘောင်ဝမ်းနေစရာလို့လဲဟုတ်တယ်မလားနော်ကိုကသိနေပြီဒါပဲအဲ့တော့မင်းလိုက်တော့ကတော့အရန်ကောင်းတယ်ဟေးမဟုတ်လို့ရှင်လေကျွန်တော်တို့ကျမတို့ဒီစီးပွားရေးမလုပ်ဘူးဆက်ဆက်စမုတ်ထက်ပါတဲ့စီးပွားရေးဟိုကုမ္ပဏီရှိတယ်ဒီကုမ္ပဏီရှိတယ်ဆိုပြီးတော့ခုန်ကူးသွားတဲ့သူတွေအများကြီးပဲမင်းတို့နိုင်တို့ဘလောက်ပဲနားလည်အောင်ရှင်းပြရှင်းပြပြောပြပြောပြဟင်အင်းကျမတို့မှာအရေးချင်းရှိတယ်ထပ်ပြီးရင်းနှီးမြုပ်နှံနိုင်တယ်ဆိုပြီးတော့မှဟာကိုယ့်ရဲ့ဒေါင်းလိုင်းတွေကိုလာခေါ်ဟိုကုမ္ပဏီ A B C D E
M G H I J K M N N เนี่ยสูบพี่เราบ้าอ่ะอ่ะย้ายเว้ยตัวพี่ไล่ถ้าโกมดีเด็ดบันนลงเนี่ยมาผมไม่ดีแต่โชคส่วนเลยอ่ะพ่วยไล่เด็ดป่าตัวเลยบลาเป๊ะเปียวเปียวลุ่มยาวฮะกูลุ่มยูดีย้ายจีตู้เรียสุดาปอทว่าลาเรตู้เรียย้ายชีดอฮะตัวเลยส่วนรู้มั้ยตัวเย่ดองเออตัวเย่เนี่ยตู้เลยตัวไม่ท้าวอะแล้วอตุฤย้ายชื่อนี่ได้เฉยมาอสิเบจันน่ะยังก้าวเลยถ้าหาอ่องเมียนได้ตูฤยะต้วยเนี่ย mindset ฮล่ะตูลาโกฤเนี่ยอาโกฤสุรุษเนาะเฮ้บลูเลยามองไม่ตั๋วเสร็จแต่ตรัวดิโลမျိုးเมดะเนนุคอมพานีอ่ะดิคอมพานีเนี่ยอดุดุเวลาได้บลูผีอ่ะไม่เลยไม่ติดเออต้วยล่ะเอ๊ะไอ้ลูမျိုးฤเนี่ยตันเนี่ยเลยเนี่ยเลยเนาะอาจารย์ไม่รู้หลุไดอ่องเมียนวินชื่อเลยหลุไดมาอ่องเมียนไหนย่าได้อ่องอาจารย์เองก็มิมิมาอ่องเมียนเนตุเยตะหยอกเยสเกเนาะไอ้นี่สเกไม่ฉิเตบูဆိုရင်လုံးဝမအောင်မြင်နိုင်ဘူးအောင်မြင်တဲ့သူဟာယိုးယိုးတာတာတာမှန်လူမဟုတ်ဘူးအောင်မြင်တဲ့သူဟာသူများတခါထက်ခံနိုင်ရင်ရှိတဲ့သူအောင်မြင်တဲ့သူဟာအမားအမှန်ခွဲခြားတတ်တဲ့သူအောင်မြင်တဲ့သူဟာလေးလာသင်ယူတဲ့သူအောင်မြင်တဲ့သူဟာအနှုတ်လက္ခဏာတွေအုံနောက်ထဲမှာမထည့်ဘဲနဲ့အတွေးခေါ်အကောင်းတွေကိုပဲအမြဲတမ်းတွေးတဲ့သူအောင်မြင်တဲ့သူဟာสุสานลีลาเด้ตูอ่อมเย็นเด้ตูหาตวยเวเด้ตูบ่ฮู้โอ้ละข้อตันนี่เจเจนี่จ๋าชิมมาเด้เอ้ลุ้นติ้นลุ้นไถ่เด้อะหยาโกลุ้นติ้นลุ้นไถ่เด้เฉยมาลุ้นเด้ตูอ่อมเย็นเด้ตูหาปิ้วเปลี่ยนเปียงเล่เด้ตูเนาะอ่อมเย็นเด้ตูหาโกโกโกตางวนอยู่มุตางวนคันมุชี้เด้ตูอเนงซงเนาะโกปะสักกะถั่วถาเด้สกางาตีละมาบรอนยาดูอยู่เมซอยะอ่องลุ้นเด้ตูว้าวဟုတ်တယ်မလားຢາດູຢູ່ແມ່ຢາໄກນົງຕິຈາໄກນົງເລີຍແປຈັ່ນເນຍຍິນຫນອງມາເອີ້ອີ່ຕິຈາໄກນົງຕະມີນິດນອກຊົງອ່ໄຊງເລີຍຈັ່ນຍິນຫນອງເອີ້ອີ່ຕະມີນິດອ່ໄຊງຕິໂອລົງວ່າໄສດັດມາຊໍແດດູເອີ້ອາອອງມຽນແດດູອາລະກູກູກູປ່ຽນເມ15ຍັນນິດນອກໄປຜິດລາບີສະລຸຊິປີປີອ່ໝັດຈີບີດໍອັນລາຍຍິດີລາດໍບໍ່ຢູ່ເດອູເອອັນລຸມຍໍเออเออสออมเนี่ยดูไม่ถูกดาเตจาเว้ยกูๆกูเปลี่ยนเมอะเราออมเนี่ยตัวบดูเล้โลเมกูๆกูดินี่แมสุไลเปียวตัวได้แท้มางาเนี่ยเบใบญีนี่เลยออมเนี่ยตัวฮ่าสိတ်แดดดิจางูอยู่ปยัตนาแน่ๆชิเนาะอ่าฉี่ตะลันโตนอกเซลันซุบเออเออสออมเนี่ยตัวไม่ถูกดาซะไม่รู้ออมเนี่ยตัวมาออมเนี่ยสเกไม่ชิเยลูไดมาออมเนี่ยกวินชิเบแมลูไดไม่ออมเนี่ยบุဒါပေမဲ့လေ success ဘောမှာအောင်မြင်သည်ဖြစ်စေမအောင်မြင်သည်ဖြစ်စေသွားတိုက်စေတော့သုံးခွင့်ရှိတယ်ဟုတ်ကဲ့ပါအရေးသွေးကောင်းတဲ့ထုတ်ကုန်ပစ္စည်းတော့သုံးခွင့်ရှိတယ်မိတ်ဆွေတို့မချုံးပါဘူးဟုတ်ကဲ့ပါအရင်ကျေးဇူးတင်ပါတယ်ဒါဆိုတော့ဆက်ဆက်ဘောမှာလူတိုင်းအောင်မြင်ခွင့်ရှိတယ်ဒါပေမဲ့လူတိုင်းမအောင်မြင်နိုင်ဘူးအောင်မြင်ချင်တဲ့သူဟာခုနဒီပြပြောသွားတဲ့အတိုင်းပါပဲအချက်တွေပြည့်စုံရမယ်ပြီးရင်15ရက်နေ့ပေါ့နော်15ရက်နေ့အခုလိုမျိုးဒီရက်တွေမှာကိုယ့်ရဲ့ခံစားချက်တွေကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုယ့်ရဲ့ညီမချက်ပန်းတိုင်တွေပြတ်သားနေသေးလားဆိုတာစစ်ဆေးတတ်ဖို့ပေါ့နော်လိုအပ်တယ်ဟုတ်လားရှင်အရင်ကျေးဇူးတင်ပါတယ်လက်ခုပ်တန်ကျေလေးကြားရှင်ပါတယ်ရှင်အသေးပုံလေးတွေကိုများများနေတာပြပါကြပါရာလက်အော်ဆောဆောမသိလိုက်ပြောတဲ့ရာဒူးတစ်ခုကိုသတ်မှတ်ထားတဲ့ရတာမရတာအဓိကမဟုတ်ဘူးရအောင်လုပ်မယ်ဆိုတော့စိတ်ရှိနေတာအဲ့ဒါအောင်မြင်တာကိုပြောတာနော်တချို့ကပြတော့အမရအောင်ဆိုရင်မအောင်မြင်တော့လားမဟုတ်ဘူးဒါပေမဲ့နောက်ဆုံး3နှစ်တစ်စက္ကန့်ကြံနေတဲ့အချိန်ငါမစွဲမကြော့ခဲ့ဘူးဟုတ်တယ်မလားအဲ့ဒီအချိန်အထိကိုစူးစမ်းခဲ့တယ်ဘာပဲဖြစ်ဖြစ်ဒီလမှာမရနိုင်တဲ့နီးတော့ငါတိခဲ့လိုက်တယ်ငါဒီလောက်ပဲလုံလို့မရဘူးနောက်လမှာပို့လုံးရမယ်ဆိုတော့နီးမတိသွားဘူးလားတိသွားပါလေနောက်ဆုံးအချိန်အထိအေးအဲ့ဒါကိုဆိုလိုတာเนาะအောင်မြင်တဲ့သူဆိုတာဥမာချဲထိုးထီထိုးတဲ့သူတွေဟာထီပေါက်တာကအောင်မြင်တာမဟုတ်ဘူးအဲ့တော့ထီပေါက်ဖို့အတွက်ထီထိုးလက်မှတ်ထိုးထားလိုက်ပြီဆိုတာနဲ့သူ့ရဲ့ပြစ်မှတ်က15ရက်နေဒီနေ့16ရက်နေလားမနေ့ပြန်လားအဲမနေ့ပြန်အခုဒီနေ့ဒီနေ့မှထီထိုးတဲ့သူဆိုရင်မနေ့ပြန်တရက်နေ့ထီသူ့မှာမျောလင်းကွင်းကြည့်သေးတယ်ဒီတရက်တာအတွင်းထဲမှာ तू ကမနေ့ပြန်တရက်ပဲကြာတာဖြစ်တဲ့အတွက် तू စိတ်ကူးယင်ပြစ်လိုက်တာအဲ့ဒီထီလက်မှတ်တစ်ခေါင်ဝယ်ပြီးတော့အိုးပေါ့ချင်ပေါ့မပေါ့ချင်နေဆိုပြီးတော့ဘယ်တော့မှမထားဘူးဒီလက်မှတ်တစ်ဆောင်ထဲမှာငါသာပောက်ခဲ့ယင်အဲငါသာပောက်ခဲ့ယင်ဆိုပြီးတော့ဟာပကံစေးနေရင်လဲစိတ်ကူးယင်တော့စိတ်ကူးယင်တော့ကြမ်းတိုက်နေရင်လဲစိတ်ကူးယင်တော့အလုံးလုံးနေရင်လဲစိတ်ကူးအိတ်နေရင်လဲစိတ်ကူးယင်တော့မနေ့ပြန်မပေါ့တာပေါ့တာသူ့တော်မသိဘူး
เอ้ถ้าเป็นแม่ใส่กู้ยืมเงินเรายาเลยฮัลโหลอะกูอ่ะเอาเงินบุ้ดด้วยใส่กู้เราไม่ยืมเยอะจ้าบุ้ดีนี่โอ้มาพี่นายกูมาพี่นายกูยืมเยอะไปโดนมั่งเอาเงินอ่ะเราเอาเงินบุ้ดด้วยกูแล้วมาคงที่สักกันแต่งที่เจอเนี่ยที่เราใส่กู้เลยเราจะเอามาบ่ฮัลโหลฮัลโหลอายันเจสุดีมาเลยใช่ไหมตีละมายาวๆยาทูอยู่ไหมโอเคป่ะโอเคแต่สูอายันเจสุดีมาเลยใช่ไหมน่าแทบตะคุบ่เนาะน่าแทบไม่คุ้นเลยตะคุคุณน่าเล่นเนาะเนเน่ลีสินเนาะบ่เนาะเนเน่ลีสินมาเลยแต่แม่ไม่มาไปบ่เนาะอพอมาเนี่ยยิ่งเชื่อออมีมาละเด้ออ๋ออะไรเหรอซ้อมๆว่าไม่ได้ไม่คุ้นเลยตุ่ดูไปเนาะอ๋อแต่ช่วงว่าดูเลยอะအထက်ကခေါင်းဆောင်တွေယာတူးကြီးတဲ့သူတွေဒါယာတူးကြီးတဲ့သူတွေမဆွေလို့ဆိုရင်အမြဲတမ်းပဲအာတိုက်ခိုက်တဲ့သူတွေလည်းရှိတယ်ပေါ့နော်အေးနေကလွန်ခဲ့တဲ့အရင်တုန်းကနေကဟောလကန်ကောင်းခဲ့တာအေးလွန်ခဲ့တဲ့နေက9နှစ်အတွင်းထဲမှာအရင်တုန်းကသူများတကာတွေထက်သူများမလောက်ခင်အချိန်ကနေလောက်ခဲ့တော့အခုအချိန်မှာသူများတကာတွေလာလောက်တယ်ဆိုတော့နေကကန်ကောင်းတာပေါ့နေတတ်သိရှိရင်အဲ့ဒီကုန်းနံပါတ်ကိုတက်လိုက်ပြီးတော့ဒါမှမဟုတ်အသစ်ကနေပြန်စလုံးကြည့်ပါလားအဲစသဖြင့်အဲ့လိုမျိုးလေးတွေလည်းမဆုလည်းဟိုလာပြီးတော့ဒါပြောကြတဲ့သူတွေရှိတယ်အဲ့တော့ပြောချင်တာကအသစ်ပဲလှုပ်လှုပ်အဟောင်းပဲလှုပ်လှုပ်ဂျာဒူးကြီးတွေကြံနေပြီးတော့နှက်ဝက်ပဲနဲ့ညာတောင်မှမရှိတဲ့သူတွေလည်းအများကြီးပဲဟုတ်တယ်မလားအဓိကဂျာဒူးမဟုတ်ဘူးပတ်ဆံရနေတာဂျာဒူးကြီးလို့ရနေတာမဟုတ်ဘူးဟုတ်တယ်မလားအဲ့ဒီဝင်ဝင်နဲ့ဂျာဒူးရရှိအောင်ကိုထိမ့်သိမ့်ထားနိုင်လို့နော်ပတ်ဆံရတာဖြစ်တယ်ပတ်ဆံရတာဟာဈေးကွက်ပလံမှာပေးတယ်အတိုင်းရတာဖြစ်တယ်ယာတူဘာယာတူဘရောယာတူ1000ဈေးဘာယာတူ2000ဆိုပြီးပေးတာဟုတ်လားမဟုတ်ဘူးဟုတ်တယ်မလားဒါပေမဲ့အဲ့ဒီဘယ်နဲ့ညာဆိုင်ကဲအကျင်ကြီးပြီးပြီးအမှတ်ရောက်လာတဲ့အခါခုနှစ်ဆုံးဘတ်ပြည့်တဲ့အခါမှာအဲ့ဒီယာတူဖြစ်တယ်ဆိုပြီးကုမ္ပဏီကသတ်မှတ်ပေးတာယာတူရလို့ယာတူဖြစ်လို့ยาดูฉิ่มผิดลุปะสันไปดาหมอบุอธิกปะสันไปดากะซีกั่วปะหลันกะเบ้ไปดาหอดเด้มะล่ะยาดูจี้จี้เบ้ผิดผิดยาดูเตเตเบ้ผิดผิดดีนี่นี่เม้เส็ดญาญๆยายเม้เส็ดสุจีมาญาญๆยามาเบ้หอดเด้มะล่ะเล็ดลีอแม่มานี่ญาญๆยายเองญาญๆย่องเองเล็ดลีอแม่มานี่ญาญๆเตจาดาก็บดุมาไอ้สักกะติกะนี่ตะละโก5000ยากวยไม่ฉิบูลุไม่เปียวดาอูอะกุโซโปโลดองมายาไปกวนสิดีเลยเล็ดลี่อะเหมะบลาวเป้ผิ่ๆยาไปกวนสิเด้ဟုတ်တယ်เนาะเอ้ไอ้หล่มမျိုးအကန့်တန့်မရှိဘူးยาတူးမအကန့်တန့်မရှိဘူးအဲ့တော့ยาတူးကြီးကြီးမအောင်မြင်တာမဟုတ်ဘူးဈေးကွက်ပလံကိုနားလေလို့တလားတလားကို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 ဒီဈေးကွက်ပလံကနေပတ်စံ5ဘဲနေရာကနေပတ်စံဘလောက်ယူမလဲဆိုပြီးပြစ်မှတ်နဲ့ရီမှန်းချက်နဲ့ရှိထားတယ်ဆိုလို့ချင်းလူတိုင်းအောင်မြင်နိုင်တယ်ဟုတ်ကဲ့ပါအရင်ကျေးဇူးတင်ပါတယ်ရှင်အပေါ်မှာနေတာအောင်တာနေတာမဆိုင်တော့မှာဟုတ်ကဲ့ပါလူတိုင်းရေရှိအောင်မြင်နိုင်ပါတယ်ဟုတ်ကဲ့ပါတာကတော့ခုနနဲ့စင်နေမိခွန်းလေးဖြစ်တယ်နောက်ထပ်တစ်ခုပေါ့နော်တာကတော့ဆက်စမုန်းနဲ့ပတ်သက်တဲ့မိခွန်းဖြစ်ပါတယ်ဒီအပိုင်းတွေဟာဆိုလို့ရှိရင်အာကြာကြာနဲ့ပေါ့နော်ပတ်စံများများမရဘူးနော်မတီးတဲ့အရာလေးတကယ်ပေါ့နော်ဆက်စမုန်းမှာပတ်စံများများရရင်အခွင့်ပေးရလားအခွင့်ဆောင်ရလားတဲ့မှာโอเคအခုမနေ့တို့ဆိုဒါထိုင်းနိုင်ငံမှာနေတာဖြစ်တယ်အရန်ပီတီဖြစ်တယ်ပတ်စံများများရတဲ့အခါမှာကိုကပတ်စံရှိတဲ့သူတွေကအလိုလိုနေနဲ့ကိုနိုင်ငံအကျိုးပြုတဲ့သူတွေဖြစ်တယ်เนาะဘာလို့ဆိုအခွန်ပေးရတာမို့လို့ဟုတ်တယ်မလားအခုဒီနေ့မြန်မာနိုင်ငံမှာဆိုလို့ရှင်လဲတချို့ကပြောတယ်ဟာအာတချို့မိကွန်းလေးတွေဆိုလဲရှိတယ်အွန်လိုင်းရောင်းတဲ့သူတွေအကုန်လုံးအာဟွာဖြစ်သလားဘာဖြစ်သလားအဲအစသဖြင့်ပေါ့အဲ့လိုမျိုးရှိတယ်သူကအခွန်မပေးလို့ဘဏ်ကထိတာလေသူနိုင်ငံမှာနေပြီးအခွန်ပေးတယ်ဆိုလို့ရှင်ဘာမှဘဏ်ကတည်စရာမလိုအဲ့တော့အခွန်ပေးနိုင်တယ်ဆိုတာကအခွန်ပေးတဲ့အဆင့်သူ့ဟာနဲ့သူအကန့်အသတ်ရှိတယ်ဝင်ဝင်နဲ့ယာတူးများများရလာတဲ့အခါမှာအာဝင်ငွေအခွန်ဆိုပြီးတော့ရှိတယ်တနိုင်ငံနဲ့တနိုင်ငံအခွန်မတူဘူးနိုင်ငံခြားအမေရိကန်တို့ဆိုလို့ရှိရင်သူ့ရဲ့လုံအားခတွေကနေဥပမာ50ရာခိုင်နှုန်းလို့เนาะတချို့နိုင်ငံတွေဆိုလို့ရှိရင်35ရာခိုင်နှုန်းလို့အဲ့လိုမျိုးပြန်ပြီးတော့ပေးရတာလေးရှိတယ်သူများနိုင်ငံကြီးတွေမှာအလုပ်သွားလုပ်တဲ့သူတွေဆိုလို့ရှိရင်သိတယ်เนาะကိုတချို့ဆိုရင်နေစာအလုပ်သွားလုပ်တာတော့မှဝင်ဝေးပူရတဲ့ခါကျရင်အဲ့ဒီနေစာအလုပ်မှာကိုရသလောက်ကိုမယူပြန်ရအောင်အခွန်ပေးရတယ်အဲ့ဒီနိုင်ငံအတွက်နော်အဲ့လိုမျိုးဒါပေမဲ့ပေးရတာနဲ့လေတန်တယ်သူတို့ကအဲ့ဒီနိုင်ငံမှာစံမှန်ရေးမကောင်းရင်အဲ့ဒီအခွန်ကနေပြီးတော့မင်းကိုပြန်ပြီးတော့
สามชั่วตาดีสิเด้ถ้าสามตะเพียงพอเลยที่ท้ายนี่ไงมาเลยทุนนี้ดูตัวเว้ยประสานยามยายอคุณไปเลยอคุณไปยาเลยสุราหาเลยถ้าสิมันกูมันนี่เดี๋ยวตาเหลี่ยมไปยาละน้องกูมันนี่ก็สาเลยก็อคุณมาไปเลยกูมันนี่สโลชินจะมาดูจะนอรู้อคุณไปเช่นบาร์เลยรูปย้อนยังเลยไปกูไม่ชิวบาร์รู้เลยตู้กูมันนี่เราไม่มาไปละเอาเดี๋ยวมาแต่ช่วงกูมันนี่เลยพังขาเลยเฮ้ยกูมันนี่เดี๋ยวดูดูเว้ยมาบูราบาร์รู้พังขาเลยดีกันนะบัดเด็กกูมันนี่เลยพังขาเลยจังยังอคุณมาไปรู้พังขาเลยอะเราทีนี้สโลว่ามาดูอซิสเซคันกูมันนี่สุราเฮ้ยอะไรอ่ะไปเอาเดี๋ยวมาคอมนี่มาแล้ววงเวรีทั่วเวรีชีเดด่าฮะอาสุยากูเต็มยาบีเนาะคอมนี่ก็ลงว่าอคอนไปเดทั่วกองพิศีไปมาแล้วเว้ยมากันเนทั่วกองพิศีซาต้องดูเรื่อยด้วยที่ใครเน้นหนามูมาชีเดทั่วกองพิศีเดียวยาวชาเดคอมนี่จะลงสุราบีโดเลยอ๋อติดตาเทนช้าสว่าปลาตาไหนยาตะลูดีอคอนคอมนี่มายาชินาเดอคอนเดียวเลยเว้ยวิ่งเวรีโอเลเบอคุณเปลี่ยนไปไหนเนี่ยสุราโอเลเบติดติดตาชาบยาไหนยาโอเมด่ากูมันนี่ก็จะชอบกูมันนี่เด็ดแต่ทุยังแค่เคเรอยากคู่พี่เด็ดแต่เป็นแม่ซาซาสมอสีบัวยี่มากูมันนี่กูไรเงาอสิมันพี่เด็ดแต่มันไรนู่กันเลยยาชิลาเร่วิ่งเวรีหาสโลเช่นตู้ไหนแกเนี่ยปัตตบีโรอคุณไปยาลาพี่เด็ดแต่เจ้ามือลอคุณสาวไหนลาพี่เด็ดแต่กูกูอยู่บ้านเลยโอเคป่ะไอ้ยังจะสุดมาเลยชินอ่ะคุณสูบบุหรี่ร้อนน้าเลยตัวบาร์เลยว่าผมโปรเจกต์การ์ดจีชิวเนี่ยได้ไม่เสร็จแล้วบุหรี่ร้อนน้าเลยตัวบีโลยงจีบาร์เลยเป็นยังไงมาเป็นในปนอตเตยวินอัลลูสโลชินดออ่ะคุณอ่ะรอเปย์ซองยาร์เลยปนอเปย์ซองยาร์เลยกูในงานได้มาแต่มาทาร์เลยอัตันอัลลูอัคอนวีอัคอนซาตเปียมิวมิวจีเลยลูอัคอนบ่มิวมิวจีเลยอะไรมิวฮาวมาดูว่าจะรอวีอัคอนบ่เนาะวิ่งยำยายาได้ดูพี่เด็ดแล้วมันจะช่วยยาเราน้ำเลยมันติวมันติวสุดาเตจาได้อะคนเปียยาเล่าเอาดูภาษาไม่ยาบูดีลูกโอเคป่ะมามาเลยไอ้ยินดงอ่ะภาษาไม่ยาจีไม่ยาบูดงอ่ะจะมาเลยแต่แกน้ำเลยบ่เนาะปาลูกอะคนเปียอะคนอ่ะตัวปาตัวเล่าเลยสุดาไม่คุ้นชีดีเลยบ่เนาะอะคนเปียยาเล่าเอาย้ายย้ายมาเจ้าป่านในเปียยำรู้เปล่าโอเคป่ะไอ้ยันจีสุดีมาเลยถ้าสุนัขไม่คุ้นเลยแต่แต่ตัวไม่เชื่อดากันรอสัสมโมเนปัตตะปาเดทุกคนพิสิทธิ์เมียมยาเวปียาวมายายินตาวินอยู่ล่ะปะเนาะพิสิพิสิติกงยินตาวินอยู่ล่ะเดปาเดเลไปล่ะปะเนาะตีไปเดตะกงนี่ปยัตนาชีโลปะเนาะมันเนเลไปบาเดลงวะกาวินอยู่บาเดกงมณีอ่ะเนาะดีไปนี่มาဆိုလို့ချင်းမသလိုက်ဆိုလို့ချင်းဖြစ်ဖူးပါတယ်အဲ့ဒါပါလဲဆိုတော့ဆက်ဆက်စမောကงมณีကဂျိုင်းလိမ့်တော့เนาะဂျိုင်းလိမ့်တော့လုံးဝပေါ့လုံးဝလေးတွေစပြီးတော့အစ်စ်ပြန်ပြီးတော့ချိန်တဲ့အခါမှာဘူးအစ်စ်ပဲဒါပေမဲ့ तू ကစိတ်ပြီးတော့ယူနေထောင်ထားတဲ့အခါမှာယူနေအဲ့ဒါကက်ဆက်မှာစားသုံး तू ကနေပြီးတော့မှပြောလာတယ်ပြောလာတဲ့အခါကျတော့အာโอเคဘာမှဖြစ်ဘူးညီမလေးပြန်ပို့လာခဲ့အမကုမ္ပဏီကိုပြန်ပြီးတော့အစ်စ်ပြန်လဲခိုင်းမယ်အဲအဲ့လိုမျိုးတချို့ခြားဆောင်လက်ပတ်တွေဆိုလို့ချင်းလဲပဲပလင်ယူသွားတယ်သူတို့လက်ထဲမှာမရောက်ခင် तू တို့မသုံးရသေးခင်မှာကုမ္ပဏီကိုဓာတ်ရိုက်မာတယ်မတော့ကုမ္ပဏီကနေပို့ဂျာရီကနေပို့တာမဟုတ်ဘူးเนาะဒါကြတော့နားလည်ထားရမှာကုမ္ပဏီကနေပြီးတော့ကိုယ့်ကိုပို့လို့လာပို့တဲ့သူကနေပြီးတော့လက်ထဲမှာကိုကဖွင့်ဖောက်ကြည့်လိုက်လို့ပလင်းကွဲသွားတယ်ဆိုလို့ချင်းချက်ချင်းဓာတ်ပုံရိုက်ပြီးတော့ပို့လာပြီးပြန်ပြီးအစ်စ်အစားထိုးပြန်လဲပေးပါတယ်โอ้เนาะအဲတချို့ထောက်ကုန်ပစ္စည်းတွေထဲမှာရှိမယ်ဥမာကဖေတွေမှာရှိမယ်ကဖေအမုံလေးတွေအထုပ်ကလေးတွေကနေပြီးတော့မှအေးအထဲမှာမာပြီးတော့ခဲနေတယ်ငါတို့အရင်ဝယ်တာနဲ့လည်းမတူဘူးအဲ့လိုမျိုးဖြစ်တယ်ဆိုလို့ချင်းချက်ချင်းပြန်ပို့လာပေးပါအသစ်ဆက်ဆက်ပြန်ပြီးတော့ကုမ္ပဏီကပြန်လဲပေးပါပဲဝေါအကုန်ပြန်လဲပေးပါတယ်เนาะတာဝန်ယူဖို့တာဝန်ခံမှုရှိတယ်ဒါပေမဲ့တချို့သူတွေကကြတော့ရှိတယ်ကိုယာတူးရိုက်ယူထားဖို့အတွက်ပစ္စည်းတွေအများကြီးဝယ်ထားပြီးတော့အိမ်ထဲမှာတူလောင်ထားပြီးတစ်နှစ်လောက်ကြာကမှပြန်လဲပေးလားဆိုရင်တော့โอเคเนาะမလဲပေးပါဘူးโอเคပြီးလို့ရှိရင်တချို့ကရှိသေးတယ်ထောက်ကုန်ပစ္စည်းတွေအများကြီးကိုရောင်းမကုန်ရင်ပြန်လဲပေးလာတယ်ရောင်းမကုန်ရင်ပြန်လဲပေးလာအဲ့လိုရောင်းမကုန်ဘဲနဲ့ပစ္စည်းတွေမဖြစ်ရလေအောင်ဝယ်တဲ့သူရှိမှချက်ချင်းရုံးမှလာထုတ်ခိုင်းတာဟုတ်တယ်မလားပစ္စည်းတွေအများကြီးကိုစတော့ဆိုပြီးတော့ကိုယ့်ဘာကိုအများကြီးဝယ်ထားစရာမလိုဘူးလို့ပြောတာအဲ့ဒီပြဿနာကြုံတွေ့မှာစိုးလို့နော်ကိုအများကြီးဝယ်ထားပြီးတော့ဥမာကိုကအများကြီးဝယ်ထားလိုက်တယ်ထုတ်ကုန်ပစ္စည်းတဘောကထုတ်ကုန်ပစ္စည်းကုမ္ပဏီကနောက်လာမှာဒီဇိုင်းတစ်မျိုးပြောင်းသွားလိုက်တယ်
ฮ้ยกูชิมาชินี่ดาดีไซน์ตะเมียวมาผิดไหนล่ะผิดไหนเออผิดไหนเนี่ยอุ๊มาโลโก้โลโซเมียวอย่างน้องอ่ะสรุปว่ากูอ่ะอ้ายอภาเตอบู100 200เวรได้แต่แม้เลยตะชู่จ้าတော့ไม่เลยอ้างอ่ะเราปูพี่ยองก้าวเนี่ยเนาะน้อปูพี่แล้วมายองยองมากုံเนี่ยปิซี้สัวไม่จี้บ่าวยองพี่တော့กုံเนี่ยตะชู่ตัวดูดิกาซัสซัสมอเยทอกုံปิซี้ดิไม่ก้าวบูบ่าวบูญาบูเปียวได้ดูพี่တော့ဟုတ်တော်တော်ว่าဆိုလို့ရှင်ဗီဒီယိုဖိုင်တဖိုင်ပေါ့နော်တွေ့လိုက်လိုက်မယ် success မထုတ်ကုန်ပစ္စည်းတွေကဘာဖြစ်တယ်ညာဖြစ်တယ်သွန်ပစ်လို့ပဲရတယ်ဆိုပြီးတော့มาဖောက်ပြီးတော့มาလွတ်ပစ်တာတို့ဟုတ်တယ်မလား case plate တွေဖောက်ပြီးတော့လွတ်ပစ်တာတို့ fighter v ထုတ်တွေဖောက်ပြီးတော့သွန်ပစ်တာတို့တွေလေအဲအဲ့လိုမျိုးတွေအဲ့ဒါဒူဘိုင်းอ่ะလားမသိဘူးเนาะအဲ့ဒီညီမလေးอ่ะဆိုလို့ရှင်အဲအဲ့လိုမျိုးဖောက်ပြီးတော့သွန်ပစ်လွတ်ပစ်တာတွေอ่ะဆိုလို့ရှင်အဲ့ဒါ company ကအရေးယူလို့ရတယ်ကုမ္ပဏီပိုင်ချင်းကိုယ်တိုင်မြင်သွားတယ်မြင်သွားတာဖြစ်တဲ့တည်းကုမ္ပဏီကချိန်နေထနိုင်ဖြစ်ကိုယ်တိုင်ပုံဆက်ပြီးအဲ့ဒီ post ချက်ချင်းဖြတ်ပေးမဖြတ်ပေးရင်အရေးယူမှာ။ तू ကပြောတယ်ငါနိုင်ငံသားမှာရှိတယ်နိုင်ငံသားအဲ့ဒီနိုင်ငံကိုလှမ်းပြီးအရေးယူခိုင်းလို့ရတယ်လေ။ Oh. ဟုတ်တယ်မလား။အဲ့တော့ကိုလုံးချင်တိုင်းကိုနာမည်ဖြတ်ချင်တိုင်းဖြတ်ခွင့်ရှိတယ်လို့မထင်ပါနဲ့။ post တွေတင်ချင်တိုင်းတင်ဒါဟာကုမ္ပဏီကိုဒိုက်ရိုက်သူမှသူလူမှုရေးအရပဲဖြစ်ဖြစ်သူရည်စားပဲဖြစ်ဖြစ်သူ့ကိုမချစ်လို့ပဲဖြစ်ဖြစ်ဟုတ်တယ်မလားလိုချင်လို့ပစ္စည်းကလစ်ပလတ်တောက်တယ်ကလစ်ပလတ်တောက်ပြီးတော့မှသူရည်စားပြတ်သွားတယ်မတောက်ချင်ဘူးဆိုတော့ဒါဟာသူကနာလေဟုတ်တယ်မလားကုမ္ပဏီနဲ့မသက်ဆိုင်ဘူးအဲ့တော့ကုမ္ပဏီကထုတ်ကုန်ပစ္စည်းတွေကိုအဲ့လိုမျိုးဖြတ်လို့ဖြတ်စည်းလုပ်တယ်တွေးတယ်ဆိုလို့ရှိရင်ချက်ချင်းပို့လာပါမဆိုင်လိုက်ကိုယ်တိုင်းကုမ္ပဏီကိုပို့ပြပေးမှာဖြစ်ပါလေလောက်ခွင့်မရှိဘူးအဲ့လိုမျိုးဟုတ်တယ်နော်ကိုယ်တွေမှသာကိုနိုင်ငံမှာသာအဲ့လိုမျိုးစီမင်းစီကံဥပဒေအနေနဲ့တားအားနေတာသူများနိုင်ငံတွေမှာကြတော့ဘလုံးလို့ရတယ်ဟုတ်တယ်မလားเนาะအကြောင်းမလို့ဒီလိုမျိုးတွေရှိတယ်ဆိုလို့ချင်းလုံးဝမပေးမပေးလောက်စင်နေပေါ့เนาะအဲ့လိုမျိုးကုမ္ပဏီအတွက်ဓာတ်ရိုက်ထိခိုက်တယ်ပြီးရင်တစ်ချက်သေးမှာကျင်ပါတယ်တချို့ဆိုလို့ချင်း success mall လုပ်နေတဲ့အချိန်တုန်းကတော့success mall agency တွေအဲ CEO ပါတဲ့ပုံတွေလက်မှတ်တွေเนาะတင်နန်းလက်မှတ်တွေကိုမဆိုင်တို့ဆိုဓာတ်ပုံလေးတွေအတူတူရိုက်ထားတယ်ဟော success mall မလုပ်တဲ့အခါမှာဟာကက်ကြီးတွေနဲ့ညက်ပြတာတို့ laptop ဖွင့်ပြီးတော့ live လွှင့်ပြီးတော့မီးနဲ့ show ပြတာတို့လှုပ်ပြပြတာတို့အဲအဲ့ဒါတွေဆိုရင်လည်းလုံးဝအရေးယူလို့ရတယ်ဟုတ်ကဲ့ပါအရင်ကျေးဇူးတင်ပါတယ်ဒါဆိုဒီအပိုင်းမှာဗောနောပစ္စည်းတွေအကုန်လုံးတာဝန်ယူပေးပါတယ်ပြီးရင်တကယ်မကောင်းဘူးတကယ်မကြိုက်ဘူးဆိုလို့ရှိရင်ပြန်လာလဲလို့ရပါတယ်ကုမ္ပဏီကဒါပေမဲ့မကောင်းတာသွားပြီးတော့ရှောင်းလို့ပြဖို့လို့တော့မရဘူးအရေးယူပါတယ်ကုမ္ပဏီကတရားဝင်ကုမ္ပဏီဖြစ်တာဖြစ်တဲ့အတွက်မကောင်းဘူးဆိုတာကိုလည်းချက်ချင်းရောနင်းပစ္စည်းမကောင်းဘူးဆိုပြီးလာပို့ရင်တော့မရဘူးမကောင်းဘူးဆိုတာဘယ်လိုမကောင်းတာလဲတချို့ကြတော့3000မတော်ရသေးဘူးမကောင်းဘူးကအရင်အဲ့လိုမျိုးတခါသုံးပြီးတော့မကောင်းကအရင်အဲ့လိုမျိုးရှိဘူးတဲ့ဂျာဂျဲဘူးလေးတွေဆိုလို့ရှိရင်နော်ဆက်ဆက်စမောရဲ့ဂျဲဘူးလေးဆိုတချို့ဆိုရင်လိမ့်လို့ရတယ်ဆိုပြီးတော့ဟာဟိုနားလိမ့်တယ်ဟောအဖူဖိတ်နေပို့ပြီးတော့ထလာတယ်အဲ့လိုမျိုးဆိုမကောင်းဆိုပြီးတော့ပြောတယ်ဒါဒီမှာရောင်းပေးလိုက်တဲ့သူကလည်းဒီထုတ်ကုန်ပစ္စည်းရဲ့သဘောတရားကိုဘာကြောင့်တွန့်ကျင်ထားရတာလဲဒီအပိုင်းတွေမှာသက်ဆိုင်တယ်နော်ကိုယ်ကုမ္ပဏီရဲ့ထုတ်ကုန်ပစ္စည်းတွေကိုသူများယုံကြည်မှုကြီးလာအောင်ဒီလိုမျိုးဖြစ်တတ်တဲ့သဘောတဘာဝဘာကြောင့်ဒီလိုဖြစ်တာလဲဆိုတော့ကိုကသိထားရမယ်အတွေ့အကြုံတွေရှိထားရမယ်ဒါကြောင့်စားသုံးသူတွေတယောက်ချင်းစီအနေနဲ့သုံးသွားတဲ့အနေထားမှာသူပစ္စည်းသုံးလို့ဘလို့ခံစားရလဲဘလို့ရတာရှိလဲဘာတွေသိတယ်ဘာတွေပြောင်းလဲလဲဆိုတာကိုဘာကြောင့်တယောက်ချင်းစီကိုလိုက်ပြီးတော့စစ်ချက်ယူထားတာလဲဘာကြောင့်ရေးမှတ်ထားရတာလဲဆိုတော့နောက်လူတွေမှာဒီလိုဖြစ်တတ်တဲ့သဘောတဘာဝပြန်လဲ sharing မျှဝေလုပ်နိုင်ဖို့အတွက်စားသုံးသူတွေကိုရေးပတ်ခိုင်းတာဖြစ်တယ်เนาะအဲ့ဒါလည်းအရန်ရေးကြည့်တဲ့အပိုင်းဖြစ်ပါတယ်ဟုတ်ကဲ့ပါအရန်ကျေးဇူးတင်ပါတယ်ဒါဆိုပို့ပြီးတော့နားလည်သွားတယ်မဟုတ်ဘူးလားရှင် okay our home project ကနေပေါ့เนาะပို့ပြီးတော့နားလည်လဲဆိုလို့ရှင်အောက်ကနေ comment လေးတွေရေးလာပေးလို့ရပါတယ်အချိန်မဆွဲတော့ပါဘူးနောက်ထပ်မိခွန်းတစ်ခုပေါ့เนาะထပ်သွားပါမယ်ရှင်ကုမ္ပဏီက SET ပေါ့เนาะ SET မှာပါဝင်နေတဲ့ The Stock Exchange of Thailand ဒါကပါလေပေါ့เนาะဒီအပိုင်းလေးအဲဒီမှာပုံလေးပြပေးပါမယ်เนาะဒါကကြတော့ stock exchange stock share เนาะ stock share ကစားတယ်လို့ခေါ်တယ်အခုတထေးတွေကကြတော့တနေ့တနေ့တာမှာသူတို့ရဲ့ပတ်စံနေရာဆိုလို့ရှိရင်ငွေကိုအသေးမထောင်
งวยโอ้อเช่นแม้ท่าเลยอเช่นอ่ะบะโลမျိုးแล้วสู้อกูสต๊อกเชียร์ซี้กั่วแท้มาตูๆอ่ะสิ่หมั่นเนี่ยกุมณีดอဖြစ်ရမယ်สิ่หมั่นเนี่ยအလုတ်တော့ဖြစ်ရမယ်အမြဲတမ်းနေ့စဉ်နဲ့အမြအတက်အကျเนาะရောင်းအားအတက်အကျအဲ့လိုမျိုးခြားပြပေးနိုင်တယ်အလုတ်ဖြစ်ရမယ်အဲ့ဒါဒီမှာဘာရှိလဲဆိုလို့ချင်းစီဆိုင်နေရှိမယ်ချွေဆိုင်နေရှိမယ်เนาะဒီလိုမျိုးထုတ်ကုန်ပစ္စည်း blend ထုတ်ကုန်ပစ္စည်းဆိုင်နေရှိမယ်ပြီးရင်ငွေเนาะဒေါ်လာတို့ဟုတ်တယ်မလားထိုင်းဘတ်တို့ထိုင်းဒေါ်လာငွေတို့အဲစသဖြင့်အဲ့လိုမျိုးတွေရှိမယ်အဲ့လိုမျိုး stock share ဝင်နေတဲ့ success mall ကဘာကြောင့်ဒီနေရာထိရောက်အောင်သွားနိုင်လဲဆိုတော့ success mall company ကအကုန်လုံးဘာလဲဖုံးကွယ်ထားတဲ့ company မဟုတ်ဘူးထောက်ကုန်ပစ္စည်းတွေရဲ့အရေးသွေးကိုလည်းဖုံးကွယ်ထားတဲ့ကုမ္ပဏီတစ်ခုမဟုတ်ဘူးအရေးသွေးအားလုံးကိုတင်ပြထားတယ်ပြီးရင်ပတ်စံငွေပေးပုံအစစ်အစစ်ကိုလည်းတင်ပြထားတယ်တယောက်ချင်းစီရဲ့တာဝန်ယူမှုတာဝန်ခံမှုတွေကိုလည်းတင်ပြထားတယ်ထောက်ကုန်စစ်ဆေးတဲ့အပိုင်းဘန်ထိမ့်သိမ့်တဲ့အပိုင်းအကုန်လုံးကိုခြားပြပေးထားတာဖြစ်တဲ့အတွက်ဒီနေ့ဒီအချိန်ခါမှာရင်းနှီးမြှုပ်နှံခြင်းတဲ့သူတွေကအဲ့ဒီစတော့ချယ်ရထဲမှာဟေးဆက်ဆက်စမောဟာဒီနေ့ရောင်းအားတက်တယ်ဒီနေ့ရောင်းအားမြင့်နေဘယ်နိုင်ငံထိရောင်းအားရှိတယ်စသဖြင့်အဲ့လိုမျိုးဆိုလို့ရှိရင်သူတို့အိမ်ထဲကနေပြီးတော့သူတို့ရဲ့ပတ်စံကိုလာပြီးတော့ယင်းနီမြုံနံလိုက်တယ်လာပြီးတော့ထဲ့လိုက်တယ်လာယင်းလိုက်တယ်လာယင်းလိုက်တဲ့အချိန်မှာသူတို့ရဲ့ပတ်စံဟာစက္ကန့်တိုင်းမိနစ်တိုင်းမှာတက်သွားတာတွေရှိတယ်ကျသွားတာတွေရှိတယ်အဓိကသူတို့ကတော့ခတ်မှန်းတာတော်ဖို့လိုတာပေါ့အနေထားလိုက်ကိုခတ်မှန်းတာတော်ဖို့လိုတာပေါ့ဒါကြောင့်မလို့တချို့တထေးတွေဆိုလို့ရှင်အိမ်ထဲမှာနေပြီးတော့ဘတ်ငွေ10တန်းတန်း20ရှိရဆိုလို့ရှင်အဲ့ဒီတန်း20ကိုဘန်ထဲမှာအသေးမထားဘဲနဲ့ဒီ stock share မှာအိမ်ထဲမှာကွန်ပျူတာတစ်လုံးနဲ့ငုံတုံထိုင်ပြီးတော့ဒီနာကပတ်စံကိုဟိုနာကိုပြောင်းပြီးယင်းလိုက်ဒီနာကပတ်စံဟိုနာကိုပြောင်းပြီးယင်းလိုက်အဲအဲ့လိုမျိုးယင်းနီမြုပ်တန်တာဖြစ်တယ်နာယီပိုင်းအတွင်းထဲမှာဈေးနှုန်းကဖူးဆိုတက်သွားတဲ့ငွေချွေစည်းဆိုလို့ချင်းတွေ့လားချွေဆိုင်တွေမှာသွားဝယ်ဘူးတဲ့သူတွေဆိုရင်သိလိမ့်မယ်နာစက္ကန့်တိုင်းအတွင်းလဲတဲ့မှာမိုင်းတဲ့မှာအဲတက်တဲ့အရာရှိရဲကြားတဲ့ခါခဏနေတက်လိုက်ခဏနေကြားလိုက်အဲတချို့ဆိုလို့ချင်းဥမာမနက်ပိုင်းမှာအာတဘောကအခုချွေစည်းဆိုရင်ဘယ်လောက်လဲ4,500တဘောဥပမာနော်4,500ဆိုပါစို့မနက်အစောပိုင်းမှာ4,500ဆိုလို့ချင်းဒီနေ့ချွေစည်းဟာတက်နိုင်တဲ့အနေထားရှိတယ်ဆိုပြီးတော့တထေးတယောက်ကခတ်မှန်လိုက်တယ်ဆိုလို့ချင်းသူ့မှာရှိသမျှပတ်စံကိုအဲ့ဒီချွေတို့ချွေဆိုင်မှာသွားပြီးချွေဝယ်စရာမလိုဘူးဒီ stock ထဲမှာဝယ်လိုက်ရုံပဲเนาะချွေတုံးပေါ့เนาะချွေတုံးလေးတွေဘယ်နှစ်ချက်သားဘယ်နှစ်ချက်သားဆိုပြီးတော့ तू อ่ะဝယ်လိုက်တယ်ဝယ်လိုက်တဲ့အချိန်မှာဟောနေ့လယ်လောက်ကြာလို့ရှိရင်ချွေက4,500နဲ့500ဖြစ်သွားတယ်တစ်ချက်သားကို500 10ချက်သားဆိုသူ500မမြတ်ဘူးလားအဲတရာဆိုရင်5,000အဲ तू တပိတ်သားနှစ်ပိတ်သားအချိန်30အချိန်20အချိန်30အချိန်40အချိန်ဘယ်လောက်ပဲဝယ်ဝယ်ဒီနေရာမှာကအချုံးမရှိဘူးအယောတို့လက်ခမရှိဘူးဟုတ်တယ်လားသူများချွေဝယ်စုတယ်ဆိုတာအဲ့လိုမျိုးနော်အဲ့ညမှာအယောတို့လက်ခမရှိတဲ့အတွက်ဟောတဏှာကြီးအတွင်းထဲမှာတိမ့်နေစီလဲမြတ်သွားတယ်ပန်းနေစီလဲသူအများရသွားတယ်တနေ့တာအဲအဲ့ဒါစတော့ချယ်ရအဲ့တော့အဲ့လိုစတော့ချယ်ရဆိုတဲ့နေသားတို့ကမှ SED လို့ခေါ်တယ် Success Small Company ကိုလည်းပဲနောက်နောက်မှာဘလောက်ထိစစ်တယ်လဲလို့မေးရင်နောက်နောက်မှာတထေးတွေအဲ့လိုစတော့ချယ်ရဝင်ပြီးလာဝင်อยู่พี่น้องมายินดีမြုပ်နာမဲ့ကုမ္ပဏီတလုံးဖြစ်ပါတယ်ရှင်အဲ့တော့မိတ်ဆွေတို့လည်းဒီနေ့ဆက်ဆက်မောမှာပတ်စံနေအများကြီးရရင်နောက်တောင်ကြရင်ဒီနေရာမှာ stock share အနေနဲ့တနာရီအတွင်းတစ်စက္ကန့်အတွင်းဥပမာကိုကနေပြီးတော့ယင်းဒီမြုပ်နာလိုက်တယ်ဆက်ဆက်မောထဲမှာဒီနေ့ယင်းလိုက်တယ်ဒီနေ့ SOD နိုင်ငံခြားကနေပြီးတော့ကားအဖာ1,000မှားပြီးတော့ဝယ်တဲ့သူရှိသွားတယ်ဝူးဆိုပြီးတော့ရောင်းအားတက်သွားတယ်အဲ့ဒီတဏှာရေအတွင်းထဲမှာမိတ်ဆွေအဖာ1,000ရောင်းစရာမလိုဘူးမိတ်ဆွေလာရင်ထားတာနဲ့တည်းအများရနေပြီဝေါနောက်ဆိုရင်နိုင်ငံခြားကနေပြီးတော့ Fighto V เนาะ Success Mall မှာ Fighto V နာမည်ကြီးတာဖြစ်တဲ့အတွက်နိုင်ငံခြားကနေပြီးတော့ Fighto V အာတင်သွင်းပါ Success Mall နိုင်ငံခြားကိုဘယ်ဟိုပို့လာပေးပါအဖာ1,000ဆိုပြီးတော့မှအဲ့လိုမျိုးဖြစ်လာရင်ကိုကဒီနေရာမှာယင်းနီမြုံနံထားလိုက်တယ်ဆိုလို့ချင်းအဲ့လိုမျိုးတက်သွားမယ်နိုင်ပိုင်းစက္ကန့်ပိုင်းအတွင်းထဲမှာဒါကြောင့်မလို့ success ဘောမှာစစ်မှန်တဲ့ကုမ္ပဏီမှာအချိန်တိုတိုလဲရှမ်းသာနိုင်လားလို့မင်းရင်နီးမှန်လမ်းမှန်မှန်ကန်တဲ့နီးစနစ်နဲ့ကြိုးစားရင်ရှမ်းသာနိုင်ပါတယ်ရှင်ဟုတ်ကဲ့ပါအရင်ကျေးဇူးတင်ပါတယ်ရှင်အခုပို့ပြီးတော့နားလည်သွားပါတယ် the stocks
a chain of Thailand บ่เนาะว่าโฮมโปรเจกต์ก็นี่จิชุนี่ได้เมษิมะอารมณ์ดีเมคุนติชินะอเผติชินะตุมะนี่แลชีจาเด้บ่เนาะอคูสโลชิยปูพี่ดอน้าเลตวาปีลุยงจีบาเด้โอเคป่ะเมคุนแลนอกซงคันนี้ยอกชีลาบาบีอไมเอตาก็တော့อปูเลดิบ่เนาะSCM เนี่ยนามเอจีนี่แลอคูอายันนมานามเอจีนี่แลไทยနိုင်ငံมาผิดแยกตัวเดกุมนีเนี่ยบ่เนาะดีสอบปုံชิ้นดินิสนิดดิปลันดิตูล่ะเด้ไมอ่ะโอเคเตจาดาก็ลงว่าไม่ตูซะพี่တော့ไม่ตูดาคอมมูนิตี้ไปชินมาดิไม่ตูคอมมูนิตี้ไปชินยกเหยแล้วไม่ตูยีเหยเสร็จแล้วไม่ตูเนาะยีเหยเสร็จแล้วไม่ตูตู้เยอุติเจแล้วไม่ตูดีสอบปုံชิ้นดิแล้วไม่ตูซัสเซสมอคอมมูนิตี้ไปชินอ่ะซัสเซสมอกูยีฉิดีสอบชินน่ะดาเตจาเด้พี่เห็นปลันแล้วลงว่าไม่ตูปลันงวยเป้บုံปลันไม่ตูเนาะพี่เห็นตู้เนี่ยนี้สนิทซิสเตอร์ส่วนลงว่าตู้ก็ไม่ตู่ล่ะบาลุแล้วตู้ชงสีมาซิสเตอร์โอไม่ฉิล่ะแต่เจ้าไม่รู้ไม่ตู่โอเคป่ะตู้ยินหลุดเจ๋มโอเคป่ะแล้วก็ตันเจรีจ้าชิมมาเลยปูพี่น้องชินลิ้นตั้วพี่โลยงจีเด้ปะเนาะลงว่าไม่ตู่ป่าวปะเนาะอสาก็นี่อสงปะเนาะโอเคป่ะอสาก็นี่อสงตู้ชงว่าเมเสียชิเด้เอ๊ะถ้าส่วนตู่ลงว่าบาลุอะไรမျိုးผิดตาแล้วสอปฐมอ้ายมาบ่คอมมานีโกคอมมานีก็တော့ตู่ลงว่าတော့ตีท่องท่าด่ามั่นกันมั้ยตรุเลยเว้ยจุดทะเบียนลงขอเลยละหมัดโทรพี่รอมาดีคอมพานีโกตีท่องน่ะเว้ยだแม้ตรุมาได้ ния กะเบ้ ния มามาล่ะแล้วสรอกเปลี่ยนพี่สปอนเซอร์ลงได้ ния มาเปลี่ยนพี่เมสเซจได้ ния มามาล่ะคอมพานีโกတော့มั่นๆกันๆตีท่องท่าได้ทุกคนปิสิเลยชี้ตินตลอดတော့ရှိတယ်အများကြီးပဲမရှိတာချီးတင်တလောက်တော့ရှိတယ်ဒါပေမဲ့သူတို့အဲ့ဒီစီးပွားရေးလောက်တဲ့သူတွေကနေပြီးတော့မှဆုံးဆုံးကပြောသလိုဒီပစ္စည်းကိုသူတို့ကမရောင်းပဲနဲ့သူတို့ကိုယ်တိုင်လည်းသုံးပြီးတော့သူတို့ကိုယ်တိုင်လည်းမရောင်းနိုင်ပဲနဲ့နေလဲ2သိန်းပိုးဝဲနေလဲ2သိန်းပိုးဝဲနေလဲ2သိန်းပိုးဝဲနေလဲ5သိန်းပိုးဝဲနေလဲ3သန်းပိုးဝဲဆိုပြီးတော့ဆုံးဆုံးကပြောသလိုရောင်းအကုန်လုံးဝဲဝဲပြီးတော့အိမ်မှာပဲထားထားပြီးတော့အဲ့ဒီပစ္စည်းတွေကကုမ္ပဏီမှာကြီးလိုက်ရင်တော့ရောင်းထွက်သွားတယ်ပေါ့ยาวถั่วตัวแหละอุ้มมาตรุเยกุมณีมาตะบงอุบมาเนาะเปียวๆล่ะข้องช่อเยตะบูยาวเนี่ยสู่บ่ซุอุบมาข้องช่อเยยาวเนี่ยဆိုလို့ချင်းกุมณีไปฉินอ่ะပြောတယ်ဒီละတယ်มาတဲ့ตู้เยข้องช่อเยหาတဲ့อบูปอง2ปิ้งยาวอ่ะတယ်တဲ့ဒါပေမဲ့ဒါပေမဲ့เนาะซ้อมๆอ่ะ DDS เยอภွဲကไอ้นี่กุมณีมาตั้วสิดတယ်ตรุเยโกดองเนี่ยมาบู2ปิ้งแล้วไม่ใช่พี่เอထုံးလို့တဲ့စက်ယုံမှာလဲဒီလအတွင်းထဲမှာဘူးနှစ်သိန်းမထုတ်တာ။ဒါဆို तू ကဘာလို့ဘူးနှစ်သိန်းရောင်းရတယ်လို့ပြောရလဲ။ငွေတွေပဲယူထားတယ်ပစ္စည်း။စရင်။မရှိဘူး။အဲလိုမျိုးတွေဖြစ်တယ်။ဟုတ်တယ်မလား။ဒါကြောင့်မလို့အဲ့ဒီနေရာမှာဒါဆိုရင်လိန်တာမတူဘူးလား။တူပါရဲ့။အဲကိုဆက်ဆက်စမောနဲ့တူလား။တူပါဘူး။ကိုဆက်ဆက်စမောမှာမိတ်ဆွေတို့ဘယ်နှခါလာယူခြင်းလဲဘယ်နှဖာယူခြင်းလဲဘယ်လောက်လို့ခြင်းလဲဒီမှာထိုင်းနိုင်ငံမှာဒီမှာအခုပြည်ရင်ဘန်ဘောယုံအောင်မှာဝင်ဝဲသွားကြပါအများကြီးရှိပါတယ်။မလုံလောက်ရင်လက်ချတာရုံမှဝင်ဝဲပါမလောက်သေးရင်ချွန်ပူလီရုံမှဝင်ဝဲပါเนาะဝယ်လို့ရပါတယ်အများကြီးအကယ်၍မိတ်ဆွေကဘူးဆုံဆုံကပြောသလိုနိုင်ငံเจ้าကိုတောင်းတဲ့ရှိတိမ့်တဲ့ရှိတင်သွင်းကျင်တယ်ဆိုကြိုတင်ပြီးတော့မဆုလိုက်မှာလာမှာထားပါမဆုလိုက်ကုမ္ပဏီပိုင်ခြင်းကိုစိတ်ယုံမှာကြိုတင်ပြီးထုတ်ခိုင်းထားပါမယ်ရှင်โอเคပါအရန်ကျေစွဒီမာနေဒါဆိုပို့ပြီးတော့ရှင်းလင်းပြတ်သားတော့ပါတယ်ရှင်ဒါကတော့နောက်ဆုံးမိခွန်းပါနော်နောက်ဆုံးမိခွန်းအနေနဲ့ဒီနေ့နံပါတ်1ကနေပါနော်ဒီနောက်ဆုံးမိခွန်းအထိကိုတွေလည်းအားလုံးအတူတူရရှိလာပြီးနားလေတပေါပေါသွားတဲ့အရာတွေလည်းအများကြီးရှိတယ်အတိကနောက်ဆုံးမိခွန်းအနေနဲ့ကတော့ကိုစားသုံးသူတွေအတွက်ရောစီးပွားရေးလုပ်တဲ့သူတွေအတွက်ရောဆေးရောင်းတဲ့သူတွေအတွက်အားလုံးရောအခုဒီနေ့ကနေစတင်ပြီးတော့ပါနော်ဖြစ်ပြသွားတဲ့အရာတွေလည်းပြီးသွားပြီးကိုလည်းနားလေသွားပြီးအကောင်ဆုံးဆက်လက်ပြီးတော့調査တော့ဖို့အတွက်ပါเนาะဘယ်လိုမျိုးတွေစစ်ဆက်ဖို့အတွက်ပါเนาะအမအနေနဲ့ရောဘယ်လိုမျိုးအစီအစဉ်တွေရှိတာလဲဆိုတာလေးပါเนาะမေ့ချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့အားလုံးကိုပြောချင်တာ focus ထားမလွဲပါနဲ့เนาะ focus ထားတဲ့နေရာမှာကိုကပြည်တနာကို focus ထားမယ်ဆိုရင်ပြည်တနာပဲအခုတည်င်းနေကသူ့ဟာနဲ့သူအာကိုကဓာတ်ကြီးထဲမှာပဲရှိပြီးတော့နေနေတယ်ဆိုကိုကအဲ့ဒီသူရဲ့တားကောင်ဖြစ်သွားပြီအခုဒီနေ့မိတ်ဆွေတို့ကြည့်နေတာဘယ်နေရာမှာကြည့်နေလဲဘယ်သတင်းကြည့်နေလဲဘယ် TikTok မှာဝင်ကြည့်လဲအဲ့ဒီ TikTok ကပတ်ဆိုင်ရတယ်နော်ဘယ်သတင်း channel မှာဝင်ကြည့်လဲအဲ့ဒီ channel တီထောင်တဲ့သူပတ်ဆိုင်ရတယ် तू ကပတ်ဆိုင်ရကျင်လို့ကို तू channel သတင်းကြည့်ချက် तू ကအခုက number 1ဖြစ်သွားပြီအဲ့နာမည်နော်အဲ့ဆိုအဲ့ဒီနေရာမှာ तू တို့သတင်းကြည့်ချက်လို့ကိုတမင်တကာကြည့်အောင်လုပ်ထားတာတိတ်မကြဘူးတိတ်မကြဘူး
ลูรีฮะชีจูคนไหนเยะแกเยะคนไหนเยะติ๊กไม่เจ้าน้องลานน้องตะมิวทั่วไหลดีดีเบตนาใหญ่หวาเลยแม่ถ้าเป็นแม่กูว่าไอ้นี่เนี่ยมาเลยแม่ฮ่อตาเนี่ยดิเลยพี่ปิ่มัดดิน้องอูดีเจ็ดดิมาพี่ดอกขาจ้ะเนาะลากกอจี้ไล่ดอกขาจ้ะเนาะเอ๊ะงาดีลาเบบี้ดิเบยอกกอเองอ่ะพี่กันเลยล่ะอย่ารู้อยู่เหมือนรู้ပြောတာငါยีมันเจ็ดดิเบยอกกอเนาะเอ๊ะบะนาตั๋วชาหมองผิดกုံยอဟုတ်တယ်မလားအဲ့ဒါပါလဲဆိုတော့ကိုယ့်ရဲ့ဥတီချက်ပြစ်မှတ်ကမှားနေလို့လေဟုတ်လားအဲ့တော့ยีมันချက်ကိုဥတီချက်ထားပါပြဿနာကိုဥတီချက်မထားပါနဲ့ပြဿနာကိုဥတီချက်ထားရင်ပြဿနာသူ့လိုလိုကြီးွားเนาะยีมันချက်ကိုပြစ်မှတ်ထားရင်ยีมันချက်ကသူ့လိုလိုကြီးသွားတယ်ဒါကြောင့်အားလုံးကိုပြောချင်တာဆော့ဆော့ပြောပြီးအရန်ကောင်းတယ်မင်းလိုက်ဆိုရင်တော့အရန်ကြိုက်တယ်ဘာလို့လဲမြန်မြန်အဲ့ဒီအတုတွေအကုန်လုံးသူတခုတည်းမဟုတ်ဘူးကြံနေချိနေတဲ့အတုတွေအကုန်လုံးသာအကုန်လုံးမြန်မြန်အကောင့်ထဲပို့သွားရင်ပို့ကောင်းမယ်လို့မကောင်းလားမှန်ပါတယ်ဟုတ်တယ်မလားကိုယ်လေးအစ်စ်တွေပဲကြံခဲ့မယ်အဲ့တော့အများကြီးထိုင်ပြီးတော့ဘယ်ဟာအတုဘာလုံးကောင်းတယ်လို့ပြောရလဲဘယ်ဟာအတုဘယ်ဟာအစ်စ်ဆိုပြီးအခုလိုထိုင်ချင်းပြနေစရာမလိုတော့ဟုတ်တယ်နော်စီပွားရေးနဲ့ပတ်သက်တဲ့အချက်လက်ဘလို့လုံးရမလဲဆိုတာကိုပဲရှင်းပြရမှာဖြစ်တယ်။ဒီနေ့နားထောင်နေတဲ့သူတွေအကုန်လုံးရောနားလည်ကြလားရှင်။နားလည်ကြတယ်။အဲ့တော့မစနိုင်တို့ focus ထားမလွဲဘူး။လိုအပ်ပါတယ်။ကိုယ့်ရဲ့ရည်မှန်းချက်တွေကိုအကောင့်ထဲပေါ်ဖို့လိုအပ်ပါတယ်။လူတိုင်းကတော့အောင်မြင်တဲ့အနေအထားတစ်ခုမစနိုင်ဆိုရင်အရန်အောင်မြင်တဲ့သူဖြစ်ချင်တယ်။အဲ့လိုဖြစ်ချင်လို့လေစူးစမ်းခဲ့တယ်။ဒါပေမဲ့စူးစမ်းခဲ့လို့ကျင်းနဲ့လားအားရလားမကျင်းနဲ့မအားရသေးဘူးနောက်ထပ်ထပ်ပြီးတော့အောင်မြင်မှုတွေကိုလိုချင်နေသေးတယ်အမြင့်ဆုံးအထိမရောက်ချင်းမသွေရွေမရောက်သေးရွေထပ်ပြီးတော့အမြင့်ဆုံးရောက်တဲ့နီလန်းတွေရှားဖွေရအောင်ပါပဲမဟုတ်ဘူးလားဟုတ်ပါတယ်တသောင်းရတဲ့သူကလည်းတသိန်းရတဲ့နီလန်းတွေရှားဖွေရတယ်လို့တသိန်းရတဲ့သူကလည်းတသန်းရတဲ့နီတွေရှားဖွေရအောင်မယ်တသန်းရတဲ့သူကလည်းတသန်းနဲ့မကျင်းနဲ့သေးတဲ့အတွက်နောက်ဆက်သန်းရတဲ့နီလန်းတွေကိုชาภွေย่าออกมาဖြစ်တယ်အဲ့တော့ชาภွေย่าတာချင်းအတူတူတယောက်နဲ့တယောက်ဟာအတွေ့အကြုံနေတူကြလားမတူဘူးတသောင်းရတဲ့သူကတသောင်းအတွေ့အကြုံရှိမယ်တသိန်းရတဲ့သူကတသိန်းအတွေ့အကြုံရှိမယ်ဟုတ်လားတသန်းရတဲ့သူမှလည်းတသန်းအတွေ့အကြုံရှိမယ်အဲ့တော့ကိုကဘလို့ရလတ်မျိုးကိုလိုချင်တာလဲကိုရဲ့စိတ်ထဲမှာဇဝေဇဝါဖြစ်နေတယ်ဆိုလို့ရှင်ကိုထက်အတွေ့အကြုံရှိတဲ့သူတွေစီမှာသင်ယူပါဆော့ဆော့တော့အချက်အလက်အားလုံးကို Google မှာခြာလို့ရပေမဲ့အတွေ့အကြုံကိုတော့ Google မှာခြာလို့မရဘူးမှန်ပါလေလက်ခံလားဟမ်အဲ့တော့အတွေ့အကြုံကိုရရှိခြင်းနဲ့ဆိုရင်တော့မိမိတို့ကိုကိုတိုင်းလေ့ကျင့်မှုတွေလုံဆောင်မှုတွေအများကြီးကနေအတွေ့အကြုံတွေအများကြီးရရှိစေတာဖြစ်တယ်အတွေ့အကြုံဆိုရင်တည်းမှာလဲနှမျိုးကွဲသွားပြန်တယ်အောင်မြင်တဲ့အတွေ့အကြုံနဲ့မအောင်မြင်တဲ့အတွေ့အကြုံအကျဉ်းနေအများကြီးလောက်ခဲ့ပြီးတော့မအောင်မြင်တဲ့အတွေ့အကြုံမမှန်ကန်တဲ့အတွေ့အကြုံတွေအများကြီးရှိထားတဲ့သူဟာနော်အာသာချက်တစ်ခုအနေနဲ့အဲ့ဒီမမှန်ကန်တဲ့အတွေ့အကြုံတွေနဲ့ဆက်ပြီးတော့မလုပ်ဘူးမမှန်ကန်တဲ့အတွေ့အကြုံမှားယွင်းတဲ့အတွေ့အကြုံတစ်မျိုးသူသိထားရင်သူဟာမှားတဲ့နီးတစ်မျိုးသိထားပြီနော်သူဟာမှားတဲ့နီးနှစ်မျိုးမှားထားပြီဆိုရင်သူဟာလည်းမှားတဲ့နီးနှစ်မျိုးသိထားပြီဖြစ်တဲ့အတွက်သူနောက်ထပ်လုံရမယ့်အလုပ်ဟာအဲ့ဒီအမားကိုပြန်မလုံမိဖို့ပဲရည်ကြီးတာဟုတ်ပါဟလားဟုတ်အဲ့ဒါမှမှန်ကန်တဲ့အတွေ့အကြုံဆိုတာကိုရရှိမှာအဲ့တော့လူတွေဟာဆုံးဖြတ်ချက်မှားတာဆုံးဖြတ်ချက်မချတာဆုံးဖြတ်ချက်မှန်တာဘယ်အရာကအောင်မြင်မှုကိုမြန်မြန်ဆန်ဆန်ရရှိစေတယ်လဲလို့မေးရင်ဆုံးဖြတ်ချက်အမားကိုမြန်မြန်လုံမိတဲ့သူဟာမြန်မြန်အောင်မြင်မှုကိုရရှိစေပါတယ်။ဘာကြောင့်လဲ?လုံးလုံးဆုံးဖြတ်ချက်မချတဲ့သူဟာသိကြတယ်သူမှဘာအတွေ့အကြုံမှမရှိမှာမဟုတ်ဘူး။စလုံးတဲ့အချိန်ကလေးကအမှန်ကိုလုတ်ခဲ့ဘူးတဲ့သူဟာလည်းနောက်တစ်ခါသူမှားလာရင်ဘယ်အရာကိုလုတ်ရင်မှားတယ်လဲဆိုတာကိုကြုံမသိနိုင်ဘူး။ဟုတ်တယ်မလား?အဲ့တော့အမှားလုတ်ခဲ့တဲ့သူဟာနောက်ထပ်ရှောက်တဲ့လမ်းတွေမှာအမှားမရှိအောင်ကိုသူကိုသူကာကွယ်နိုင်တဲ့အတွေ့အကြုံတွေသူ့မှာရှိသွားပြီဖြစ်တယ်အဲ့တော့မိတ်ဆွေတို့ဒီနေ့နားထောင်နေတဲ့သူတွေတစ်နှစ်တန်သည်နှစ်နှစ်တန်သည်သုံးနှစ်တန်သည်လေးနှစ်တန်သည်ငါးနှစ်တန်သည်စူးစားခဲ့တဲ့သူတွေဒီပရိသတ်ထဲမှာလဲပါနိုင်တယ်လို့ What at Home Project ပရိသတ်ထဲမှာလဲပါနိုင်တယ်စိတ်တမ်းမကြပါနဲ့ကိုဘာတွေမှားခဲ့တယ်လဲအဲ့ဒီအမှားတွေကနေပြန်ပြီးသ
ติงขันษาอยู่ในอ๋อโจษายามเลยไอ้นี่อตุจုံดิฮะกูอตุเฉิงดิอะญาจีงวยดิอะญาจีไส้ขันษาแจ็ดดิอะญาจีเนี่ยเล้พี่တော့มายาฉิทาได้อตุจုံผิดเลยดีอตุจုံกูอ่องเมินได้ดูเตียวผิดผู้ด้วยဆက်ပြီးစူးစမ်းမယ်ဆိုရင်မိတ်ဆွေဟာအယံတော်ပြီးအရေးချင်းပြေးွားတဲ့သူတယောက်ဖြစ်မယ်အဲအကယ်၍အဲ့ဒီအတွေ့အကြုံနဲ့ဒီနေ့ဒီချိန်မှာရက်တက်လိုက်ပြီးဆိုရင်တော့မိတ်ဆွေဟာမှားယွန်းတဲ့အတွေ့အကြုံတွေကိုရှီထားခဲ့တဲ့သူများဘယ်သူမှမဝယ်တဲ့ပစ္စည်းတစ်ခုကဘာကြီးပေါ်မှာရှိတော့ရှိခဲ့ဘူးတယ်ဒါပေမဲ့ဘယ်သူမှမဝယ်တော့ဘူးဥမာဒိုင်နိုဆောလိုမျိုးဟုတ်တယ်မလားရှကဘာပေါ်မှာရှိတော့ရှိခဲ့ဘူးတယ်ဒါပေမဲ့အခုမရှိတော့ဘူးအေးအဲ့လိုမျိုးအဲ့လိုလူမျိုးတွေဖြစ်သွားမယ်ဟုတ်တယ်နော်ထုတ်ကုန်ပစ္စည်းဆိုလဲထုတ်နေတူတာပဲလောက်တော့လောက်ခဲ့ဘူးတယ်ဒါပေမဲ့ဘသူ့အမပြန်လီလက်စင်ကန်လို့မရတဲ့ဘသူမှမဝယ်တဲ့သူတွေဖြစ်သွားမယ်အဲ့တော့မိမိကိုယ်ကိုအဲ့ဒီအတွေ့အကြုံတွေမှားယွင်းခဲ့တဲ့အတွေ့အကြုံတွေကိုနောက်ထပ်ပြန်ပြီးတော့လုံဆောင်တဲ့နေရာမှာပြန်မှားရလေအောင်အတော့ချနိုင်ခဲ့မယ်ဆိုရင်တော့လူတိုင်းကဝယ်တဲ့မိတ်ဆွေဟာတန်ဖိုးရှိတဲ့လူသားတယောက်ဖြစ်ပါမယ်လို့ပြောရင်လည်းဒီနေ့အစီအစဉ်ဒီနေ့ပဲပြီးဆုံးပါပြီဆိုတဲ့အကြောင်းကျေးဇူးတင်ပါရှင်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါအရင်ကမှကျေးဇူးတင်ပါတယ်ရှင်